Olé, ya el mismo estilo, güey. ya no charge lo hala pero charge pues diré si para nadie más me tuvo que llamar decir pero ni nada le a grupo sangre ya mamá todo se da la otra ya cae un mío de mamá no ya cae un mío de sudar esa ya cae un pido de po ya cae un pine más ni le pido de mamá ni le lo ya y ya พอเราที่เสนาทาเลยเสนามังกรเลยสัวเลยรู้นี่เนี่ยจะยังมาวันนี้เนาะโอ้โหแล้วเราคู่กับรู้นี่เนี่ยไต่เบื้องวันนี้มาจะใครดีได้จะใครลุงยูรีอยู่ตัวเวไต่เดชสุดเช่นเนาะเอฮาลุงยูรีลุงยูรีอาพี่ยังก็มีเจียงยาวเลยไหมล่ะจะใครดีเนี่ยมาชี้นี่เนี่ยลุงยูไม่ยืมป้าตาไม่ยืมอาลุงตัวไต่เบื้องวันนี้ให้สุดเนาะแล้วก็จะมีอยู่บ้างเนาะคือเอไอก็ไม่รู้จะได้ยังไงอ่าแล้วอ่าดีก็จะได้เนาะยี่โรเอไอก็จะใครปีนี้มาชี้นี่เด้ลุงยูมีบาดามีอาลงก็ยังไม่ดียังไม่ดีพูดมีเล็กขนาดนี้ละอะไรยี่ดีเนาะตัวเรียนั่งงานยี่ลุงมูยี่ลุงเล็กคนนี้ลุงยี่มูลุงเล็กคนนี้อาลงก็เอไอก็เปล่าที่อามาเข้ามาเลยฮัลโหลไอ้ใจน่าชี้เนาะเอ้ยจันทร์พี่เมย์จันทร์ว่าเอ๋เราเนี่ยเช้าเช้าที่เลยจันทร์โม่จันทร์พูดเรื่องพี่เมย์เนาะจันทร์จันทร์มาตีหัวเราเนี่ยเช้าเช้าที่เลยကျွန်တော်အေကိုထောက်ခံတယ်ကျွန်တော်တို့ရဲ့အလင်းရောင်ပဲသူကဟုတ်တယ်မလားဟင်အေကိုထောက်ခံတယ်ဟုတ်ပါပြီလေနော်အလင်းရောင်ဆိုတာလည်းမှန်တယ်အခုပြောချင်တာကလေဟိုနိုင်ငံရေးလောက်တယ်ဆိုတာမျိုးပါအမြင်ကြည့်နေလောက်ရမှာပါအမြင်ကြည့်နေတဲ့ဟိုလက်နက်ကန်ဒီဖြစ်ဆိုတာအိုက်ဖွဲ့စီဟာသိမကြခင်ပြင်းနေမှာကြာရှုံးမှာပဲနော်အမြင်ကြည့်တဲ့ဖွဲ့စီပဲဟိုရှေ့တန်းရောက်ပြီးအနိုင်ရသွားတာများတယ်ဒီစစ်တပ်နဲ့တက်မလို့ဘာကြောင့်မလို့အခုလိုမျိုးအနိုင်ရတဲ့ပုံပေါ်တော့ဥဆောင်မှုခံခံကနာရှိပြီးတော့မြန်မာနိုင်ငံမှာရှိနေတဲ့ institution တွေကဖြစ်သွားလဲဆိုလို့ရှိရင်တက်မလို့ရဲ့အားသာချက်ကတော့လူမျိုးမခွဲခြားခြင်းပဲလူမျိုးမခွဲပါတာမခွဲခြားခြင်းပဲအဲ့ဒါကြောင့်မို့တာလင်းအဲတက်မလို့ကအကြီးဆုံးအင်အားကြီးပြီးတော့နိုင်သွားတာဖြစ်တယ်နော်တက်မလို့လည်းအစားကပွင့်လင်းကြောက်ရင်တိုင်းသားလက်နက်ကိုင်နဲ့တက်မလို့နဲ့ပါဝါကြီးရှင်လိုက်ရင်တိတ်မကွာဘူးကိုရင်ကဆိုရင်ဘာကြောင့်မလို့ဒီတက်မလို့ကအောင်မြင်သွားလဲအဲ့ဒါလူမျိုးရေးအမြင်မှာနော်တက်မလို့ကပွင့်လင်းပြီးတော့တိုင်းသားလက်နက်ကိုင်တွေရဲ့အမြင်မှာကလူမျိုးရေးဘက်ကအဓိကသွားတဲ့အတွက်ကြောင့်တတိယတပြည့်ပြည့်နဲ့အားနေပြီးတာရှုံးခြင်းလို့ပဲကိုလိုအားဆိုလို့ကြတယ်နော်အဲ့တော့အေးအနေနဲ့ဘလောက်ထိလူမျိုးရေးမှာဟိုအမြင်ကျယ်လာသလဲဆိုတော့ကိုလိုဆောင်ကြည့်ရမှာပေါ့နော်ပြီးတော့ဒီလိုအေးအေးကအေးမဟုတ်ဘူးအဲ့တော့ကျွန်တော်လက်ခံအေးကအမြင်ကျယ်တယ်ကျွန်တော်ပြောမယ်သူ energy လေးတိုက်ခိုင်းနေတယ်ပြီးလေတိုက်ခိုင်းနေတယ်သူလည်းသူမပေါင်းမပေါင်းဆိုတာအိုးသမိုင်းအထောက်ထားတွေပါရှိလေအလင်ခံရတဲ့အထောက်ထားတွေပါကိုကြီးကလည်းမဟုတ်ဘူးကိုကြီးစစ်တပ်ကိုဟိုဘီလိုပြောတော့အထင်သေးလို့ပြောတော့မဟုတ်တိုင်းသားတဲ့ကွန်စူပါမီတာလိုက်မယ်ဆိုတော့အေးစစ်တပ်ကနေပြီးတော့ခဏလေးပဲဟုတ်တယ်ဟုတ်တိုင်းသားတွေကွန်စူပါမီတာလိုက်ရင်တိုင်းသားခဏလေးပေါ့နော်အညီလေးရဲ့ယုံကြည်ချက်ပေါ့ဟုတ်လားဒီလိုယုံကြည်ချက်အဲ့လိုရှိခဲ့တယ်အဲ့လိုရှိတယ်ဒါကယုံကြည်ချက်ပေါ့ယုံကြည်ချက်ကကိုယ်ပိုင်ယုံကြည်ခွင့်ရှိတယ်နော်ဟုတ်ကောမတို့ဝန်တိုင်းလိုက်နိုင်မှာပဲဆိုတော့ယုံကြည်ချက်ရှိတယ်မှာဒါပေမဲ့တော့ကိုယ်ယုံကြည်ချက်ကအချက်လက်ပေါ်အခြေခံပြီးတော့ယုံကြည်ချက်ထားရတယ်အချက်လက်ပေါ်အခြေခံပြီးယုံကြည်မှုမထားဘဲနဲ့ကိုယ်ခံစားချက်ပေါ်မှာအခြေခံပြီးယုံကြည်မှုထားတယ်ဟဲ့ဆိုရင်ဒါကတော့ဒီအိမ်မက်ကစောင်းလွင်းအိမ်မက်လို့ပဲကြောက်ခဲ့ဖြစ်မှာဒီအိမ်မက်ကဘယ်တော့မှဖြစ်လာမှာမဟုတ်ဘူးအဲ့တော့အချက်လက်ပေါ်မှာအခြေခံပြီးယုံကြည်မှုထားပါခံစားချက်ကလူတိုင်းရှိတယ်ယုံကြည်ချက်လူတိုင်းရှိတယ်ဒါပေမဲ့အချက်လက်ကလူတိုင်းမှမရှိဘူးနော်ညီလေးနော်အချက်လက်ကိုအရင်ဆုံးရှာဖွေသင့်တယ်တခိုင်းအေးအေးအနေနဲ့ကဟာလာဟုတ်ပြီညီလေးဒုတိယတရားကိုလက်ပြရအောင်ဟုတ်ပြီ user ကိုပြောရင်မင်္ဂလာပါမင်္ဂလာမင်္ဂလာပါကိုမောကြီးမင်္ဂလာပါကျွန်တော်အိမ်မဲအကောင်းဆုံးအိမ်မဲကိုကိုမောကိုပြောပြမယ်ဟုတ်ဆံပြောအောင်ကြားလားကိုမောပြောအောင်ညီဟိုဒီလောက်ရှုပ်ထွေးနေတဲ့ဒီလောက်ရှုပ်ထွေးနေတဲ့ခကြီးမှာမိုးသားကြီးအကုန်လုံးပြိုးချတာမကောင်းလားမင်္ဂလာနော်ကိုမောမင်္ဂလာပါမင်္ဂလာပါညီမမင်္ဂလာညီမင်္ဂလာအော်ဒီလောက်ရှုပ်ထွေးနေတဲ့နိုင်ငံကြီးမှာပြောတယ်ဟိုမိုးသားကြီးပြိုကျတော့မကောင်းဘူးလားလို့မိုးကြီးပြိုကျသွားရင်လည်းမကောင်းဘူးလားဆိုတော့ဒီလေးရဲ့ဒါကတော့ဟုတ်တယ်လေဒီလောက်ရှုပ်ထွေးနေရင်တော့ရှင်းပြရတယ်တော့ပေါ့နော်ဟိုစိတ်ထဲမှာရှိတဲ့အတိုင်းဖောက်ခွဲပလိုက်ခြင်းစိတ်တွေလူတိုင်းမှာပေါ့လို့ကြားပါအိမ်မှာလည်းခံစားချက်ပဲဒါလည်းခံစားချက်တစ်ခုပါညီလေးရနော်အားကြောင့်မိုးသားကြီးပြိုကျသွားအေးရောဒီပေါ်ဟိုကလည်းရှင်းမြဟိုဘက်ရှင်းဦးနေပြန်တော့အကုန်လုံးကအင်းဟုတ်ပါဘူးပြောပါဦးညီလေးဟုတ်တယ်လေအကုန်လုံးကရှင်းလို့မှမနိုင်တော့တဲ့ဟာကြီးကိုဘယ်လိုလုပ်မလဲသူတူတူငါတမင်းဖြစ်နေတာကြီးကိုအင်းဟ
ตุลุงอาจจะไม่เพียงในจุดนี้นะยังกูได้เอ้ยลูกไม่เพียงในยาเดียวนี่เลยนะยามานายงานจีก้าอืมกูพี่เอ๋ไล่ที่มันเยอะแยะไปเลยยามานายงานฮะกบามาเชี่ยขะซงปุ๊กซาลีเทียตะคู่ป่ะเนาะกบามาพี่เชี่ยลูกไม่ยาเลยนี่คนเสียชื่อเสียพี่เชี่ยเนี่ยอะไรปุ๊กซาลีอิสราเอลปาเลสไตน์จัตนาชีกบ้าข้าวหนองจีเลยกบ้าสุยาจีเลยอารมณ์มาพี่เชี่ยลูกไม่ยาเลยปุ๊กซาอิสราเอลปาเลสไตน์ปุ๊กซาเนาะเออปีโลชินเนาะอခုชินโลเมียะปุษานอกทุกก็တော့เตยุไต้หวันเนี่ยเนาะเตยุไต้หวันเนี่ยดิเตยุเนี่ยไต้หวันเยดาก็เลยกบมามาชินโลเมียะปุษาပြီးတော့တောင်တေးုတ်ပင်လယ်မှာရှိနေတယ်တောင်တေးုတ်ပင်လယ်ကြီးကိုသူပိုင်နေငိုပိုင်ငါပိုင်နေဆိုပြီးတော့ရေပိုင်နဲ့အငင်းပွားမှုတယ်ဒီပြဿနာလည်းဘယ်သူမှရှင်းလို့ရမှာမဟုတ်ဘူးကဘာသာကြေဝါးဖြေရှင်းလို့ရမှာကိစ္စမဟုတ်ထို့တူပဲအခုတို့နိုင်ငံရေးပြဿနာကလည်းအာဆီယံထဲမှာရှိနေတဲ့မြန်မာနိုင်ငံဘောနော်ဟိုနိုင်ငံရေးပြဿနာကလည်းအခုတို့ကဘာသာကြေဝါးမယ်ဖြေရှင်းလို့ရတဲ့ပုံစံတွေမှာတစ်ခုပါအဲ့တော့ကြောင့်မလို့အကူတို့နေနေခုံယူတက်ပါတယ်နော်သူများမှမရှိရပုံစံအကူတို့မဲ့ဟုတ်လားအဲ့တော့ဒီလိုပြောသလိုပေါ့နော်ဒါကြီးကိုကြည့်ပြီးတော့စိတ်တက်ကြပြီးတော့အားလုံးမိုးကြီးပဲပြိုကြပြီးနှုတ်မြူပုံစံကျဲလိုက်ပါတော့ကွာဆိုပြောရင်လေဒါကကိုယ့်ရဲ့ဒါမျိုးကြတော့လည်းမဖြစ်သင့်သေးဘူးလို့တော့ကိုတို့ထင်တယ်နော်အဲ့နောက်တစ်ခုကဒါကြီးပြေလေသွားပါတော့မယ်ဆိုပြီးတော့မျောလင့်နေရဲ့ဒါကြီးပြေလေသွားငါတို့တိုက်ရင်ပြီးတယ်ကွာဆိုတဲ့မျောလင့်ချက်မျိုးကြတော့လေဒါကယူတွေ့ရရောက်တယ်အဲ့တော့အကူလို့မရောက်သေးတာကိုလည်းညှော်မှန်းမနေနဲ့နော်ဟိုလုံးဝမဖြစ်နိုင်ဘူးလို့လည်းတွေးမနေနဲ့အခုလက်ရှိအခြေအနေကိုအကူတို့ကောင်းအောင်တည်ထိုင်ခြင်းကလွယ်လို့ကျန်တာဘာမှမရှိတော့အကူတို့မြန်မာနိုင်ငံချင်းလက်ရှိအခြေအနေမှာဘာပဲဖြစ်ဖြစ်တော့ပြည်ပြည်လေးလေးနေလို့ရသေးတယ်ဒီလေးပြောသလိုမိုးကြီးပြိုကျနျူကလ িয়ার ဘုံကြီးကျလာပြီချင်းနဲ့အကုန်လုံးတည်ပါဦးတည်ထားတဲ့ဆိုင်တော့ကွာနော်ကဘာလူလို့လူကွာမှာအနာကျင်ဆုံးရာတည်ခြင်းတရားပါပဲနော်နာလုံးအောင်မခံနိုင်လို့တည်ကြတာအဲ့တော့တည်ခြင်းတရားယူတယ်မယူနဲ့ยายนี่เนี่ยเหมือนเล่นแจ่มทานะละชิเฉินนี่มาบาแล้วพี่ๆเปี่ยวอ๋องชวนอ๋องหนีพวกอ่ะยังเอาเยจีเนี่ยเฉินๆรูปมาปี่ตาเลยมาอนาคตแล้วเปี่ยวนี่แหละเนาะอนาคตก็เลยอนาคตก็ไปเหมือนกันไอ้ลูกนี่แหละปิสุบันติดๆมาหนีไหนพวกอ่ะกูก็ยังเยจีเนี่ยกูรู้เมมาปี่ตาเลยคงลงอ่ะเนาะเห็นล่ะเออแล้วนายงานเยอาภิญญีนี่ก็ปิสุบันติดๆมาตาหนีป่ะเนาะโหเบรอมาเฟรเวนายงานนี่ล่ะเบรอตะลงแล้วไม่อยากเสียเนาะจ่ายแล้วกูเตกูมาเห็นล่ะโอเคกูโกยมิงลาป่ะเปียเปียวอ๋องโอเคมิงลาบากูหมอยมิงลาบาอซออ่ะกูล้ําไม่ดีหญีล้ําไม่ดีพอเปล่าด่าหว่าโมยปิ่วจ่าไปบ่โมยปิ่วอะมะโมยปิ่วอะมะลูกจนเชลูกีตูมาดิเปล่าด่าชีเลยโมยปิ่วอะมะบ่แต่แม้โมยปิ่วอะมะบ่บ่อะนายกันยีจนว่าတော့หมอยจนอมีบ่เนาะจนอมีบ่สว่าตาอีแลเปล่าละชิงตาอีแลน้ําไม่ได้บ่ตาอีแลไม่ติบ่นายกันยีอะอเมมานายกันยีปริเยอ่ะเจ๋เด้นายกันยีเคนจีนอ่ะปอนเนาะโมปิโออะมาโมปิโออะมาหมอบ่าวเนาะนายกันยี้มานายกันยี้มาคู่ดงลุบพี่ย่อนายกันยี้ก็คู่ดงลุบพี่ย่อเจอเลยจริงซีบายีตะมาดิคู่ดงลุบพี่ย่อซีบายีไอ้หลูรู้ป่ะมะเนี่ยฉันน่ะป่วนเลยเปล่าเลยจริงดูเลยดิกูเลยป้อได้คิดมาได้คิดไอ้หลูปုံสันမျိုးฉันน่ะပြောจินน่ะနိုင်ငံရေးကိုခုတုံးလောက်ပြီးတော့စီးပွားရေးလောက်သွားလောက်စားကြတဲ့သူတွေစီးပွားရေးကိုစီးပွားရေးလောက်စားကြတဲ့သူတွေပေါ့အဲ့လိုကျွန်တော်ပြောချင်တာအခုကျွန်တော်နိုင်ငံရေးကမိုးပြိုအများမဟုတ်ဘူးမိုးပြိုအများမဟုတ်ဘူးကျွန်တော်အမြင်ပေါ့ဒါကလွတ်လပ်စွာကျွန်တော်အမြင်ကိုပြောပြနော်လွတ်လပ်စွာကျွန်တော်အမြင်ကိုပြောပြတဲ့အတိုင်းဒါမှနိုင်ငံရေးကိုခုတုံးလောက်ပြီးတော့နိုင်ငံရေးကိုခုတုံးလောက်ပြီးတော့စီးပွားရေးအမားတွေရက်တွင်ပဲအမှန်တကယ်တော့အမှန်တကယ်ကမိုးပြိုအများမဟုတ်ဘူးကျွန်တော်နိုင်ငံမှာကျွန်တော်နိုင်ငံမှာမိုးပြိုအများမဟုတ်ဘူးအဲ့ဒီရက်အတုံးချတာပေါ့အတုံးကျွန်တော်ပြည်သူတွေရဲ့အတုံးချခံရတာပေါ့နည်းနည်းအဲ့လိုပါပဲတာကြီးတော့ကျွန်တော်လည်းမပြောတတ်ပါဘူးအဲ့ဒါကတော့ကိုဒီလိုကျင်လာတော့လုံးတဲ့အလုံးကိုသွားတဲ့အသွားကိုပြင်ပြဖို့ဟုတ်ပါကြီးဒီလိုကျင်လာတော့ဒီသူကနိုင်ငံရေးမှာနားမလဲတဲ့မသိနားမလဲတဲ့ဟိုဘယ်လိုခေါ်မလဲနိုင်ငံရေးကိုဒီမိုကရေစီနဲ့လူ့ခွင့်ရေးနိုင်ငံရေးကိုမစောင့်ထိန်းစောင့်ထိန်းနိုင်တဲ့အရေးချင်းမရှိသေးတဲ့အတွက်ကြောင့်မို့လို့လှုပ်ရှားနိုင်ငံရေးသမားတစုရဲ့အတုံးချောက်ပြည်သူတွေကခံနေရတယ်နော်အဲအဲ့လိုမျိုးအကူနားလဲတယ်ပါလေဒီလိုပြောတာနော်ဘာကြောင့်လဲပြည်သူကိုယ်တိုင်ကနိုင်ငံရေးမှာဟိုဟုတ်တယ်ဟုတ်တယ်ကောင်မဟုတ်တယ်ဟုတ်တယ်အားလို့ပြောတာကြောင့်မို့လို့လှုပ်ရှားနိုင်ငံရေးသမားတွေရဲ့ဟိုနောက်ကိုပဲနားကောင်းဆောင်လေးပြင်နေကြဥမာအဖြစ်အခုထိုင်းနိုင်ငံဆိုတော့လှုပ်ရှားနိုင်ငံသွားတယ်အကုန်လုံးပေါ်လာပါပဲဟုတ်လားเนาะ
ไอ้ไอ้ปุ่นนั่นได้หน้ากูรู้มีอะไรเอาไปมูกางเกงนี่มิงลาวะเดี๋ยวบอกตอนนี้เดี๋ยวมูกางเกงเดี๋ยวเลยเดี๋ยวบอกมูกางเกงมันเปียกสุดๆเมมเมอเลยเปียกนะเมมเมนี่เลยเปียกบอกคุณน่ะอบีกูပြောတာเนี่ยหว่าပြောတာเนี่ยกูมาပြောတာเนี่ยဟုတ်တယ်แต่มูอยู่อเหมียวตัวတော့မှန်တယ်อเหมียวตัวอเหมียวหมูကျွန်တော်မိုးပြိုอเหมียวတော့မိုးပြိုလို့ဖြီးတယ်ကျွန်တော်တို့ပြည်သူမျိုးပဲဖြီးတယ်များတယ်မိုးပြိုอเหมียวอเหมียวဆိုသူတို့ကြတော့မတော်ခံလာတယ်เนาะအသက်ခေးမှာ18နှစ်18နှစ်20လောက်ပဲရှိသေးတယ်အိမ်တော်ကြွားပြီးတယ်ကမ္ဘာမှာမြန်မာနိုင်ငံမှာထိပ်သီးစည်းရုံးဝင်တယ်မှာဝင်ထတာသူတို့မျိုးနွယ်လေးပဲဒါသူတို့ရဲ့မိသားစုရဲ့generation ကိုလိုက်မိကြည့်လိုက်ဘယ်စီးပွားရေးနဲ့တက်လာလဲဒီလုပ်ငန်းလေးဒီသားစုလုပ်ငန်းဘယ်ကနေတက်လာဒါသူတို့ကြတော့မတဲချမ်းလာတယ်ဒါမိုးပုံများဆိုတာကျွန်တော်တို့ရဲ့ဘယ်လိုလဲမြန်မာပြည်မှာဖြစ်နေတာဘာဖြစ်နေလဲဆိုတော့နိုင်ငံကြီးကိုဘာသာရေးနဲ့ရောပြီးတော့ကုလုံးလုပ်ပြီးကျွန်တော်တို့ကိုပြည်သူတွေရင်းထည့်တယ်ဟုတ်ကဲ့များတယ်ခွန်ညာကအကောင်ပြောမှုတယ်နော်မနေ့ကညလာမှုကိုကျွန်တော်ပြောတယ်ခုနေဝင်လက်ထက်တုန်းက55ကျပ်တန်းတရားတန်းနေကျွန်တော်ဖြတ်သိမ်းတာကေအန်ကြီးနေပါလေ KNA လာမဟုတ်ပါ KNA လာ KNA ယူပါလက်လက်နဲ့အဲလက်နဲ့ဝယ်ဖို့ဆိုဦးနေဝင်ရတိလို့သူတို့ကမြန်ဝင်မြန်မြကြီးကိုဖြတ်သိမ်းတယ်လို့ကိုမောင်ပြောတယ်နော်ဒါအဲ့အဲ့ဒါကိုလည်းပြောချင်တာကလေသူတို့ရဲ့အကြောင်းပြချက်လို့ပြောပြတယ်အဲ့ဒါမှမဟုတ်အဲ့မှာလည်းတစ်ဖက်ကအကြောင်းပြအကြောင်းပြချက်ကိုရှင်းပြပါတော့နော်အဲ့ဒါမှမဟုတ်ဟုတ်ကဲ့ပါပြည်သူတွေကိုပိုင်30ပို့ပြောပါဦးအဲ့ခု30ပြမယ်နော်အဲ့30ချက်ကဘယ်လိုပြောလဲအဲ့တုန်းကခေတ်ကကျွန်တော်ဖုန်းနေမရှိဘူးသက်သွေးတွေကမရညံ့อินเทอร์เน็ตတွေမရှိဘူးအဲ့တုန်းကဒါမှလည်းပြည်သူတွေကတချို့ပြည်သူတွေကတော့သိတယ်တချို့ပြည်သူတွေကြတော့မသိဘူးသိရင်လည်းမသိပဲတဲ့တိုက်ဝါလောက်ကြီးနဲ့လုံးတယ်ဗျာခုလက်ရှိအမြင်မှာခုလက်ရှိမှာအင်တာနက်တွေခေသားလာပြီသွေးတွေမတရားကြီးခေသားလာပြီနော်ခု KNU တွေဘာဖြစ်နေလဲတောင်းချမ်းလူပေါ့အကိုတို့ကပြောတဲ့တောင်းချမ်းလူပေါ့လက်နက်ကင်ဖွဲ့ပြီးတင်မှာမများနေသက်တေတာမှကြီးတယ်အဖွဲ့ပြီးမှာမများဘာဘာပတ်သက်တေကန်ပါနော်လက်နက်ဝင်ဘာပတ်သက်နဲ့ဝယ်လို့ရမြန်မာငွေတွေသူတို့လက်ထက်မှာဘုံကိုအများကြီးရှိလို့လက်နက်တွေဝယ်မှာဆိုလို့ပြည်သူတွေကိုညှင်းထည့်ပြီးလက်နက်ဝယ်ပြည်သူတွေကိုညှာပြီးသိမ့်လိုက်မယ်ဒီကောင်တွေရဆိုပြီးတော့ညှင်းထည့်တာအမှန်တကယ်ရ။တောင်းကျမ်းသူတွေကြိုင်တဲ့ပတ်သက်ကတောင်းကျမ်းသူတွေလက်နက်ဝယ်လို့ရတဲ့ပတ်သက်ကမြန်မာငွေနဲ့ဝယ်လို့မရဘူးဆိုတာလူတိုင်းသိတယ်။ဘုခင်မှာခိုးရင်ခေတ်ကတော့မသိဘူးခင်မှာလူတိုင်းသိတယ်။နော်။ဒါမှလည်းအဲ့ပတ်သက်တွေကိုဖျက်သိမ့်လိုက်တာကိုမင်းပြည်သူတို့ကကယ်တင်ရှင်ပုံနာမျိုးနဲ့ဒါလက်နက်တွေဝယ်ပြီးတော့ညှာပြီးသိမ့်ပါဆိုလို့ဒီလက်နက်ဒီပတ်သက်တွေကိုဖျက်သိမ့်ပါဆိုတော့ဒါညှင်းထည့်တာပြည်သူတွေ။ဟုတ်တယ်နော်။ခုမြင်နေမှာဒီတိုင်းကြောင့်ကြက်တစ်ခုပေါ့ဗျာနော်ဒါကိုအတုံးတိုင်းမြင်နေနဲ့ယုံလဲရတယ်မယုံလဲရတယ်ဒါပေမဲ့တော့ဒါမျိုးပေါ့ဒါမျိုးအကြောင်းပြချက်တွေအများကြီးအကြောင်းပြချက်တွေဘုဒ္ဓဘုရားကိုးတဲ့ရာခိုင်နှုန်းကသိနေတာတောင်းရန်သူတွေကိုင်လို့နေသက်တက်မကိုင်တဲ့လူတွေကမြန်မာငွေနဲ့ညက်ဝယ်လို့မရဘူးတိုင်းသားနိုင်ငံတကာပတ်သက်ကိုမြန်မာပစ္စည်းတစ်ခုကိုဝယ်မယ်ဆိုမြန်မာငွေနဲ့ဝယ်လို့မရဘူးလူတိုင်းသိတယ်ခုဖြစ်မှာတော့ဟုတ်ပါတယ်ဘုရားကဒီငွေကြေးလဲလဲနှုန်းကအဲ့ချိန်မှာဘယ်လောက်ရှိတယ်ဗျာထိုင်းငွေကြေးနဲ့မြန်မာငွေကြေးလဲတဲ့အဲ့ကျွန်တော်မြန်မာပြည်ကထိုင်းနဲ့မြန်မာနဲ့ပတ်သက်ဘယ်လောက်မှတော့မကွာဘူးဒါမှမဟုတ်နေသက်ရတာမှာသုံးတာထိုင်းငွေနဲ့သုံးတယ်ထိုင်းပြည်ကဒီစီးတစ်ခုကိုဝယ်ပေးလို့ဘယ်လောက်မှတော့မကွာဘူးကိုကျက်30လောက်ကွာတယ်နော်ကိုကျက်30လောက်ကွာခဏတော့ခဏတော့ကျွန်တော်ပြတာတော့ကျွန်တော်မြည့်ရခဏတော့ဖြစ်နိုင်မဖြစ်နိုင်ဆိုတော့သုံးတတ်ရမှာပါနော်အဲ့တော့မဖြစ်နိုင်ပဲထားပါတော့ဒါပဲဖြစ်နိုင်နိုင်မဖြစ်နိုင်နိုင်ပေါ့အကျိုးအကြောင်းတရားလေးကြည့်မယ်ဆိုတော့စွမ်းကနိုင်ငံသားကပစ္စည်းကိုဗမာငွေနဲ့ဝယ်လို့မရဘူးဆိုတော့အားလုံးသိပါတယ်ဒါပေမဲ့တော့ငွေကြီးနော်ဘဟုဘန်ကထုတ်ထားတဲ့ပတ်စံတစ်ခုအနေနဲ့ถ้าบอกแล้วไทยประมาณงวยจีเล่นแหละนองน่ะไทยแบงค์งวยอาภิเล่นไล่เลยล่ะเล่นไล่ดิสิอ่ะดิปะสันเนี่ยเวลุไม่อยากล่ะอ่ะส่วนเนาะดิเฉ็ดก็กูเมมเมบักก็เนเน่เลยล้วยนี่ดล่ะป่ะเนาะได้เนี่ยถ้าบอกแล้วกูตัวเราสิมาชื่อ2000หนังก็ตัวเราบัตรไปเล่นๆอเมริกันดอลลาร์ไปเล่นๆเล่นลุยาแล้วพี่ไอ้ดอลลาร์เนี่ยเราเล่นน่ะเวลุไม่อยากเวลุยาก็กูมาบอกว่าเราเล่นขันนี่ดาเมเน่ไทยก็เล่นแค่ไก่นี่แหละมาเมมงวยกูไก่แน่ลูกอภเฝซี่สุดแล้วတိတ်မရှိဘူးညီမငွေကိုင်တဲ့အဖွဲ့စည်းဆိုတော့တိတ်မရှိဘူးနေသက်တွေတားတယ်ဒီကိုလွဲနေပြီအဲ့ဒါလွဲနေပြီအားကြောင့်လဲဆိုတော့ဘာမှဟပီမှာရှိဘာမှပတ်စံမဲ့သုံးလို့ရပါကျန်တဲ့ပတ်စံသုံးလို့မရပါဘူးအဲ့ဒါလို့ကြီးကျွန်တော်ပြောသုံးညာတယ်ဒါမှလည်းမကိုင်တာများတယ်60ရာခိုင်နှုန်းကကိုင်ကိုင်မကိုင်ကိုင်ကျွန်တော်ပြောပြမယ်နော်3မ3ဘာမှငွေကိုပဲသူတို့အလုပ်လုပ်အောင်မအမေရိကန်ဒေါ်လာဆိုလိုက်သုံးလို့မရဘူးအဲ့ဒီချိန်မှာပုံပြီးတင်းကျက်ပါတယ်ဒါမှလည်းအဲ့ဒီချိန်မှာဒေါ်လာကိုကိုင်လို့မရပါဘူးเออกูมองรู้จนแล้วนะไหนๆก็ไปขึ้นมาไม่ล่ะกูไม่ล่ะไม่ชื่อไอ้นี่ไม่ล่ะไม่ชื่อแต่เบใบเนี่ยญาติใบมั้ยล่ะไอ้เฉยมันไม่ชื่อได้ป่าวเอ๊ะไม่ชื่อจนบอกแต่กูเล็กๆมาไม่ล่ะไม่ชื่อไปมากูบางวยไก่เนี่ยญาติใบเว้ยเนาะบางวยไก่เนี่ย
ูเลชิเยวยเจไกเนี่ยอะคุมาဖြစ်လာတာပါဟိုကျွန်တော်ပြောနေတာလေအဲ့ဘာပြောပြကျွန်တော်တို့ဘာပြောပြညဝင်တို့ဘာရှုခုကိုတော့ဘန်ဝေไกเนအခုမှဖြစ်လာတာပါလို့ကျွန်တော်ပြောပြီးမလားဘယ်လိုပဲဖြစ်ဖြစ်တော့မြန်မာငွေပိုင်ထားရင်တရုတ်ငွေကိုခြိုက်တဲ့ချိန်လဲလို့ရတယ်လို့တရုတ်ငွေပိုင်တာရင်မြန်မာငွေကိုခြိုက်တဲ့ချိန်လဲလို့ရတယ်အားလုံးလက်ခံတယ်ဟုတ်လားအဲ့ဒါတော့လက်ခံတယ်ဒါမှမဟုတ်တောင်းကျန်သူတွေများပါတယ်ကိုတို့ပြောတဲ့တောင်းကျန်သူလက်နက်ကန်ခွဲများပါကန်နေတယ်မြန်မာငွေကြီးကိုတောင်းနေဘူးမကန်ရဘူးအဲ့ဒါအစဉ်ပြေရအောင်မကန်ရတော့ဒီမကန်ဒီပါဘယ်လိုဒီမှာ100ဒေါ်လာပဲတော့တောင်းနေဘယ်လိုပြန်မေတို့ကန်ကန်ရေကန်မကန်ရေတွေပါငါတို့ကောင်းနေရလဲစောက်ကူနော်ညလေအကိုကြီးကဒါပြောတာဒါလောလုံးတယ်လောလုံးလောလုံးကအကိုကြီးမေဒီကန်ဒေါ်လာစင်ကူဒေါ်လာမြင့်နေပေါ့မေဒီကန်ဒေါ်လာစင်ကူဒေါ်လာမြင့်နေပေါ့သဘောတူးမဲ့ငွေတန်ကြီးရှိရပေါ့ကျွန်တော်မြန်မာနိုင်ငံကိုမေဒီကန်နိုင်ငံသားစင်ကူနိုင်ငံသားကကျွန်တော်မြန်မာနိုင်ငံကိုဝင်မယ်၊သွားမယ်၊အလေပတ်သွားမယ်ဆိုရင်ဟုတ်တယ်မကြိုက်ဘူးပြောနေတယ်ဆိုတော့တော့ဆန်ကြီးကြီးကြီးမေဒီကဒေါ်လာစင်ကူဒေါ်လာဘယ်တော့ဆန်ကြီးကြီးကြီးကျွန်တော်နိုင်ငံကိုဝင်မယ်ဆိုရင်ကျွန်တော်ငွေကြေးနဲ့လဲပြီးတော့မှလဲလှယ်ပြီးတော့မှသုံးပတ်ငွေရှိရတော့နိုင်ငံတစ်နိုင်ငံရဲ့ငွေကြေးအနေမြင့်ကိုကြီးပြောတာကိုကြီးစကားပြောတာတားဘယ်လိုပြောမလဲလည်းနဲ့ဟောရုံးနေကြအဲ့နိုင်ငံတနိုင်ငံရဲ့အဲ့ကြောသူပြောတယ်ကနနိုင်ငံမင်းတဲ့နိုင်ငံတနိုင်ငံရဲ့စီမင်းစီကံရဲ့ဥပဒေဟာလေခွေးကျွန်တော်ပြင်ပြောရအောင်ဒီဆက်ဆုံးချင်ပြမယ်ဟောပြောနိုင်ငံထိုင်းနိုင်ငံထိုင်းဘက်နဲ့ကျွန်တော်မြန်မာနိုင်ငံငွေနဲ့ထိုင်းငွေကအဆင့်မြင့်တယ်ထိုင်းလူမျိုးတယောက်ကကျွန်တော်မြန်မာနိုင်ငံသွားမယ်သူ့ငွေမြင့်တယ်ဆိုပြီးတော့ကျွန်တော်နိုင်ငံမှာသူ့ငွေသုံးလို့ရအင်္ဂတနိုင်ငံဝင်သူ့ရဲ့ငွေကြေးလဲလဲပြီးတော့သုံးရမှာပဲလေးဒါဟုတ်ပြီဒီနေ့အစောကအကိုကြီးပြောတာငွေကြေးလဲလဲသုံးလို့ကြောက်မလို့ဟုတ်လားအဲ့လိုဟိုဘလော့ခ်ခေါ်မဆိုတော့ KNC မှာပမာငွေပိုင်နိုင်လဲပမာငွေရလဲတာမွန်နေပြီပြင်များသည်ရှိဟိုနိုင်ငံရောင်းကိုကြိုက်တဲ့ချိန်တည်းလို့ရပါနော်အဲ့တော့အပစံနဲ့အဲ့လိုရှိရဆိုတော့ဒါလည်းဖြစ်တန်ကြည့်တဲ့အကြောင်းတစ်ခုပါကျွန်တော်တို့ပြောလို့ရှိရင်တော့အဲ့လိုအကြောင်းရင်းကြောင့်လဲညီမငွေကိုဖျက်သိမ်းနေဆိုတော့ကျွန်တော်လက်မခံပါဘူးမကြိုက်နော်အပြည့်သူလူတို့ထိခိုက်တယ်ကေအန်ယူတို့ခိုးရထိခိုက်တာမဟုတ်ဘူးနော်အဲ့တော့အဲ့လိုမျိုးလုပ်တာလဲကျွန်တော်တို့မကြိုက်လားဆိုမကြိုက်ဘူးဒါပေမဲ့ဖြစ်တန်ကြီးတွေကတခုကိုဒါဂျင်းမဲ့ထက်ထက်ဘယ်လိုပဲဖြစ်ပြောဒါဖြစ်တန်ကြီးတခုတို့ကျွန်တော်အားလုံးသိစေချင်တယ်နော်ကြိုက်လားဆိုတော့လဲမကြိုက်ပါဘူးခင်ဗျာနော်ဟာလာအဲ့တော့နောက်တစ်ခုကတော့အဲ့ဒီအချိန်မှာမဆာလာခင်မှာကျွန်တော်မြန်မာနိုင်ငံအရန်စင်းရဲခဲ့တာအားလုံးသိတယ်ကမ္ဘာမှာအစင်းရဲဆုံးနိုင်ငံအဆင့်ကိုရောက်သွားတယ်1989အရှမအရန်ထွန်းတောက်ခဲ့တဲ့နိုင်ငံပေါ့နော်ဟိုအင်္ဂလိပ်ပြီးခဲ့တဲ့အမွေတွေလည်းတော်တော်ကြီးပွားခဲ့တဲ့နိုင်ငံပါအဲကြီးပွားခဲ့တဲ့နိုင်ငံတစ်ခုကဒီအဲ့လိုမျိုးပေါ့ဒီကမ္ဘာအစင်းရဲဆုံးနိုင်ငံမှာဆိုလို့လက်ခံလိုက်လို့ရှိရင်ကျွေးရပါလေရှော့ပြရတဲ့အတိုင်းရှိတာပေါ့အများရဲ့ပေးတာကျန်တာပေါ့စားတယ်ပေါ့ရောက်သွားတော့အဲ့ဒီအစင်ကို1989မှာဝင်ခံလိုက်ရတယ်အေးဝင်ခံလိုက်ရတဲ့အချိန်မှာကျွန်တော်မြန်မာနိုင်ငံရဲ့စီးပွားရေးကလုံးဝကိုလဲပတ်လို့မရအောင်ပျက်စီးသွားတယ်ဆိုတော့ကျွန်တော်တို့အားလုံးဝင်ခံပါပါအဲ့လိုဝင်ခံအဲ့လိုဖြစ်တဲ့အချိန်မှာသူရအနေနဲ့အတန်ကိုရှာစရာနှစ်နေရာပဲရှိတယ်နော်ကိုပြည်သူစီကအခွန်ကောက်ရင်းနဲ့ပဲပြန်ရှာလို့ရတဲ့အတိုင်းတားရှိရနော်အဲတရားသာတာရောင်းပြီးရှာမှာတရားသာတာရောင်းမှုဆိုတာလဲအဲ့ချိန်ကတစ်ကလွယ်လို့ပါမှာဖြစ်တယ်ဟုတ်လားတစ်တို့ကြောက်လို့လည်းကြောက်မြင့်ရင်လာပဲရှိမှာဟုတ်လားအဲတဘာတက်မိလို့ပါလို့ဆိုတာ2000နောက်ပိုင်းညမှသာလေပေါ်လာပြီးတော့လာပြီးတော့ထုတ်လာတာပဲဖြစ်တယ်အဲ့တော့အဲ့ချိန်မှာဆင်းရဲခဲ့တယ်အမှန်ပဲဆင်းရဲခဲ့တဲ့ခါကျတော့အစိုးရအနေနဲ့ပတ်စံလို့ရင်ဘယ်ကိုသွားမလဲပြည်သူစီအခွန်ကောက်မှာခွန်ကောက်လို့မရတဲ့ခါကျတော့ပြည်သူပတ်စံကိုဟိုဒါမျိုးပေါ့ငွေကြေးယူနစ်တွေဖျက်သိမ်းနေဆိုတော့ပုံမှန်လေးလေးပြောရင်တော့အကိုမင်းမင်းပြောသလိုပေါ့ဘယ်အောင်ရောက်သွားပြင်ပြပါ့။ကိုမင်းမင်းပြောသလိုမဖြစ်နိုင်ဘူးဆိုတာတွေကလည်းပြောလို့တော့မရဘူးပေါ့ဗျာ။ဒါမှမဟုတ်နှုတ်နှစ်ဖက်နားနဲ့စဉ်းစားစေချင်တာပါကျွန်တော်နော်။ဟုတ်ပြီ။အေးမင်းပါမင်္ဂလာပါ။မင်္ဂလာပါအကိုဒီမှာဒီမှာကိုကျွန်တော်ကအခုလိုင်းအလေးစားပါတယ်အခုလိုင်းရင်ကျွန်တော်ကအမြဲကြည့်နေတာဒါပေမဲ့ကျွန်တော်မေးချင်တာတစ်ခုပဲအခုကျွန်တော်ကမြန်မာပြည်နဲ့အဆက်ဆက်ပြတ်နေတာအနည်း20ကျော်ပြီကိုဒီအတိတ်ပဲကျွန်တော်မေးချင်တာ PDF တို့ဘာလဲအခု PDF ပဲ PDF ဆိုတာကအတိတ်ပဲပါတယ် PDF People Defense Force လို့ပြောတာနော်ဒါတုံးချောင်းဘာလဲအဲ့ဒါတည်ချင်လို့မေးတာဟုတ်ပါကြီးလေနော်အဲ PDF နဲ့ပတ်သက်ပြီးအကိုတိတယ်လို့ပြောပါမယ်
PDF ဆိုတော့ People Defense Force ဆိုတာပြည်သူကိုကာကွယ်ရမယ်အဖွဲ့အစည်းလို့ခေါ်ပါတယ်နော်ပြည်သူကာကွယ်ရေးတပ်ပေါ့ကွာဥပမာပြောရမယ်ဆိုရင်တော့တနည်းအားဖြင့်ပြောရင်တော့ပြည်သူစစ်ပါအဲပြည်သူစစ်အနေနဲ့ဖွဲ့ထားပါနော်အဲ့တော့လက်သုံးချောင်းဆိုတော့ဒီလေကကိုတို့ကတမိုင်းရှိတယ်အဲ့လက်သုံးချောင်းကနော်ဟို Scout ဆိုတာကိုတို့နိုင်ငံတကာမှာကျောင်းကနေပြီးတော့ကျောင်းနေလူငယ်တွေကိုအဲကင်းထောက်ပညာပေါ့ကင်းထောက်ပညာဆိုတာတော့တော့တူရမယ်ကွာဟိုသက်သားတယောက်သူကလက်နဲ့မကင်တာပဲရှိတယ်သူတို့ကဟိုဗာနဲ့လာတဲ့နယ်ပြောဆိုဒီတင်တန်းကခုကဒီမြန်မာပြည်လိုချက်ချင်းဒီတင်တန်းလိုပုံစံမျိုးပေါ့ပြေးရမယ်လွားရမယ်ကင်းဘက်ပူဝတ်တက်ရမယ်အဲရန်သူကိုကူညီတက်ရမယ်အဲမြန်သူဖြစ်ပါတယ်နာကျင်သူနာဖျားသူကိုကူညီတက်ရမယ်ပြီးရင်ထားပါတော့တစ်ဖက်လူရဲ့တစ်ဖက်ရန်သူရဲ့စစ်ကိုအဲသူရေးကိုမြေနဲ့ထောက်ပြီးတော့ဘယ်ကောင်မလိလာနေရမယ်ထောက်လန်းရေးသဘောအကင်းထောက်လို့ခေါ်တယ်အဲ့ဒါကကဘာမှာလည်းရှိတယ်မြန်မာမှာလည်းရှိတယ်ပြီးတော့ကဘာအစီယုံဆိုတာလည်းရှိတယ်အဲ့ဒီအဲ့ဒါအစီယုံကြီးကြီးနဲ့ရှိတာနော်အာရှမှာလည်းအာရှကင်းထောက်ဆိုပြီးအစီယုံကြီးရှိတယ်အဲ့ဒီအစီယုံကြီးမှာသူတို့ရဲ့ဒီဘယ်ကောင်မဆိုတော့ဟိုအမှတ်သားလေးတခုလေအဲ့ဒါပါလက်သုံးချောင်းထောင်ခြင်းလို့ခေါ်တယ်ပထမလက်တစ်ချောင်းကဟိုနိုင်ငံအတွက်နော်ပြီးလို့ရှိရင်မိမိအတွက်ပြီးလို့ရှိရင်ဖျားသခင်အတွက်ဒါကတော့ဒီခရိယံတို့ comment ဆိုတော့ create နိုင်ငံမှာဒီလိုမျိုးတုံ့တက်တယ်ဒီလိုမျိုးပြောတာပေါ့เนาะအဲ့တော့အဲ့ဒါကကိုလိုမြန်မာပြည်မှာလဲဟုတ်ဟိုဘယ်လို comment တမိုင်းတစ်ချောင်းမှာရှိခဲ့ဘူးလေတမိုင်းတစ်ချောင်းမှာဟိုအင်္ဂလိပ်ကိုတော်လန်မဲ့အချိန်မှာတုန်းကဆိုလို့ရှိရင်ဟိုဘယ်လို comment ဆိုကင်းထောက်လူငယ်ဖွဲ့ဆိုပြီးတော့တို့ဗမာပြည်မှာဖွဲ့တယ်အထိပယ်ကဘာလဲဆိုတော့ဒီလူတွေကိုလေ့ကျင့်သင်ကြားပေးတာချင်းအားဖြင့်အချိန်တန်ဒီလူတွေကဟိုဥပမာဖြစ်စစ်ထဖြစ်ပြီးဟေးဆိုဒီကောင်တွေကလက်နက်ပေးုံနဲ့နေမယ်ကျန်တာတွေကတော့စစ်ပညာတက်နေပြီအနောက်ပြည်တင်ပေးလိုက်ရုံနဲ့ဒီလူတွေကစက်သားဖြစ်နိုင်တဲ့အဆင့်ရှိတယ်။အဲ့တော့ဟိုတုန်းကအင်္ဂလိပ်လက်ထက်မှောင်ကကင်းထောက်ဖွဲ့ဖွဲ့တယ်ဟေ့ဆိုဖွဲ့တာပေါ့မြန်မာတွေကင်းထောက်ဖွဲ့ဖွဲ့တယ်ဆိုတာမျိုးဟာအင်္ဂလိပ်ကိုတော်လန်ဖို့အတွက်ဟိုအရန်ထားပြီးတော့ဖွဲ့တာအဲ့ဒီမျိုးအကျန်စီတို့တို့ဗမာလူလိုက်တမိုင်းမှာရှိခဲ့ဘူးလေ။အဲ့တော့ဒေါ်ဆန်းသူချီတို့တို့ရပါတော့။အဲဘယ်လိုခေါ်မလဲဆိုတော့အဲ့ကင်းထောက်ဖွဲ့ဟိုကခွင့်မပြုဘူး။ဒေါ်ဆန်းသူချီတို့အစိုးရဖြစ်လာတဲ့အချိန်မှာမြန်မာပြည်ကိုအုပ်ချုပ်တဲ့အချိန်မှာပေါ့။အဲ့ဒီအချိန်မှာဒေါ်ဆန်းသူချီတို့ဘာတွေပြန်စီထားသလဲတော့မသိဘူးပေါ့နော်။အဲ့ဒီကင်းထောက်ချင်းပေါ့ကင်းထောက်ချင်းပညာအဲ့ဒီဖွဲ့စည်းကိုစပြီးတော့ဖွဲ့စည်းတယ်ဖွဲ့စည်းရခြင်းဒေါ်ဆန်းစုကြည်ကိုလည်းလက်သုံးချောင်းထောက်ပါအဲ့တော့ဒေါ်ဆန်းစုကြည်ကအခုလိုမျိုးဟိုလက်နက်ကင်ဟိုရင်ကတို့ဗမာတွေဖွဲ့ခဲ့တာတော့အင်္ဂလိပ်ကိုတော်လန်ဖို့အတွက်အချိန်တိုင်းလက်နက်ပေးဦးနဲ့ဒီဖွဲ့စည်းကသက်သားဖြစ်တာဟုတ်အဲဒေါ်ဆန်းစုကြည်တော့ဘာချန်စီနဲ့ဖွဲ့လဲတော့မသိဘူးပေါ့နော်အဲ့ဒီမှာဒေါ်ဆုကိုယ်တိုင်လည်းလက်သုံးချောင်းထောင်ခဲ့တဲ့အတိုင်းဒါလေးရှိတယ်ဒီအဲ့ဒီအထိမ်းမက်ကိုလက်သုံးချောင်းထောင်တဲ့အနေနဲ့အခု PDF ကလက်သုံးချောင်းထောင်တာဒါပေမဲ့တော့ PDF တွေကိုယ်တိုင်သူတို့လက်သုံးချောင်းပါချောက်ထောင်ရတယ်ဆိုတော့သူတို့ကောင်းကောင်းမသိပါဘူး။ဒါဆိုတော့ပြောသလိုမိမိအတွက်နိုင်ငံအတွက်ပြီးတရားသခင်အတွက်တဲ့နော်။အဲ့တော့အဲ့ဒီလက်သုံးချောင်းရဲ့အတိတ်ပဲအဲ့လိုရှိပါဘူး။အဲ့တော့ညီလေးအခုမြန်မာပြည်မှာ PDF တွေပထမတစ်ချက်သိရမှာကညီလေးတို့ရိုးရှင်းတဲ့အဖြေကတော့ PDF ဆိုတာ People Defense Force ဖြစ်တယ်။ဒီလူအကောင်ဝယ်ပေးတဲ့ဖွဲ့စည်းဖြစ်တယ်။သူတို့လက်သုံးချောင်းထောင်ခြင်းဆိုတော့ဆန္ဒ Scout ကောက်ရဲ့ဒီအတင်ဂေတာပါမိမိအတွက်ဖျားသခင်အတွက်ပြီးလို့ရှိရင်နိုင်ငံအတွက်ပေါ့နော်အနိုင်ငံအတွက်ပြီးဖျားသခင်အတွက်အဲ့ဒါကလည်းသုစုကြီးကထောင်ပေးခဲ့တယ်အဲ့ဒါကိုအများယူဆသလားဒါကတော့အကူရုကိုယ်တိုင်လည်းသူတို့ရဲ့ယူဆပါလဲဆိုတော့အကူရုမသိဘူးဒါပေမဲ့တော့လက်သုံးချောင်းတမိုင်းကိုအခုရှင်းပြခြင်းဖြစ်တယ်ပြီးတော့နောက်တစ်ခုကတော့ PDF ရဲ့ label ကိုရှင်းပြခြင်းဖြစ်တယ်နော်အဲ့တော့ဒီမှာဒီမှာကောင်းစတန်းသူကြီးကြံစီခဲ့တလားပေါ့ဒါကတော့ကိုယ်စီရဖြစ်ပါနော်ဟုတ်ပါညီလေးနော်ဒါညီလေးမျိုးပြင်ပြီးသားဖြစ်တယ်ပြန်ပါလားဟုတ်ပြီတတ်တာလေးမင်္ဂလာပါချိတ်ပေးပါဆိုတော့အကွက်ချိတ်ပေးလို့ရညီလေးတို့တောင်းချိတ်ပါโอเคကျေးဇူးပါပါကျေးဇူးပါအကိုဒါပေမဲ့ဒါပေမဲ့အခုချိတ်မှာညာအခုချိတ်မှာရှောက်တယ်ပါဟုတ်ပြီအာအေမီဘန်ရယူတာပြောပါတော့ညီလေးတတ်တာလေးကခဏသူကမပြီးသေးလို့သူကိစ္စကြီးပြောချင်တယ်ပါนะโซอะกูပြောသလိုPDF ဂျာလန်ကန်လေတော့အဲ့ PDF ရှောက်လန်းနေတဲ့ဒေါ်လာရေးကမမှန်ဘူးပေါ့အဲ့ဒါဆို PDF ရှောက်လန်းနေတဲ့သူတို့ရဲ့ဒီသင်္ကေတပေါ့ဒီ symbolism ကနည်းနည်းလေးရှုပ်ထွေးမှုတွေမှာသွားတွေ့နေရတယ်เนาะမှန်တာမမှန်တာဆန်ရှုပ်ထွေးမှုတွေဖြစ်နေပါလားအဲ့လက်သုံးချောင်းကဘာလဲဆိုတော့သူတို့ကိုယ်တိုင်သိရလားလက်သုံးချောင်းက scout ကလားအဲ့ဒါဆိုသူတို့အသေးပဲမသိသေးဘူးအဲ့ဒါဆိုပြောမတတ်ဘူးကွာအခုတော့ပြောမတတ်အဲ့လက်သုံးချောင်းအတိတ်ပဲသင်္ကေတကြီးလို့အတိတ်ပဲမသိသေးဘူးအဲ့ဒါရှင်းသွားပြီလေကျွန်တော်တို့ရှင်းသွားပြီအဲ့ဒါဆိုဒီပါဒီပါနေလေနော်သူတို့ရအတိတ်ပဲသူတို့ကသူတို့ကိုယ်လည်းပြောမတတ်လားအဲ့တော့ဒီတတတော်လေးကိုလှည့်ပေးလိုက်ပါအောင်ကဲတတတော်လေးမင်္ဂလာပါဟုတ်ကဲ့ကိုကြီးမင်္ဂလာပါနော်မ
င်္ဂလာကြီးမင်္ဂလာပါပြီဗျာမြန်မာနိုင်ငံမှာတင်းတင်းတချာဒီလောက်တောင်းကျမ်းသူတွေစပေါ်များစွာဆူဆူလာတော့နတ်ဆက်ကကြီးဘာမှမလုပ်တော့လားမသိတော့ဘူးဆိုလို့ချင်းဟိုလူအများကြီးသူသွားတဲ့နေရာလေးနားနေတဲ့နေရာလေးတော့မလျှောက်ဘူးအခုဆိုကလေးတငယ်တွေတော့ဘုံထိပြီးတော့တည်ရတဲ့လူတွေနဲတာမဟုတ်တော့အခုဒီရက်ပိုင်းမှာဖြစ်တယ်နော်ဟလာဟိုကျွန်တော်တို့မြန်မာနိုင်ငံကိုအုပ်ချုပ်နေတဲ့နတ်ဆက်ကကြီးဒီတိုင်းပဲကြီးနေတော့မှာလားလို့ဒီလောက်ကောင်းနေစုပေါ်ကိုယ်လည်းမီးရပြီဘာမှမလုပ်တော့လားနော်မီးနေမီးကုန်ခုပါနတ်ဆက်ကလည်းစေတနာမှန်စေခြင်းနဲ့ကိုတို့ကကိုတို့ကလည်းဘယ်ဘက်ကမှပါတဲ့သူတွေမဟုတ်ပါဘူးလေနော်အဲ့တော့နိုင်ငံကိုတိဆောက်မှုသွားတဲ့နေရာမှာနာဆာကနဲ့တက်မလို့မပါလို့မရဘူး NUG နဲ့ PDF မရှိလို့ကိုယ်နိုင်ငံဘာမှမဖြစ်တော့ငင်းငန်းသွားတာပဲရှိမယ်အဲမဲ့တော့နိုင်ငံကိုတိဆောက်တဲ့နေရာမှာတော့ကိုတို့ကနာဆာကနော်နာဆာကနဲ့တက်မလို့မပါလို့မရဘူးဒါမဲ့တော့အဲ့ဒီနာဆာကနဲ့တက်မလို့ကလည်းတက်မလို့ကဘလောက်ကြီးပဲစေတနာမှန်မှန်အဲနာဆာကကိုယ်တိုင်လည်းစေတနာမှန်မှုလို့လေကိုတို့ကထင်တယ်ပေါ့နော်အဲ့တော့အခုလက်ရှိအခြေအနေတွေမှာဖြစ်ပေါ်နေတဲ့အတိုင်းနာမှာဟိုနှိမ်နှင်းမှုတွေအဲနေမြတီနီအောင်လို့တီနီအောင်ပြန်ပြီးစူးစမ်းမှုတွေမှာအားနေချက်တွေအခုအများကြီးတွေ့သလိုခါတိကြရင်တမင်တကာပဲလွတ်ပြီးသလားလို့တော့မှာကိုတို့ကဟိုတုံးသက်ချင်တဲ့အတိုင်းဓာတ်တွေဖြစ်လာတုံးသက်ချင်တယ်နော်သူလောသူလောမေးခွန်းတွေအခုတို့စိတ်ထဲမှာပေါ်လာပါတယ်အဲ့တော့အခုတို့စောင့်ကြည့်နေပါတယ်လို့ပြောပြရစီနော်အခုအချိန်ဒီမှာအခုကြည့်တာကဟိုအခုအချိန်အထိ PDF နဲ့ NUG ကိုနတ်ဆက်ကကောင်းကောင်းမနှိမ်နေသေးဘူးဒီလောက်မနေ့လေးမဲ့သူတို့ကိုဖွင့်ထားပြီလမ်းတော်ဖွင့်ထားပြီတဲ့ပုံစံမျိုးတွေအခုလောသွားတွေ့နေရတယ်ဟုတ်လားအဲအဲ့တော့မြန်မြန်နှိမ်နှင်းမှာเนาะအကောင်းဆုံးနှိမ်နှင်းမှာဆိုတော့ဟိုနှိမ်တောင်းဆိုမှုကခလူကတောင်းဆိုလို့ရမယ်เนาะအဲ့တော့ဟိုအခုတို့အခုချိန်မှာပြည်သူတွေအနေနဲ့ကချင်းချင်းကြီးကြုံမှာပြပချမ်းလိုပဲဖြစ်ဖြစ်เนาะအဲ့တော့ပြည်သူတွေစနကိုပြောသလိုပြည်သူတွေအကောင်းချခံမဖြစ်ပါစေနဲ့လို့ပြောချင်တယ်အကိုရကိုပြောသလို PDF တွေကိုအဲ့လိုနှိမ့်နေတယ်နတ်ဆက်ကနေပြ PDF ကိုနှိမ့်နေတယ်ဆိုတာဒလယ်နဲ့နှိမ့်နေလို့ရလားကိုအဲ့ဒါတိကျတော့ကျွန်တော်သိချင်တာပြကိုဒလယ်နဲ့နှိမ့်နေနဲ့ရလားဆိုတဲ့အခါကျညီပြဒလယ်နဲ့နှိမ့်နေလို့မရဘူးဒါပေမဲ့တော့နှိမ့်နေမှုတွေမှာကိုတို့ဒါကကိုတို့ကိုယ်တိုင်ပြောရတာပေါ့နော်အဲ့ဒီနှိမ့်နေနေတဲ့သူတွေကိုယ်တိုင်ကနတ်ဆက်ကအမိန်ပေးပုံလုတ်ပုံတွေကသူတို့ကအမိန်ကိုပဲဆောင်းသူတို့ကအမိတ်ပေးလိုက်လို့ရှိရင်ဒါနှိမ့်နှင်းမိသားဖြစ်သွားမယ်။အဲ့မဲ့သူတို့ကိုယ်တိုင်ကဒီအမိတ်เนี่ยဘာပေါ်ကြောင်ကြောင်အမိတ်ပုံစံမျိုးအောင်ဖြစ်နေတယ်ခါကြတယ်။ဘာကြောင့်သူတို့ကိုယ်တိုင်နဲ့ခံနေတာဒါကိုပြောရစကားမဟုတ်ဘူးเนาะ။တော်တော်များများတော့เนาะ။ညီပြီမှာတကယ်ဆောင်ရွက်နေရတဲ့သူတွေရဲ့အားမရအားမလို့အားမရတဲ့။သူတို့ရဲလေးတွေဆိုကိုအားရဲကာချုပ်ကအမိတ်မပေးတော့ကျွန်တော်ဘာမှလုပ်လို့မရဘူး။ကျွန်တော်ကလှုပ်ချင်နေပြီ၊ရှင်းနေနေပြီ၊ကိုင်းနေနေပြီ။ညမပြည်သူမှာကြိုင်နစ်နာ။အဲ့တော့ကာချုပ်ကဘာကြောင့်မဟုတ်လို့ကာချုပ်နဲ့ဒီအကြီးအကဲအရာရှိတွေကဘာကြောင့်မို့လို့နှိမ်နှင်းခွင့်မပေးတာလဲ။ဟုတ်ကဲ့။နားလာကျွန်တော်အမြင်ပြမယ်။ဘာလို့လဲဆိုတော့ဒီPDF ဆိုလို့ရှိရင် PDF ကိုနှိမ်နှင်းမယ်ဆိုလို့ရှိရင်ပြည်သူတွေနဲ့နာနဲ့အတူတူလောက်မချောက်လား။ဘာလို့လဲဆိုတော့ဟိုဘယ်လိုပြောမလဲ။လက်နဲ့ပြည်သူတွေဘက်ကလက်နဲ့ကင်မယ်ဆိုလဲ PDF လို့လည်းပြောလို့ရတယ်လေ။အဲဆိုတော့ဟို PDF ကိုနှိမ်နှင်းပြည်သူတွေပဲနဲ့နာမယ်လို့ကျွန်တော်ထင်တယ်။ကျွန်တော်သုံးသက်ချက်ကျွန်တော်အမြင်ပြောပြရပါ။ဘယ်လိုမြင်လဲမသိဘူး။အခုတို့မြင်ရတော့မြင်ရလက်နဲ့ကြိုင်ပြီဆိုတော့သဘောဖြစ်သွားပြီ။ဘာမှ PDF ဆိုတော့မရှိတော့ပြည်သူမဟုတ်တော့အဲ့လိုမျိုးလက်နဲ့ကြိုင်တိုင်းပြည်သူတတ်မှတ်ခံရမယ်ဆိုလို့ရှိရင်ကိုယ်ရောလက်နဲ့ထားကြိုင်။ဘာလို့လဲကိုယ်လုံကြုံရေးကိုတတ်မတော်နဲ့နိုင်ငံတော်အုပ်ချုပ်နေတဲ့အစိုးရအားကိုမရဘူးဆိုလို့ရှိရင်တော့လူတိုင်းကိုယ့်ကိုယ်ကိုအားကိုရမှာပဲ။ကိုယ်သက်ရှင်နိုင်ရတဲ့အခုကပြည်သူတွေကအသက်ခံနေအဖြတ်ခံနေရတဲ့အတိုင်းအတာမျိုးရှိတယ်။အဲ့တော့နာဆာကအားမလို့အားမရလေးဖြစ်နေတာမှန်ပဲ။အဲ့တော့နာဆာကောက်လေကိုတို့ကဘာကြောင့်မအားမလို့အားမရဖြစ်နေလဲဆိုတဲ့ခါကြတော့အကိုတို့ဒီလောက်ငွေသားတွေစစ်သားတွေပေါ့နော်မြန်မာတက်မလို့စစ်သားတွေခံစားနေရတာတော့မိတ်မပြတ်သားဘူးကွာကျုပ်တို့ကမိတ်မလို့ကျင်တာဆိုတော့ဟုတ်ပြီအဲ့ဒါနဲ့ပတ်သက်ပြီးအကိုတို့ကအတိုက်ခံတဲ့ဒါဒီလက်နက်ကင်တွေရဲ့ဘက်ကိုလည်းကိုတို့ကနားထောင်ကြည့်တဲ့ခါမှာ KNU လို့ပြောလို့ဆိုတော့ဆီဘဟုကပြတ်သားတဲ့မိတ်မဖြစ်သေးဘူးပေါ်လည်းချကျင်တယ်အဲ့တော့အထက်ကောင်းဆောင်တွေကအဲ့လိုမျိုးပေါ့ဟိုဘက်ကောင်းဆောင်ကလည်းပြတ်သားလိုက်မယ်ဒီဘက်ကောင်းဆောင်ကလည်းပြတ်သားလိုက်မယ်ဆိုတော့စင်ပြီးပေါက်သွားမှဆိုလို့များထိနေတာလားဒါမှမဟုတ်ရှင်လဲတမင်တကာပဲဟိုနိုင်ငံကိုပြတ်အောင်လုပ်ပြီးတော့ဟိုသူလိုသူလိုမိကုန်ပေါ့နိုင်ငံကိုပြတ်အောင်လုပ်ပြီးတော့ငါတို့အာနာထိမ့်လိုက်မယ်တိမ့်လိုက်မယ်ဆိုတဲ့ပုံစံမျိုးများရှိသေးသလားနော်အဲ့လိုမျိုးတွေပေါ့ဒီလိုတော့သူလိုမိကုန်တွေကပေါ်လာနိုင်ငံဟိုနိုင်ငံကိုကောင်းအောင်လုပ်မယ်လူလားသူ့အောင်လုပ်မယ်လူလားဆိုတော့အဲဒီနေ့အမြင်လေးတစ်ခုကိုပြောပြမယ်ဒီနေ့အမြင်ဒီအမေရိကန်မှာဖြစ်သွားတဲ့ဘုံကြီးဒီဘာလဲ
อ๋อตะลุนตบาวยีตาพุงนี่อ่ะจ้ะเนาะบลูบลูอะกูรู้เมียนบลูเมียนอะกูรู้แลနိုင်ငံကြီးကိုလုံးဝဒီဇိုင်းမမတ်ရှူတောင်းနေကြည်နေတဲ့သူတယောက်ဆိုတော့တန်လင်းသဘောအရေးဒါဒီဖုန်ကြီးကြတော့အကိုတို့အနေနဲ့ဘယ်လိုမြင်လဲဒီဒီဘဘဦးမျိုးကိုပြပြလိုက်ပါအောင်အားလုံးသိအောင်လို့နော်ချက်ချင်းပြလိုက်ပါအောင်ဟုတ်ကျွန်တော်ပြောဘဘဦးမျိုးကျွန်တော်အဲ့ဒါတွေကိုနင်းနေတော့ရှင်းပြပါအောင်ဗျကျွန်တော်မသိလို့အဲသူတန်ငန်းဝင်နေပြဆက်ပါမယ်နော်ပြဆက်ပါမယ်ကိုတို့ခဏလေးဒီနေရာမှာခဏရအောင်ကဲအီစာရှင်းနေကိုအေးလေးပေးလိုက်ပါအောင်ကျွန်ညီမလေးပြောအောင်မင်္ဂလာပါโอเคมิงลาวะกูมองๆเองมิงลามิงลาโอเคโอเคชื่ออ่าญีม่าจ้ารอเมชินน่ะบาเลยสุနိုင်ငံတကာမှာငါတို့မြန်မာနိုင်ငံပတ်စံကတော့အရန်00ဖြစ်တယ်ငွေအာဖောက်ပွားမှုလည်းဖြစ်တဲ့အတွက်ကြောင့်အခု1000တန်လည်းပြန်ထုတ်လာမယ်เนาะဒီပိုမိုကြီးမေအောင်လည်းကတော့ပြန်ထုတ်လာမယ်ဆိုတော့ငါတို့ပတ်စံတစ်ချက်ကတခြားနိုင်ငံနဲ့ပြန်လှည့်လို့ရှိရင်လုံးဝလုံးဝเนาะရာခိုင်ထုံးပြည့်တော့လုံးဝမပြည့်တဲ့အကူကဘယ်လိုအကူမောင်မောင်ကဘယ်လိုဘယ်လိုမြင်တာလဲအဲ့တစ်ချက်ပေါ့เนาะဒီချင်းနေဒီလို့ရှိရင်အခုဒီငါတို့ချင်းပြည်နယ်မင်းတပ်မှာပဲเนาะဇူလိုင်လ16ရက်နေ့မှာပဲပြည်သူ3ဦးကိုเนาะစစ်တပ်ကဖမ်းပြီးရောရဲရဲဆဲဆဲတတ်တယ်ပြုဖြစ်တအားအော်တာပေါ့เนาะသူတို့3ယောက်ကဟိုမီဒီမီเนาะအဲ့လိုမျိုးမီးပြီးမှာเนาะသူတို့ကိုလည်းဒီ184တက်ရေးမှာခေါ်ပြအတိုက်ခံရတယ်ပေါ့เนาะအခုဆိုရင်အလောင်းတကြူမယ်လို့သူများတွေပြောကြတာเนาะအဲ့ဒါရောဘယ်လိုမြင်လဲအဲ့ကိုမောင်မောင်အနေနဲ့ပြောပြပြီးရှင်းပါလားရှင်ပတ်စံနဲ့ပတ်သက်ပြီးတော့ကိုကိုကသူပြောခြင်းတယ်ပြောပါဦးနေတယ်ကိုကပြောတာအတူတူပဲသွားကြမှာပေါ့နော်ကိုကိုကြီးပြောပါဟုတ်တယ်ကိုမောင်ကြီးပတ်စံဒီပတ်စံ2000တန်ထုတ်တဲ့အတိုင်းတာမှာကျော်တော့အကြီးကဲကြီးပြောတာဆိုတာတစ်ချက်ကျွန်တော်နားထောင်ကြည့်ရပေါ့အထိတ်မှတ်နိုင်ငံရဲ့အထိတ်မှတ်နေနဲ့ဟုတ်တယ်ပေါ့ဒါမဲ့နိုင်ငံရဲ့အထိတ်မှတ်နေနဲ့ထုတ်တယ်အဲ့ငွေကြီးဖောင်းပွားမှုကိုမဖြစ်စေရဘူးပေါ့သူရဲ့ကံလို့ပြောမလဲသူရဲ့အမှန်နဲ့ဒီယောက်ကိုကျွန်တော်မြန်မာနိုင်ငံသားတယောက်ကိုဒီဟာ2000ထုတ်တာကိုမြန်မာနိုင်ငံသားတယောက်ကို3ရက်ပြောလဲ6000ပေါ့3ရက်လုံးနဲ့အဲ့တော့တိုင်းတာအဲ့ဒါအဲ့တော့တိုင်းတာမျိုးဒီကိုထုတ်မယ်ပေါ့အဲ့ဒါတောင်တည်ဝင်တောင်တည်ဝင်တောင်မဟုတ်သေးပါဘူးเนาะကျွန်တော်ကနားထောင်ကြည့်ရပေါ့ဒါမဲ့နိုင်ငံတကာနိုင်ငံရဲ့အထိတ်မှတ်အနေထားသဘောယူနေပေါ့အတိလင်းအတိကြတော့မဟုတ်တော့သေးဘူးလို့အဲ့လိုအစိုးရဒီမှာလေးပြောတဲ့အဲ့ဒီဗါတဲ့အဲ့လိုပြောတော့ရဟိုဖန်းတာဖီတာအဲ့လိုတတ်တာပြူတာအဲ့လိုပြောတာကြတော့အဲ့ဒါကြတော့နိုင်ငံတနိုင်ငံရဲ့ဟိုဖီမီစီကန်သူ့ရဲ့ဘယ်လိုပြောမလဲထုတ်ပိုင်ခွင့်နိုင်ငံတနိုင်ငံကိုပြောရင်တော့တအားများပါမော်ရဲ့ရွာတရွာအေဂျင့်မှုပြည်ရေးအေဂျင့်မှုတာယာမှုပြောလို့ရင်ဘယ်လိုမလဲအဲ့လိုအတိုင်းအတာမျိုးပါမှာပေါ့အဲ့ဒါကြတော့ဒါမှဒီပတ်စံကိစ္စကြော်တယ်ပတ်စံကိစ္စကြော်တယ်ဒီမှာပြန်ကြည့်နေနော်အခုဖြေးတာဒါမှားတယ်ကြည်သူတို့ကနေစစ်တပ်နော်စစ်တပ်မှာတိုက်ပွဲရှိရလဲမဟုတ်နော်ကြည်သူတို့ကိုတခါရဲဖမ်းပြီးတော့နော်သူတို့တို့184တိုက်ရင်မှာနော်သူတို့အော်အောင်ဒါသူတို့အော်ဝင်ဟိတ်ဆက်ဖမ်းစီကန်နော်ကန်ချတနတ်နဲ့ဖြေးပြီးဥချင်းသူတို့ရဲ့ပောက်ကိုရိုက်တီးရိုက်နော်သူတို့အကုန်လုံးကန်နေဆိုတော့အကိုကဘယ်လိုလုပ်မြင်ပြီးတော့အဲ့လိုမျိုးဒီနိုင်ငံတနေငါနဲ့ရှင်တာလဲအဲ့ဒါတစ်ချက်ပြောပြီးဦးကျွန်တော်ဒီတော့ကျွန်တော်အသီးတော့ကျွန်တော်တတ်တော့အမောက်ကျွန်တော်တစ်ချက်မေးကြည့်မယ်ပေါ့ပူနေတဲ့နိုင်ငံတနိုင်ငံမှာဥပဒေစီမင်းစစ်ကဟလာအစိုးရက2ရက်ရှိတယ်အစိုးရ2ရက်ရှိရနော်အစိုးရ2ရက်ရှိတယ်ကျွန်တော်သိတော့ပြောနော်ကျွန်တော်မှားသွားလို့ရှိရင်တက်တယ်လို့ပြောလို့ရတယ်နိုင်ငံတနိုင်ငံမှာအစိုးရ2ရက်ရှိတယ်အစိုးရ2ရက်ဆိုတာပြည်သူ့အစိုးရဒီမိုကရေစီဖော်ဆောင်တဲ့အစိုးရနိုင်ငံတကာနိုင်ငံရဲ့ဥပဒေစီမင်းစည်းကမ်းကိုအစိုးရတရားရှိသေးတယ်အဲ့မှာကျွန်တော်ပြောချင်တာဥပဒေစီမင်းစည်းပေါင်းလေးကနေပြီးတော့မှသ
วโยโลจ้าเลยเอาไปในนี้มาเลยครับในกระดาษในงานมาอุบลีมีสีกันปองเนี่ยในจอดว่าดูเช่นแล้วในช่วงแล้วในช่วงไหนไม่สวยนี่มาดิต้นน้าพี่เนาะชิ้นปีเนี่ยในไดนาเนี่ยกูรู้ประมาณวันนี้เนี่ยถ้าต้นน้าเรามีว่าพี่ไม่ปีตุเดียวกูจะไปกันเนี่ยพันธุ์ที่เราการเจ้าเดไอ้แต่เพื่อได้สุดที่ถ้าก้าลงว่าเล็กขันเดียกี่สามคนเนาะกูรู้เลยสามชิ้นเนี่ยสามชิ้นเนี่ยปีกูถ้าก้าลงว่าดูเว็บพี่พี่น้าท้องเนี่ยดูเยอะไปเลยอารมณ์ก็ดานิลาตะเกียพี่เอ็มแมงเกเรสวยอารมณ์ไว้เส้นเช่นเดียนะฮัลโหลที่ที่เชื่อดูเดียวตัวเชื่อที่เชื่อตัวทองแต่ตัดไปสิที่ไม่ดูเดียวกูโอ้ยเนี่ยเนี่ยพี่อะไรมาตัวแบบนี้ใช่ป่าวเนาะไอ้รอกูว่าชิ้นดีเนี่ยใจดาวกูรู้เพียงเสียมันเนาะยิ่งมาชิ้นดีเนี่ยมายิ่งมาชิ้นดีเนี่ยมันเล็กที่ชิ้นไม่ใช่หรอกกูไม่ติวไอ้ไม่รอกชิ้นดีเนี่ยเล็กที่นายนายลุงมือใจดาวเช่นนี้ก็ลงมาเปรียบสิบลงมากูเปรียบสิบเนี่ยมึงก้าวกูพูดเงี้ยเงี้ยชิ้นดีเนี่ยมาคู่โอ้บริษัทนี้เรื่องซาเนมาร์ซาสู C N F ใช่ล่ะ C N S C N F ใช่ล่ะเนาะ C N F เราเรียก C N F เขาจะการจะเพื่ออะไรไอ้จะเพื่อไปใช่ใจดำอยู่มาดูเช่นปีเนี่ยมาแล้วนักการจะเพื่อเลยนอกจากปัญหาเพื่อสัตว์ที่เราคว้าแล้วเนี่ยมาเรื่องที่ละเช่นหนูมีว่าอารมณ์บ้างบล็อกมันไม่ใช่เนาะเช่นหนูมีว่าเช่นปีเนี่ย population มาลุยอยู่ที่ไรบล็อกมันไม่ใช่ทำไมไอ้ลุยเนี่ยเนี่ยลีมามาเช่นปีเนี่ยมาคุ้มส่วนนั่นน่ะการจะเผื่อบางอารมณ์บางสักชิ้นเผื่ออารมณ์บางสักชิ้นเผื่อเนาะสักดีดูไม่ใช่ไม่รู้อยู่เลยมาสักชิ้นเผื่ออ่ะนั่นน่ะการอ่ะไอ้การเนี่ยของเราไม่จริงมันพิมพ์ในการเนี่ยตัวว่าผู้บังคับอาเปรุเลยมาหูดีบังคับอาเปรุเลยมาหูข้าจะนึกว่างานไม่ดูงานยังดูทั้งนั้นดูอิตามาสุเลขาจ้าอ๋อมีดูดูไม่ดูดูตัวว่าตัวกูตัวกูก็ไม่รู้ตัวนั่นน่ะการอ่ะไอ้ตัวโอ้ตัวพวกนั้นตัวพวกนั้นเช็คเสร็จปีเดียวเปลี่ยนเลโอ้ตุ๊ดโอ้นาซากันเนี่ยปัตตะลาลุทีน่ะผู้บังใจนี่มันตุ๊ดชินเนี่ยเตะล่ะหมดไม่เตะได้ขาจ้ะรออะคือไอ้ CNF ก็บาที่ลงอ่ะเลยสุดทีชิ้นปีเนี่ยฟอเรนสุดพี่รอฟอเรนสุดพี่รอดิตุ๊บังตื้อสงในเนี่ยแหละนี่ไงเนี่ยที่สุดมาตุ๊ดไม่ผิดนี่พอทางหน้าใจหน้าได้สิอะแล้วชิ้นปีเนี่ยเฉินนี่ก็ปกติเฉินนี่ไม่เข้าป่ะพี่รออะคือปกติเฉินนี่ไม่เข้าตุ๊โกตะโกตุ๊ซะเนาะไตกวยดิอาผิดนี่แหละโพสุปัสสะทุกข์ย่องนี่แหละปีเนี่ยตะคู่ขึ้นนี่พี่ลงว่าลงว่าเฟสสเตจีปုံสารမျိုးชิ้นปีเนี่ยลงว่าขึ้นนี่ใจดาหนูมาဒီมาလေးซนาก็ဒီปีดู3ယောက်ဖော်မဲ့ဆိုတတ်ခံရတယ်ပေါ့เนาะစတက်ကတတ်ပါလေလို့ပြောတယ်ဟိုတတ်တာတော့သူ့ကိုယ်တက်ကိုယ်သူတတ်နေဖြစ်နေတဲ့အတိုင်းဒါမျိုးရှိတယ်အဲ့တော့စစ်ရဲ့မေးထွက်စူးကျိုးတွေလို့လည်းအခုလို့ပြောလို့ရတယ်เนาะซนาလူ3ယောက်ကညီမကိုယ်တိုင်နဲ့ကာကနာနာမသိတဲ့အတိုင်းဒါမျိုးရှိမှာလားညီမနဲ့ကိုယ်တိုင်အမျိုးတော်ကသူတို့ကကိုမောင်မောင်ရေးကြည့်ပြင်ရတယ်နော် Messenger မှာချက်ချင်းပြပေးရယ်နော်သူတို့ရဲ့ညီမလေးကိုသိတာအကြောင်းမဟုတ်ဘူးပေါ့နော်အဲ့လိုမျိုးပေါ့သူတို့ကိုယ်တိုင်ရောဖြောင်းရလားဒါမှမဟုတ်ရှင်နဲ့သိရပေးထွက်ဟုတ်တယ်ငယ်ဒီကိုမှာဘာမှမလုပ်ဘူးတနတ်လည်းမကင်ဘူးနော်ရှင်းရှင်းပြောတနတ်လည်းမကင်ဘူးသူတို့မှနော်သူတို့လမ်းပေးသွားတယ်နော်စစ်ပေးဆောင်နော်သူတို့ဖုန်ကြီးကျောင်းမှနော်သူတို့ခေါင်းလာကြစစ်ပေးဆောင်တဲ့ဟာကိုစစ်တပ်တွေကဟိုမင်းဒီမင်းမေးကြတယ်နော်ဟိုဆွဆွဒီဆွဆွဆွတယ်အဲ့အောင်ည94ဆောင်ရင်းမှခေါ်ပြီးတော့သူတို့ဒီလိုတတ်ခံရတာပါအဲ့ဒါပြောဖြစ်ပြီးဆိုရှင်တော့ဒါတင်တာရေးဒါကအလုံးဝိုင်းဆန့်တင်တဲ့အရာဖြစ်တယ်ဒါပေမဲ့ချင်းပြည်နဲ့တိုက်တာအနေနဲ့ကတော့ဒါမျိုးတော့ဖြစ်တယ်ဟေ့ဆိုလို့ရှိရင်တော့မှကိုတို့ကပုံမှန်ဒီစစ်ဖြစ်နေတဲ့ဇုံတွင်းမှာစစ်ဇုံတွင်းမှာဒါတွေကတော့ဖြစ်နေတယ်ပေါ့နော်ဒါတွေအလုံးနှစ်ဖက်လုံးနှစ်ဖက်လုံးထိန်းသိမ်းရမှာပါအဲချင်းကလည်းဟိုခေါ်တက်သွားတဲ့တိုက်တာမျိုးတွေအများကြီးရှိမယ်ဒါမျိုးကလည်းအမျိုးလက်လုံးပြီးတက်ပြတဲ့တိုက်တာမျိုးတွေလည်းမဖြစ်ဘူးလို့ကိုတို့အာမမခံနိုင်ဘူးအဲ့တော့ตุบักกูแบบเมี้ยๆตะตะပြောออกมาဆိုလို့ရှိရင်စစ်မဲ့စစ်ဖြစ်နေတဲ့ဇုံမှာအရာရာဖြစ်နိုင်တယ်เนาะကိုဘလောက်ကြီးပဲမပြေးတော့ကံရရှိเนาะမပြေးတော့ကံရရှိဆိုတာပြေးတော့မပြေးဘူးဒါမှမဟုတ်ကံရတဲ့အရာကြီးရှိနေတဲ့ကြောင့်မို့လို့ကံရရှိနေကိုပါပါတယ်မျိုးတွေဖြစ်နေတယ်အဲ့ဒီတော့ကြောင့်မို့လို့ဒီစစ်မဲ့ဇုံကြီးမှာအရာရာဖြစ်နိုင်တာတော့နှုတ်နှစ်ဖက်ကိုနားလဲရမှာဖြစ်ပေမဲ့နှုတ်နှစ်ဖက်လုံးထိမ့်သိမ့်တင်တယ်အဲ့ထို့လို့ပဲတက်မလို့နေလဲပို့ပြီးထိမ့်သိမ့်တင်မှာเนาะဒါမျိုးလေးတွေကိုကတော့ဟိုသုံးသက်ခြင်းနဲ့ညီမလေးရေနော်အဲ့ဒါကြီးတို့တစ်ဖက်တစ်ဖက်ခံစားနေတယ်ဆိုတော့ကိုကဒေါသထွက်နေမှာပဲဒါပေမဲ့တော့လက်ရှိနေချင်းချင်းနေမှာကသက်ရှိဖွဲ့အောင်မှမတည့်ဘူးသူ့ဖွဲ့ကိုကိုတက်ကိုဖွဲ့သူတက်တိတော့မှဖြစ်လာနိုင်တယ်နောက်ဆိုရင်အဲ့တော့စစ်တပ်ကလည်းကိုပြောချင်တာလက်နက်ကင်တာတဲ့အဖွဲ့အစည်းတစ်ခုပဲစစ်စုံမှာသူတို့လည်းအမေရိကန်စစ်သားတော်မှပဲဟိုအမေရိကန်အာဖဂန်မှာစစ်သားတိုက်တဲ့စစ်ဝင်တိုက်တဲ့အမေရိကန်စစ်တပ်တော်မှပဲရဲသားတပ်ဖြတ်မှုတွေရှိတယ်ဩစတြေးလျဆိုရှင်သူ့စစ်သားတွေလက်ဖြောင်းအောင်လောင်းလောင်းလို့ဆိုပြီးတော့တောင်သားတွေတက်ပြတာနေတာပေါ့ဒီအဲ့ဒီတိုင်းနာမျိုးတွေလည်းဖြစ်နိုင်တယ်အဲ့တော့
กูรู้ด่าเลยกูนั่งกันก็พูดจีเรียเลยวันสองจีเซนที่นั่นกูนะตีดูยาด่าตีดูเดี๋ยวก้าวไปบ้างที่ก้าวสิกูพอสาวนี่เรียดูสิว่ากูรู้ดีเจตนามาที่ก้าวนักพันธุ์ตัวมาที่บ้านเลยนะแล้วเช่นมาเลยเออผู้คนเลยสิว่าตัวอะไรรู้ยาตีลุลักคุณสูบีก็ใจชาลาไปละแต่ก้าวเลยยามานั่งงานที่ยามามีกูนักแชมป์เป็ดตัวยี่ตักแชมป์เป็ดตัวยี่ตัวตัวก้าวเลยเช่าชาอาณาตัวตัวก็ใจชาลาไปแล้วสิเนี่ยพี่เชียนเนี่ยแล้วนักการพี่เชียนเนี่ยก็ต้องนานเลยบ่ทีรู้เรื่องแบบกูรู้ว่าเราเปลี่ยนเนี่ยเพราะฉะนั้นเราสุดที่จะปูวิสูมาเจ้ามาส่งมาปูเนี่ยเราจะเจ้ามาส่งมาเที่ยวมาทำอยู่เพียดเลยเชียนตับไรตาเลยใช่ไหมฮัลโหลเราไม่รู้เสด็จการในบิดอ่ะแล้วลงในตายนายเลยใช่ไหมตับจิตตาเลยใช่ไหมโอ้โหเนาะเดี๋ยวลงมีเอาบ่เสียสุดอ่ะเนาะมีแต่เราตับจิตตีได้ไหมเนาะมีการลงมือเนี่ยตั้งนี่จ้าไปสุดเลยฮัลโหลจำมือใช่ยาเช่นไหนมาเนี่ยมาเลยแล้วแล้วนักการมีดอกเพี้ยชินที่เพื่อนสูจิว่าเจ้ามาสูรุอากูรู้ว่าแล้วนักการมีดอกแล้วจริงก็ตัวแม่อันยูจีพีเดียกูบ้าเราบ้าจังสั่งเจียกูจะด่าจังสั่งเจียโอ้แล้วนักการอะไรก่อนเนี่ยมาตีแม่เนี่ยพี่แม่พี่ดูแม่ตีนะคุปปะก็ตาไหลดีแม่ตาไหลเนี่ยโอ้มาโดนซาทีไหลเนี่ยเนาะอันยูจีเนี่ยมาเลยดูคุปปะดีแม่กากานานาเนี่ยแม่ตัดกุ้ยซีเจนอะไรอ่ะแล้วเอาไปเนี่ยมาเลยกิจสารพี่วายใช่ไหมสับเดียวเอาโอ้เนี่ยมาเลยด่านเนี่ยบัดตบีดอกโอ้ต้องมาเจนนะเชนเนี่ยมาเลยมาเจนนะอ๋อมันจีน่าตาเลยมโหปุเลยคู่จ้ารอเนาะสิกาเลยมาพี่พูเนาะบิโอเคเนาะเดี๋ยวเนี่ยเดี๋ยวยังพี่ตาได้ป่วยป้ามามาชิวเนาะตีเรียตัวจ้าต้องยกตีตัวเลยวะเนาะตรู้ออร์เรอตันรุ่ยเลยตรู้ตีกูเนาะอะไรสูตีกูมองนี่เนี่ยเออเป็นลูกพี่ชิมพี่มาเลยเนาะสิตาเพกาเนาะป้ามามาหูเป็นเนาะแต่เดี๋ยวตีตรงนี้เนาะแต่เพียงพูอ่ะเป็นลูกยัดแต่พี่มาเลยอะไรลีเวตีชินนะกูรู้เนี่ยเนาะน่าจะรู้อะไรประมาณนี้มาเลยเนาะกูเปลี่ยนย้ายมาละกูจะมาเซ็ตชิพเพื่อสิเดี๋ยวเปลี่ยนย้ายมาเชนลุงอยู่อ่ะเรามาไม่ชิบูอารมณ์มองเซ็ตชิพเพื่อจะเส้นทางจีนมาเลยเราที่ไอเนี่ยอีอ่ะเนี่ยมาเลยเส้นนี้พี่บูซ่าเราไม่ที่ไหนบ่เนาะว่าจะเอาเลยสิครับเชนปีเนี่ยสิ่งจงพิจารณาซาซาว่าซาซาเอ๋ดีอุ้งอุ้ยอุ้งอุ้ยเนี่ยพูดเป็นแบบก้าวมือเลยบ่เนาะเชนลุงอยู่ตัวมือเนี่ยสาบิดันเนี่ยการสุดเลยโอ้จันนตัวคุณเราเปลี่ยนมันเนาะนี่ค่ะคุณเชนลุงเปลี่ยนเลยฮาเลยอีดีเล่นอะไรกันเยอะสุดท้ายเล่นอะไรกันจารุไปตายนั่นอะไรพอมากองเฮราชีเดเลยสุดละตายนั่นเล่นอะไรไปไม่ได้นั่งกองเฮราชีเดตายนั่นเล่นอะไรพอมาละตายนั่นอะไรพอมาตายนั่นอะไรพอมาเลยตายนั่นอะไรพอมาเข้าไปตายนั่นอะไรพอมาไอ้ดอกตอนนี้เป็นตัวพี่ดอกนักครูกองเลยฮัลโหลคุยเยอะนี่เนี่ยฮัลโหลโอเคจนว่าอยากเห็นพี่เพื่อนเลยเราจะคันดีไปก็ฮอบบี้ฮอบบี้ตายน่าดีผมมาคองเกล้ามาคองเกล้าสุดอ่ะไอ้มายังงงมีมาชี้เนี่ยอะไรประมาณสุดเราไม่ชี้บอกจริงเลยนะตายน่าดีอยู่แบบไอ้ทุกทุกไปเชื่อมจีเนี่ยสุดชี้เลยโอ้บล็อกคอมเลยเชื่อมมาเลยโอ้สุดคองเกล้าตายน่าดีชี้เลยแล้วคุณก็ตายน่าเนี่ยมีเป็นมาชุดเล่นนักการจะมองท่าท่าจะไอ้เนี่ยมาเลยมาบลูมาเนาะยังยังมือบาดิพอสามบลูยามามาตัวที่เนาะจนเราตีเช่นนั้นแล้วกองเกล้ามากองเกล้าสุดแล้วตายน่าที่อยากเชื่อมบอกมาดูนายอยู่นี่เลยแล้วนี่เรื่องอะไรมากองเนี่ยโอ้โหเราคำพูดได้ยาแทนนี่บ่เนาะสุดท้ายก็พูดได้ยาแทนเนี่ยตัวเกิดดีจ้าเลยทั้งสุดท้ายที่อยากมากองบุกว่าเลยกูที่มาลาบีว่าเยี่ยมพูดเนี่ยตัวเดียวมาเนาะตายน่าอีมีอะไรบ้างสุดท้ายกองยังกูลาบีว่าเยี่ยมพูดเนี่ยตายน่าอีมีอะไรบ้างแล้วนี่เรื่องกองเนี่ยมากองสุดนี่เรื่องกูไปตัวเจ้าเนี่ยใส่หนูเนาะนี่เรื่องอาบีเรียบดีเนี่ยใส่ไม่รู้เลยเนาะแล้วก็นี่เรื่องกูไปเฟเบอร์ทามุบอ่ะอาบีท้าวแคมป์มุบเนี่ยใส่ไอ้หรอสุดท้ายก็เราไม่ก้าวหน้าตัวใจน่าอารมณ์มานี่เรื่องจีเบอร์ดอใจน่าเราเปลี่ยนตรงนี้ใจน่าบางส่วนคงต้องเสียเอาเนาะไอ้หรอใจน่าเรียมาเลยก้าวสุดท้ายก้าวมาเลยสุดวิลาเปลี่ยนเนี่ยใจน่าอย่างนี้แบบนี้เนาะสุดท้ายกูไปอยู่เนี่ยคุณแม่ดีใจน่าอยู่ส่วนนี้สุดท้ายจะอะไรที่กำลังจะเปลี่ยนงานเปลี่ยนตำแหน่งเนี่ยอะไรใจน่าอยู่เลยเปลี่ยนนะยังไงสุดเลยจะใครเลี้ยวไปกูลาบิอาบีเนี่ยมาอาบีนี่จะใครนี่มาป่ะเนาะฉันว่าทุกคนเราตีชนะจาร์ดไปเลยเนี่ยไอ้ที่ยังใครเปลี่ยวเลยลาตีเด็กกินเลยตีเด็กไปไปตายยังต้องจะคงตีโดราบะบ้ามาโดมตีบ่าวเลยลุงมีจีราบะไอ้ละไปลุงคงจะมีเลยไม่ใช่จะอุตรามเนี่ยถ้าแบบนี้ไอ้ดอกมีจีเลยไปเลยบ่าวมีจีเลยบ่าวเราพี่ว่าป่ะตัวเราพี่ว่าน่ะเรียกเดี๋ยวแบบมันไม่ใช่ใจอยู่เดี๋ยวแบบไม่ใช่ป่ะเลยอืมเดี๋ยว
นี่เป็นมิสซิสซูริชินเลยนะเดี๋ยวเดี๋ยวเอาชามไปให้สูริชินเอาเลยนะเดี๋ยวเดี๋ยวเดี๋ยวที่เดี๋ยวมาชาเดี๋ยวมาเดี๋ยวมิสซิสเดี๋ยวมาบ้านเราเนาะครูเรียอันนี้มียงจีนลูกยังโอ้คลีเรียโอ้เจ็ดตัวขวาซ้ำดูแบบมาลูกยืดแบบนี้ใจชื่นใจมั้งเจ็ดตัวเจ็ดตัวช่องแค่ไหนดูได้ฮะนั่นคลาสสามไหมกูเจอที่กูมีที่เดินอะไรที่น่าทำไม่มาเนาะอ๋อตัวรู้เรื่องว่าเรื่องจะต้องอ่านหนังสือเรื่องสูบีก็ควาซายควาซายเนี่ยปีละปีว่ามีเยอะจ้าราบพัดเดมาเอาไปจะต้องเจอกันพักกว่าเลยก็พักกว่าเลยกาเป็นนับพักกว่าเลยกาเป็นต้องพักกว่าเลยกาเป็นอ๋อมาดีเลยกว่าตัวรู้อันนี้ดีไม่ใช่แบบเช่นมาเว้ยไอ้พวกนั้นไม่ใช่นะมันตัวรู้ควาเนี่ยจะต้องไปดีมาเราเป็นคนว่าสุดที่เปรียญเนี่ยเดี๋ยวเสียตัวเราไม่ติดตัวเราขวานะเสียนะไม่เสียเราเสียเลยโอ้ตัวเราเท่ามาเสียไม่ถึงนะบ่อืมไอ้พวกนั้นมีเรื่องเนี่ยตอนนั้นก็ทำธุรกิจกูมีจีนี่เนี่ยตอนนั้นก็ชิ้นจีนี่มาทำธุรกิจนี่ได้เลยนั่นคือก็ใกล้นั่นเลยป่ะมาเนี่ยเนี่ยมาจับเราก็มาเก้าบูตัวเรากูมีจีนี่เนี่ยปลุกต้องได้ชิ้นนี้กันเรียบร้อยป่ะฮัลโหลตัวนั้นจริงเลยสิโรตัวเรียบยามาตัวจริงเนาะยาอะไรมีอยู่จระดีจระมาจูดับกูดีจระมาจูดับกูจะมาเลวกูแล้วล่ะเดี๋ยวเราเลวพี่ว่ามันจะมันยี่บุดูนดูนี่เรนี่ยามาดูนี่เรมาดูน้ำสัมมานี่เรน้ำสัมมานี่เรน้ำสัมมานี่เรบาบิลเลสโรตัวเรียตัวอาจารย์อะไรที่อยากกันวิ่งไปแล้วตัวเองทำเนี่ยโอ้เลยปีละปีก็ไม่ใช่ว่าอู้ไม่ดีว่าอู้ตัวละปีละปีก็เปลี่ยนตัวละเราไอ้หน้าจอนี่แบบเปลี่ยนได้อืมเปลี่ยนอะไรเปลี่ยนได้กูว่าเราสาเหตุที่พูดอะไรไม่ดีอู้ตัวนั่นจัดบุ้มยิ่งบูดอะไรเปลี่ยนอะไรบ้างอืมเข้าไปเลยอารมณ์ยูรีอารมณ์ยูรีเปลี่ยนแล้วเปลี่ยนแล้วเปลี่ยนก็เสด็จก็เปลี่ยนแล้วเดี๋ยวเปลี่ยนครับดูเนี่ยไม่ได้มาเสด็จก็จะไล่ทำมาอู่เลยอืมชิวมาดีอยู่สุดเปลี่ยนทัวร์อะไรน่าจะว่าเปลี่ยนเปลี่ยนเด็ดไปเรื่อยเสด็จเข้าไปเลยเราไม่เปลี่ยนถ้าในปัตตานีเราคุณเนี่ยคุณเปลี่ยนอะไรเนี่ยนี่เป็นชิ้นนี้เนี่ยตัวเราต้องการยี่นี่เลยอะไรตัวเราเลยเสด็จก็เลยยาร้ายกูยูอะไรมาตีข้างไหนมาข้างไหนไอ้ตัวพันเลยดีกว่าดียูอะไรไปเหมือนดีกว่าไอ้ดีกว่าได้ก็เลยมาทุบไปมาทุบไปเลยข้าจ้าเราตัวเราเลยยูอะไรบ้ามาลงมาตัวเปลี่ยนตัวเปลี่ยนตัวไอ้ยูอะไรเปลี่ยนไปไอ้ยูอะไรเปลี่ยนไปไอ้ยูอะไรเปลี่ยนไปไอ้ตัวเราคุณแม่ส่วนเลชี่คุณพี่ปอนี่เนี่ยมาเจ็ดตานาดีกว่าที่ข้างหาสิโอ้เราคุณแม่สิบปีว่าจินโตมุบสิบปีว่าจินโตมุรีเนี่ยพี่ยามุรีอ่ะมีอะไรบ้างที่เบียบ้างเลยตัวเขาเรียกเราว่าเฟียร์ก็ตัวเนาะที่เบียก็เปลี่ยนจ้าสิบไอ้ที่เปล่าจ้าเสกอ่ะตอนนี้อาพี่สุยากูโอ้ชอบเปล่าจ้าเสกน่ะใช่มั้งกูนี่มาเรื่องเปล่าหน้าเลยหรอกูไม่ตีอยู่เนาะนี่เรื่องกลงไปเปล่าจ้าเสกน่ะใช่มั้งสักชิไม่เปล่าหรอกเปล่าจ้าเสกส่วนมากตัวนี้ยากอะไรสิเนาะโอ้ฮันซองว่าอะไรสิเอไอ้เช่นมายากันฮันซองไหมยากันกระดูกยันเลิกไหมเนาะไอ้ที่เปล่าจ้าเสกเลิกดิ้นเนี่ยกาลาเปล่าได้ใช่เลยแต่ก็ที่ดูกูมันต้านอะไรกองนี่ไปยากเปล่าจ้าเสกเลิกไปเนาะยากูมันต้านอะไรกองนี่ไอ้ตัวที่คู่พี่เดียร์อารมณ์พี่จะแข่งเราไอ้เจ้าจ้าสิบอยู่เขาที่ตรงเนี่ยไดนาลันนักไก่นี่ที่บุคคลมันตัวที่ปีรีอัตเย่แต่บุคคลมันตัวจูซ่ากันเลยบุคคลนี้เราเจ้าจ้าสิเนี่ยนักใช้มือลีลาแต่มาตาลีบรูปมาเลยบรูปมาเลยบรูปมาเนี่ยสอตรงแต่ไหนไม่รู้จะเอาที่ไหนเนาะแกยิ่งด่าสุดแต่ก็ลุยแต่ป่าเลยลุยแต่ในบ้านส่วนถ้าว่าเราเปล่าไอ้มิวต์มิวมาลุยไม่เล่าสิเลยลุยอารมณ์บางเขาไปเจ้ามีเลยเนี่ยแต่ก็รู้อยู่ตั้งนานขึ้นมาไม่มีเงินละเลยจู่ๆมีเงินมาจู่ๆมีเงินมาอะไรจู่ๆไม่เข้าไปขึ้นมาไม่มีเงินมาชินี้อ่ะไม่รู้เลยส่วนนายเงี้ยชินี้ไม่กังวลไม่กังวลเขาเลยแต่เวลาที่เราพิจารณาแต่ก็รู้อยู่ตั้งนานเข้าไปเนาะรู้อยู่ตั้งนานเลยแต่ก็ปีดูอยู่ตั้งนานไม่รู้ปีดูไอ้มาพันยาวสิเลยมีเดียวปีดูเองจีอารมณ์บางส่วนสิเนี่ยปีดูต้องนั่งลงสิไหมเข้าไปปีดูต้องนั่งสิเลยปีดูเรื่องกูเสด็จก็ตั้งอะไรเข้าไปเสด็จก็ตั้งตัวละพันยาวเลยเสด็จตั้งรู้ตัวละต้องยาวต้องอยากที่จะต้องเนาะยี่ดูดูแต่ยุ่งไหมต้องนอนลงเตียงที่กันเล็บชิ้นไอ้ตัวไอ้ต้องอยากตีตัวเลยสุดอ่ะ
ติดชาชาต้องตัดสินใจบุรอดูเลยปะเนาะแต่พัฒน์เราเรียนยูทูบไม่สุดเนาะสิ่งแรกที่ดูแต่ยุ่งไหมกงลุงตามมาว่ากงลุงมีชื่อตามมาปะแล้วสิ่งแรกที่เกิดเนี่ยต้องยังเราเนี่ยเปลี่ยนหน้าที่ตัวเลยจะเปลี่ยนตัวเลยให้สุดสิ้นเนาะถ้าก็กูมีอะไรบีก็สิ่งแรกที่ยังไม่ได้ยินได้เลยเนาะว่าอย่างเนี่ยตัวกูเรียนเลยตัวเราเปลี่ยนเลยเปลี่ยนจากสิบปะกูเรียนว่าเฟียวต้องเปลี่ยนอะไรเนาะแล้วกูเชื่อกูมีชื่อเปลี่ยนเนี่ยพัฒน์บีรอแล้วเปลี่ยนเนาะกูจะกลายได้มาพี่เนี่ยปนเนี่ยอะไรบ้างจะว่าอะไรอารมณ์มีคู่บีรอเสด็จการดูข่าวยาวนะไอ้กองนี้ก็จะเป็นนะตีระเกียร์ที่ว่าเสด็จการตีระพ่อเกศเสด็จการตัวว่าเสด็จการตีระเดียวนะกูยี่ทำไมตีระตีระอะไรมีอ่านอะไรอ่านอะไรเราต้องยึดตีระตีระไอ้เสด็จเลยลูกเบียร์ดูยังตานะตัวละชิ้นอะไรตัวชิ้นนี้กูตัวเย็บเย็บตีตัวละตัวละทำมาไหมฮัลโหลไอ้ลูกได้พี่เบียร์ว่าพี่ดอกพี่เบียร์อ๋อฮัลโหลอืมเก้กูจะเชื่อเปล่าตรงนั้นน่ะเราอืมเอาขึ้นหน้าหน้าตอนนี้เขาว่าเอาสองอันนี้กูเปล่าเอาสองอันโอเคกันเนี่ยเอาสองอันนี้กูจะน้องสองอันเปล่าอะไรจะน้องเปลี่ยนเปล่าจริงเลยทีนี้เมริกามาเจ็ดตัวเลยทีตอนนี้ตอนนี้ตัวไม่ได้มาโรนั่นดูบาเบลูเมริกายาวเดเมริกายาวเดข้าจะเมริกามาจังเซจังสีเซจังสีเดจังอ่ะแต่งมาดูเล่มมาขานะภาษาของเลยอะไรที่เชื่อละนาวีโรดีไอ้ตอนนั้นตัวมันอีตาดีเสียรู้กันเองวีโรว่าอุ้งที่อุ้งที่เชิงแก่วีโรที่ที่ที่ปรุบลุบย้อมแต่รู้เลยดีน้าว่ารู้อ่าถ้าเรียกภาษาของพี่ว่าเลยตีแต่งอ่ะวันนี้เนี่ยแก่หนีละอะไรก็มองตีดูสิอะไรที่เชื่อเอาไปจนเราตีจันอะไรไปตีจันอืมก็บีอะไรก็ไม่รู้เนี่ยกูรู้ไว้ส่งตัวบ้างกูก็เปรียบบ้างอะไรก็พี่บีลีมีกูมีเรื่องมีบีลีกูเนี่ยเข้ามาพี่มาเขียนอะไรด้วยบ้างใช่รู้เราโอ้ยจะมีมันจะไม่รู้บ้างกูมีบ้างพี่มันนี่กูว่าเล็บปีได้น่าท้องน่าสาวเมาเนาะกูเลยพี่มาบ้างอารมณ์เล็บปีพี่จ้ะเขียนอะไรพี่บีบ้างพาเลสรู้บลูบี้มันเลยดีอันนี้ดีอันนี้ดีอุตเองกูตัวบีโร่ที่รูปย้อมเลยตัวจะเกลือที่ตั้งอ่ะวันนี้เนี่ยนี่เลยสูสีถ้าพี่เขาจะจ้องมันสิวอะกูอ่ะรูปย้อมเลยที่เสร็จแล้วกูเลยตัวพี่รูปย้อมไปเงินสีเดียไม่รู้ดิดิลูกไม่รู้เนี่ยพี่ดูดิลูกตัวข้าวเดียเสร็จแล้วกูเลยตัวกูเรียนพี่เขาไปเงินสีเดียเสร็จแล้วกูเลยมาพี่เขาเนี่ยที่อุตเองกูตัวบีพี่เขาเลยกินสารีดีเนี่ยนับพี่เราที่อเมริกาเขาบาลูตัวเลยอเมริกาเขาเด็กข้าจะรู้คนจ้องเสียจ้องสีเดียแต่จ้องมาตัวมันเล็กขามูเล็กขามูเองห้าบีโอนี่เลยเอ้ยอะไรภาษาพี่อะไรอะไรดีจังกูเอ้ยเช็คเบี้ยวดีเลยกูรู้เช็คเบี้ยวมาทุกทุกส่วนเนี่ยกูนั่งกูนั่งเนี่ยพี่ไหมเนาะกูเอ้ยอุตส่าห์เบี้ยวแกนี่เลยเบี้ยวอ่ะอันนี้เลยติดเจ้าตีน้ำเลยเจ้าตัวเลยอะไรไล่มามาตัวเลยอ่ะเออจบอะไรกูว่าเตรียมเบี้ยวเบี้ยวจังเตรียมเบี้ยวเช็คเตรียมเบี้ยวเลยอ่ะจริงเลยดิโลอเมริกามาเนาะเสียรอดบ้ากะคือตัวชีอเมริกามาชีเนี่ยจังประมาณพงศ์ยังจังบ่เสียจังชีเลยไอ้เสียจังลงอ่ะไอ้ที่พงศ์นี่อยู่ลงว่าเล่นไม่ขันบุพระเจ้าเลยสุดชีตัวใหญ่ดีนายงานยุติเจ้าเจ้าเลยเปลี่ยนเลยอะไรอุดิงกูตัวบีดอ่ะอุดิงกูเปลี่ยนใครเนี่ยที่นั่นอันนี้ดีนายก้าอยู่อุดิงกูเปลี่ยนกับบีดอ่ะผู้จำพัลลุยอะไรยับบ่ายยับดังไอ้ยับบ่าลูกเนาะยับตีเจ้าเนี่ยสุดอุดิงกูอุดิงกูตัวบีดอ่ะเดี๋ยวอะไรไม่รู้อาจารย์เพื่อดูอาจารย์เพื่อดูโซโล่ปะเนาะที่รู้เบี้ยมเลยตัวกูเรียนอ่ะที่ดอสูบเบี้ยจันนะดอสูบเบี้ยแปลงไม่ใช่ดูมุเบี้ยลุไม่ใช่ลุมุที่อุดิงูตัวบีโร่เลี้ยพี่นี่เลยอุดิงูตัวพ่ออะไรไม่รู้อะไรไม่รู้อ๋ออุดิงูตัวพ่อจังเลยดูเลยอุดิงูเนาะตัวกูเรียนอ่ะที่ไม่รู้นะเนี่ยแต่เบี้ยลุยันละจานลีดีจันข้าบ้าไปเนี่ยเนาะอุดิงูเนี่ยก้ามาสนามยาเลยก้าวมาเส้นไหนลีอืมสนามยานเลยจ้าพงศ์อยู่เนาะเขาบ้านยี่เนาะเขาบีเอ็นในประเทศบีโอเนี่ยไม่ติดเช่นนี้เนี่ยบ้านกูทับยามเนาะในนี้ก็มาชี้นี่แหละตัวพงศ์ยังเสียจังมั้งให้พงศ์ยังเสียจังอะดูไปเลยสุดข้าจ้าหรอดูมันมาไปมั้งไอ้มาเจ้าไทยนี่แหละพงศ์ยี่กูเลยมันมาไปมั้งเขาจะเลยสุดหรอตาดนาโรไปนะพี่เด็กเนาะตาดนาโรไปเนี่ยเจ้าอ่ะสังฆาเสด็จไอ้รู้ดีเจ้าเนี่ยการที่พี่รู้ดีพงศ์นี่โอ้เนาะแล้วมันขันบุตรเรียนยามาอ่ะรู้แต่ก็ไอ้พงศ์นี่กูรายงูก็บาปที่ตัวบีเลยให้สุชิน
วินนี่เนี่ยไม่ไกลนี่หรอกเนาะโหไม่ทราบดูแล้วพี่ๆพุทธภาษาพุทธภาษานี่ก็ดูมีเฮ้ยဆိုတော့ရှင်เนาะแต่ไม่ทราบสามัญเลยพญาเตียท่านก็ตัวกูไอ้คนที่เราวินนี่เนี่ยไม่ไกลนี่ဆိုရင်ဟောน่าสอนน่าสอนกูไปตามเนาะเนาะอะแล้วตังกาตะบาอนี่เนี่ยป่ะเนาะบลูคอมมิสဆိုရှင်นัมเบอร์1เฉ็ดนี่เนี่ยก็တော့ไอ้ดีจ้องนี่ก็เนาะဘုရားဘာသာတွေလူတန်းပြီးဟေးဆိုရင်တန်ခါအတွက်လူတာပါเนาะတန်ခါဆိုတဲ့ဘုံပုတ်ကိုလူလိုက်တာပါဘုရားတရားတန်ခါကိုလူတာပါเนาะသာသနာကိုလူတဲ့အတွက်ကြောင့်မို့လို့ဒီเจ้าနေเจ้าနေအကုန်လုံးဟာတန်ခါဆိုတဲ့အဲတန်ခါဆိုတဲ့တန်ခါတော်တွေအကုန်လုံးနဲ့ဆိုင်ပါတယ်เนาะသူဘယ်သူနေသူတူတယောက်မှမောက်ထုတ်ပိုင်မှာမရှိပါဘူးဒါပေမဲ့ဘုန်းကြီးကเนาะတန်ခါတော်ကတန်ခါတော်နဲ့ဝီနီးတဲ့ညီမညီဆိုတာရှိတယ်ဥမာပြည့်ဘုရားရဲ့ပါဠိစကားကြားတယ်เนาะပါဠိစကားကြားတဲ့ပြမှုတွေဖြစ်တယ်အဲ့ဒီပြမှုတွေကပါလဲဟဲ့ဆိုလို့ရှိရင်အဲပညာတတ်တာเนาะဒီပုံမှန်ဆိုရင်မေးထုံပြီးဝဲတာတွေပေါ့เนาะအဲ့လိုမျိုးတွေအေးအဲ့လိုမျိုးပေါ့ပါဠိစကားကြားလောက်တဲ့ကံတရားတွေပြုလွန်ထားသလားဒီဘုန်းကြီးကဘုရားကြည့်ရအောင်အဲ့ပါဠိစကားကြားလောက်တဲ့ကံတရားတွေဒီဘုန်းကြီးကပြုလွန်ပါဆိုတတ်တယ်ပြနိုင်အောင်ဥမာပြဒီလိုမျိုးငញ្ញံရဲ့အကျိုးဆောင်တစ်ခုအနေနဲ့เนาะဘုရားမဲဆိုတော့ဒီအကျမ်းဖတ်မှုဖြစ်စဉ်တွေမှာဒီတန်ဃာဒီဥတေဥကိုဟလာဥတေဥကိုပြောနေခြင်းနဲ့ဒါကတော့တိုက်တွန်းပိုင်ခွင့်ရှိတယ်တန်ဃာတပါးအနေနဲ့ဘာကြောင့်လဲဆိုလို့ရှိရင်ဒီမျိုးပေါ့ပြန်ဖတ်တာဖြစ်အောင်တိုက်တွန်းပိုင်ခွင့်ရှိတယ်အဲ့ဒီတော့ကြောင့်မို့လို့ဒါကဒီဘုန်းကြီးအနေနဲ့ကဟိုနောက်တစ်ခုကတိညာကုညာ5ပါးသီလ10ပါးသီလတစ်ခုမှမထူပေါက်ခဲ့ပါဘူးဒီထဲเนาะเนาะ10ပါးသီလချူပေါက်ခဲ့ခြင်းမရှိဘူးအဲအကဲရေးရှိတယ်ဆိုတော့အဲ့ပါ10ဆိုတောင်းညာချင်းဖြစ်10ပါးသီလမှာပါတယ်ဖုဒ္ဒဝါစာလို့ဟလာအဲဟောမမှုသာဝါတာလို့ဒါတွေအားလုံးကျူးလွန်နေဟေးဆိုလို့ရှိရင်ဒါတမျိုးအခုကမြန်မာနိုင်ငံမှာရှိနေတဲ့လူမျိုးဖြစ်နေတဲ့ပြဿနာတွေအားလုံးဒုက္ခတွေအားလုံးငြိမ်းမှုတွေကအခုဟိုမြန်မာနိုင်ငံမှာတကယ်တမ်းဒီတန်းဖက်ပြီးတော့အတိုက်ပွဲဝင်နေတဲ့လက်နက်ကင်လန်းစင်ကိုရွေးတာဘယ်သူတွေလဲဆိုလို့ရှိရင်နံပါတ်၁ချက်က NLD ပါတီဝင်နေ ਨੇ NLD ပါတီထောက်ခံသူတွေအထူးသဖြင့်အမေသားပါဆိုတဲ့သူတွေအဲ့တော့ဒီအမေသားတွေကိုဟာအမေသားလို့ပဲဒီတိုင်းပြောကြမှာကျုပ်တို့အမေသားတွေအမေသားဒီအမေသားတွေကိုပြောနိုင်မှာကသူတို့တာနေမကောင်မိဘတော့ပြောရမှာပဲမိဘဆိုရက်အမေဆိုရက်ဒေါန်ဆန်းစုကြည်ကိုဒေါန်ဆန်းစုကြည်သူတို့အမေပဲလေအဲ့တော့ဒေါန်ဆန်းစုကြည်ကိုဒါတိုက်တွန်းရမှာပဲခင်ဗျားပြောတော့ငင်းငိုင်းလန်းတယ်ဆိုခင်ဗျားငင်းငိုင်းလို့ဆိုပြီးနိုဘယ်ဆုယူထားပြီးတော့ခင်ဗျားနိုဘယ်ငင်းငိုင်းလို့ဆိုပြီးခင်ဗျားမိုက်ပေါ်နဲ့ထည့်လိုက်ပါလားဒီလောက်ကြမ်းဖက်လန်းစင်နဲ့သွားနေတယ်အဲ့လိုမျိုးအဲ့မောင်းအဲ့ဒါကျတော့သူရတဲ့နိုဘယ်ပြောပြီးနားထောင်ရမယ်နော်မေးရတယ်ကျွန်တော်ခင်ဗျာနောက်ဆောင်ညှိထားဆောင်နော်အခုရှင်းပြမယ်အဲ့တော့ဒေါအောင်ဆန်းစုကြည်ကိုပြောလို့မရတဲ့အတွက်ကြောင့်မလို့ဒေါအောင်ဆန်းစုကြည်နဲ့တူသူတို့ရဲ့အုပ်စုတွေဖြစ်တဲ့သူတို့ခေါင်းဆောင်တွေဖြစ်တဲ့ဦးတင်ဦးစားနာယကဖြစ်တဲ့အဲ့ဒီနာယကကိုပြောခိုင်းတာတွေပါလေဆိုတာမျိုးဟာတော့ဒါကတန်ဃာတော်မှာရှိတင်ရှိလိုက်တဲ့ဝီနီးနဲ့ချိုးဖောက်တာအခုတော့တစ်ခုမှမတွေ့ဘူးအဲ့တစ်ခုမှမတွေ့တဲ့အတွက်ကြောင့်မလို့နော်သူပါရာစီကလည်းမကြဘူးမကြတဲ့အတွက်ကြောင့်မလို့ဒီတန်ဃာတော်တွေနံပါတ်1ချက်အဲ့မှာရှိနေတဲ့တန်ဃာတပားကအကေပါစီကကြပြီးတော့နော်ဟိုကေ၍လောကမဆိုလို့ရှိရင်လုံးဝပေါ့နော်ဝီနီးချိုးဖောက်တယ်ဟိဆိုရင်တော့မှပဲတန်ဃာမှာ1980လောက်မှာနော်မဟာနာဆိုတာနော်မခနာဆိုတာထင်ထောင်ထားပါတယ်အတိဘယ်ကတော့တန်ဃာချင်းချင်းကြားထဲမှာဖြစ်ပွားနေတဲ့ပြဿနာတွေကိုတန်ဃာကိုတန်ဃာထိမ့်မယ်ဆိုတော့တန်ဃာမဟာနာရကအဖွဲ့ကိုထူထောင်ပါတယ်ထူထောင်ထားခဲ့ပါတယ်အဲ့ဒီမတိုင်ခင်လုံခဲ့တဲ့နှစ်40မှာကြာတော့အင်္ဂလိပ်လက်ထက်မှာလည်းတခါအဲ့လိုမျိုးအဖွဲ့အစည်းမျိုးထူထောင်ငါထားခဲ့ရတယ်။အဲထို့တူပဲတန်ဃာနဲ့ပတ်သက်လာလို့ရှိရင်ဒီတန်ဃာမဟာနာယကအာဏာပိုင်ဖြစ်ပါတယ်။အဲ့တော့တန်ဃာမဟာနာယကအဖွဲ့ကအာဏာပိုင်ကဘာမှမဆုံးဖြစ်ပဲနဲ့တန်ဃာတွေအချင်းချင်းကြားထဲမှာဒါမျိုးပြဿနာဖြစ်တယ်ဆိုတာကတော့ဘလုံးနီးနဲ့မှဒါလက်ခံနိုင်စရာအကြောင်းမရှိဘူး။ဘုန်းကြီးတွေအားလုံးကဒါဆိုလို့ရှိရင်တော့သူတို့ကိုယ်တိုင်ဟိုတန်ဃာတင်းခွဲမှုတွေဖြစ်ပြီးတော့သူတို့ကိုယ်တိုင်ပါရာစီကကြားတဲ့ပုံစံမျိုးတွေဖြစ်နေပါပြီနော်။ဟုတ်လား။အဲ့တော့တန်ဃာမဟာနာယကအဖွဲ့1980မှာတည်ဆောက်ခဲ့တယ်တည်ထောင်ခဲ့အခုချိန်ဒီတန်ဃာမဟာနာယကအဖွဲ့ကရှိတော့မယ်မဖြတ်သိမ်းသေးဘူးမဖြတ်သိမ်းသေးတဲ့အတွက်ကြောင့်မို့တန်ဃာနဲ့ပတ်သက်လို့ရှိရင်တန်ဃာအကြီးမှုတွေကဟိုဘယ်လိုမဆုံးဖြတ်ရမယ့်ကိစ္စမှာတန်ဃာတွေကသူတို့ကြောင်းနေရမောင်းထုတ်တယ်ဆိုတဲ့ခါကြတော့ဒီတန်ဃာတွေတန်ဃာတော်တွေကိုယ်တိုင်ကဟိုမောင်းထုတ်ပိုင်ခွင့်မရှိဘူးနော်သူတို့ပိုင်တဲ့ကြောင်းမဟုတ်ဘူးဆိုတော့နံပါတ်1ချက်သူတို့သိရမယ်နော်အဲ့တော့အဲ့မှာလဲဒီလှူထားတဲ့កောင်တွေကနော်လှူထားတဲ့កောင်တွေကဒီတန်ဃာကိုမောင်းထုတ်ပေးပါဆိုဆန္ဒပြတယ်ဟိဆိုသူတို့ကိုယ်တိုင်ကသူတို့လှူလိုက်တာကတန်ဃာကိုလှူတာလားနော်သူတို့လှူလိုက်တဲ့အလူကပထမဆုံးနဲ့တန်ဃာကိုလှူလိုက်တာဖြစ်ရမယ်နော်သာသနာကိုလှူလိုက်တာဖြစ်ရမယ်ဘယ်ဘုန်းကြီးကိုကြီးညိုလို့ဒါပုဂ္ဂိုလ်ကြီးကြီးညိုပြီးလှူပိုင်မှုမရှိတာ
นาะพงศ์ยี่เดียกคนน่ะตัวมาป่ายอยู่สักตีอ่ะไหมเออทุกทีแบบนี้ตังเอาเมาเท่าไปสุดเลยดิพงศ์ยี่เดียกคนน่ะแบบที่ตัวเองตีอ่ะตอนนี้มันยี่เดียวอย่างเลยเนาะไอ้เราเราตีบุลูเลยไอ้เราดีพี่ยังมาเจ้าไม่สุดก็เจ้าตัวรู้สูงอันสูงดีดีสูบีรอกูรู้ว่าเจ้าเนี่ยมาอุนะกูรู้ว่าเชลล่าเท่าทานเนี่ยที่จะจ้ากูเนาะกันเลยคนดีเนี่ยเนาะตัวเนี่ยวินนี่เนี่ยตีขาบีดมาเนาะมาอาจารย์ละวินนี่ต้องทำบีดมาก่อนลงท้าวซาบีกูท้าวพี่อะไรบ้างเนาะนี่เนาะเมฆลาบ้าเมฆลาบ้าโอเคเดี๋ยวจะน่าท้าวไหมเนาะวินนี่จ้าเลยเจ้าพี่น่าท้าวไหมเนาะมาดูเจ้าเจ้าเนาะโบนาดีก็ไปเอาไปเนาะที่ตั้งอะไรนี่เนี่ยก็รอมีอะไรสินตั้งอะไรสินน้ำมาก็ที่พงศ์นี่ก็ลุต่างใจตรงไหนที่สุดสินถ้าก็ป้าจีก็จะได้เต็มอยู่ฮัลโหลที่พงศ์นี่ก็ลุต่างใจตรงไหนสุดเนาะไอ้ท้าวทารีย่าเลยฮัลโหลลุมาตาพูดว่ากูมาพิจารณามาพิจารณาพงศ์นี่จะว่าอันนี้ที่ลุมิโอโอ้ตัวเมตาเรกิสาก็เมมิชินยามาไอ้รอทารีกูใจตรงมือก็รอใจตรงมือเดี๋ยวอาจารย์พามือกูยัดจังบุใจตรงน่ะฮะที่พงศ์นี่จะว่าอันนี้ก็รอถ้าป้าจีก้าจ่าเลยให้สุรุษินะไอ้ป้าจีก้าจะเอาหลานจ่ามาอย่างไหมเนาะเนาะไอ้เราดีพงศ์นี่ก็เมาท่องไม่สุรุษินะเมาท่องยาวหลังดีตั้งอะไรดีเจ้าหนูไปนั่นละไอ้เจ้าบุรุษใครจะรู้สิโอ้ตั้งอะไรเราปฐุมมาไม่เพี้ยนตั้งเพี้ยนไม่สุระไอ้ท่านตั้งอะไรตั้งอะไรตั้งอะไรเอ็มตั้งอะไรตั้งอะไรเพี้ยนละเนาะไอ้ใจหน้ามือสิไอ้เราดีกี่สามาปฐุมมาเนี่ยมันเนี่ยตัวเรามหานาที่เราคุ้มตั้งอะไรยี่ไปสุระก็ยี่สิบไปตั้งอะไรอุลยาวเทียนเนี่ยตั้งอะไรบาลีกันเนี่ยส่งเสียไปเงินไม่ซื้อซะแล้วจันทร์เราตีอ่ะไหมเนาะแล้วเว้ยนี่กูมองหน่อยกูมองจันทร์เราตีไม่จริงเออได้จันทร์เราเลยจีเราจีเลยอะไรจันทร์เราไม่เชื่อนะไม่เชื่ออะไรส่วนจันทร์ดีบริการมาจันทร์ด้วยอะไรเดบอดีพงศ์ยูจันทร์เราเจนไอ้มากังกวดเดส่งใจอารมณ์โยจ้าสู้จ้าอารมณ์อารมณ์โอ้แต่เราจันทร์เราเลยจีเลยเดอะไรทำไมดีจังยังสมัยกูจอดเอาดีจ้าจอดจะน้องมันดีอยู่เลยอะไรจอดอากูเชื่อเชื่อเชื่อกูมาแล้วพาเชื่อเลยสูรุษินตัวตัวพาเชื่อเลยสูรุษินตัวเสร็จอาบีทีตอนนั้นตัวพ่อจะพงเยสเสร็จอาบีอาจารย์มูดีอเมริกามาสิ่งเดียวตัวส่งช้าละแล้วว่าเชื่อเนี่ยเสร็จกูอาบีเลยสูบลูนี่เนี่ยอาบีละถ้าพี่เชื่อเนี่ยดิพาเชื่อเลยสูรุษินเสร็จกูอาบีเลยปงนะบลูนี่เลยเสด็จกูมางวยดูดาล่ะนามาโมดิชินเองเสด็จกูอาเปท้ากันนะกูมาบลูมิวท้ากันเอาเปล่าล่ะบลูท้ากันเลยตัวกูอ่ะพี่เชนเนี่ยดีอุดิมูตัวเปล่ากันเลยพี่เชนมีอ่ะนี่แหละพี่เชนว่าอย่างนี้แต่พูดสั้นๆนะเนี่ยเสด็จกูท้ากันนะพี่ตัวยศรุษินะนี่รู้ว่ารู้ความว่าไหนไงยี่โลกมาบ้ามันน้ำเลยที่ปุ่นนะพี่ตัวจำพูดกูรู้กันเลยเสด็จกูท้ากันเลยมันรู้เปล่าจ้าเลยเสด็จกูท้ากันมือเสี่ยวเฉียวอยู่ท้ากันมือกูรู้ลงมาไม่อยู่ทำไมนายไงเนี่ยชกชาอาณากูนั่นไงนี่นายไงเนี่ยบาดายมาใส่นายไงเนี่ยบาดายมาใส่โอ้บาดายเจาะละโอ้ครูครูเคยเจาะจ่าเลยนายไงเนี่ยบาดายมาใส่นายไงเนี่ยบาดายมาใส่นะครับคุณนั่นเองอะคือตังกาเอ้ยกิสาวดีกาเชียนนี่ละบ้างใช่ไหมเนาะเชียนเนี่ยอุกอนาละเชียนเนี่ยตังกาลำนี้จีนอ่ะพ่อดูถ้วยเอาพ่อยืนดูถ้วยเอาบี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 เอาไม่เอาบุคคลมาสอบเจาะเลยอ่ะเนาะเอ้อเอาบีเสร็จแล้วก็ท้าวแข่งในสุดบอลลูนี่เนี่ยท้าวแข่งเลยไม่ต้องเลยกูบอลลูนี่เนี่ยท้าวแข่งอะไรนี่เลยเดี๋ยวกูมองมองเบี้ยวไว้ปาริกาจ่ายอะไรคือจ้องเบี้ยวไปเลยไม่จ้าเอาสูรเบี้ยวไปเลยเฮ้ยปาริกาไม่จ้าเอาสูรสิอะคือแกที่ฉันรู้บริบยมเนี่ยที่กูมองสูรสิที่ดองสันสูจิไม่ใช่วิธานของใจเดชท่านไม่ใช่ใจท่านเฮ้ยตัวเจนจ่าเนี่ยตัวเดียวกูกูเปลี่ยนรูปเบี้ยวเงี้ยอยู่ไรป่าลูกเบี้ยวลูกสิไม่ใช่เอาละแกตัวรู้ตัวเบี้ยวที่ไม่เอาละตัวเบี้ยวลูกตัวยาวยาวเนี่ยไม่เอาละอันนี้เบี้ยวสิปาริกาจ่ายแกติดเชื้อกูมองเปลี่ยนเบี้ยวจีลูกตาธรรมะว่าอาปีปาราสิกาจาร์เอกโลวานอลูกตาธรรมะอาปีปาราสิกาจาร์เออืมสิ่งนี้ไหมเอ้พ่อยูบีบีเนี่ยนี่เนี่ยลูกตาธรรมะอาปีปาราสิกาจาร์เขาบีลูกตาธรรมะก็ประตูเลยเป็นลูกตาธรรมะอาปีกว่าลูกตาธรรมะอาปีปาราสิกาจาร์เอพ่อยูจะมากว่าสิ่งนี้ไหมเลยพยาโหราลูกตาธรรมะมาละลูกคุยเจ้าง่ะจันโอจะมาสุรามิวฮะพระมามันเบาบดูเลยลูกดูสิตอนท่านสุจิเลยลูกตาธรรมะอุติงุเลยลูกตาธรรมะไม่เอาอะไรเลยลูกตาธรรมะสุรุสิแค่ดีตรงอุริยานี่ไม่เอาอะไรเลยตัวเปลือยใหญ่อุติงุเลยเปลือยใหญ่ทศุเลยเปลือยใหญ่เอาไปอัตอุติยาก็เปลือยดีอันสุรุสิฉะนั้นจะมีเนี่ยมีเนี่ยอุติงุเลยเปลือยอุติงุเลยเปลือยอุติงุเลยสุดเลยลูกตะคุเปลือยเปลือยบาดเปลือยจ้าลูก
เอาไปเอารู้ตัดดาบมาเนาะข้าเนี่ยเออชินเนาะกูก็น่าข้างหน้าทองเนาะรู้ตัดดาบมาเนาะรู้อ่ะคือเนี่ยดีตางาဆိုလို့ရှိရင်เนี่ยตางาป่วยมาบาเนี่ยลงนี่แกเลยเนี่ยเนาะแล้วเจ้าไม่แม้รู้ตัดดาบมาตัดดาบไม่เข้าป่าวปานาธิปาฏกันဆိုเลยตุลบาตัดตัดชิ้นโอ้อาเป้ดาวกูပြောดาลูกรุคุยรุจองรุဆိုတာမျိုးปรมัตถ์เนี่ยไปมาไม่ရှိป่ะเนาะအဲ့တော့รู้ตัดมุตุลปานาธิปาฏกันကိုจู้หลุมุဟိုဘယ်လိုဆောင်မဲဆိုလို့ရှိရင်ပန့်ပိုးသူတိုင်းအားပေးသူတိုင်းကတော့အားပေးတဲ့ဒါတန်ဃာတိုင်းကတော့ပါရာဇိကကြာနိုင်တယ်ပေါ့နော်ဟုတ်လားအဲ့တော့ဘယ်လိုမျိုးသူများတတ်တောင်ကိုပြောတာပါနော်အဲ့တော့လူတို့ဘာလို့ဆိုတော့ခင်ဗျားတို့ဟိုဒူတတ်မှသာပါရာဇိကကြာဆိုတော့ဒါဆိုရင်နွားတတ်ခွေးတတ်တွဲတတ်กว่าတတ်ခါဆိုလို့ရှိရင်ခင်ဗျားဘယ်လိုလုပ်မလဲဟုတ်လားဟုတ်ကဲ့လူနဲ့နွားနဲ့မဆန်းတယ်ဟိုတိရိစ္ဆာန်နဲ့လူနဲ့မတူဘူးဟာဖတ်ဆရာလုတ်ပြပြီဟေးโอเคเดี๋ยวเราจะเริ่มเลยครับพี่ถ้าสมมุติให้ท้าบ่าวครับพลตันตาตะบ้าอเนเนี่ยเนี่ย5บ้าตีละมาปานาติปาตาဆိုတာပဲပါတယ်เนาะဟိုဘယ်လိုမှမဆိုတာปานาปานาတက်ပါပါတော့ဆိုတာကปานาติปาตาသူများအသက်ဆိုတာကအကောလို့သူများအသက်ဆိုတာခွေးပါတိရစ္ဆာန်လေဆိုတာအကောလို့ပါတိရစ္ဆာန်လေအကောလို့ပါငါတို့လူတွေကတိရစ္ဆာန်မဟုတ်ဘူးဩတန်တာပါဟာလူကတိရစ္ဆာန်မဟုတ်ဘူးဆိုရင်တော့တေချာသွားပြီခင်ဗျဒီဘုံကဓာတ်ကြီး4ပါးနဲ့ရုပ်တဲ့28ပါးကိုနားမလည်တာဖြစ်သွားပြီตริษันตริษันตัวอ่ะฉิล่ะตริษันตัวฉิล่ะลูกเราก็ตัดตัวอ่ะตัดตัวอังกฤษบาปาลีหลูပြောมั้ยตัวติระสาเนี่ยเดบะติဆိုတာမျိုးอ่ะ3ခု3ခုပေါ့เนาะไอ้สากามาอี3อ่ะဖြစ်ရตริษันเนาะဒီ3ခုပဲติได้ก็ได้ป่ะเนาะเออเราก็ชัชินนี่ပဲเบพอบิลิตี้ลูตะตมาอาปิโรซิปาราซิกะจะเดลูตะตมาก็ပြောတာလေအော်လောကမှာအဲ့ဆိုလို့ရှိရင်ထားပါတော့ဒေါအောင်ဆန်းစုကြည်နဲ့ဒါ PDF ကိုအားပေးလို့ရှိရင်လူမတတ်ဘူးပေါ့အဲ့လိုလားလူတတ်မှာမဟုတ်ဘူးတကယ်အဲ့ဆိုလို့ရှိရင်ကိုမမတို့ခုပြောမယ်စက်တက်ကိုအားပေးလို့ရှိရင်လူမတတ်ဘူးလားဝေးတယ်လားကွာဟုတ်ပြီစက်တက်ကိုအားပေးလို့ရှိရင်ဒါလူတတ်တာမှန်ပါတယ်ဟုတ်ပြီထို့တူပဲနော်အဲထို့တူပဲဒါ PDF နဲ့ NUG PDF ကိုအားပေးလို့ရှိရင်ဒါလူမတတ်ဘူးလားအော်ဒါကတော့ဘယ်လိုလဲသူ့အဖွဲ့စည်းနဲ့သူကတော့အဲ့ကြောင့်လို့မင်းတို့ကလူမတတ်တဲ့သူတို့ကောင်းတွေရတာသူတော့ကောင်းမဟုတ်ဘူးဘယ်သူမှသူတော့မကောင်းဘူးသူတို့တွေတက်တက်ကတက်တာအဲ့လောက်မများဘူးမင်းတို့အဲ့ပါတက်တာမဲ့လူကြီးဘယ်နှထောင်ရှိပြီလဲ6000ကျော်ပြီတန်ငါဘယ်နှပါရှိလဲတန်ငါလည်းတော့တက်တယ်သူတို့ပြောဆိုရှင်လူကိုတက်တာကဒီမှာတော့တန်ငါဆိုတော့မျိုးကဂျင်းဝင်တိတ်ခါနော်ဟိုတင်းဝင်ဂျင်းဝင်နဲ့နေတဲ့သူတွေရှိတယ်နော်ဂျင်းဝင်နဲ့တန်ငါတို့ဒီတန်ငါတို့ကိုတက်နေတာဘယ်သူတွေလဲအော်ရှင်ဘယ်နှပါရှိပြီလဲအဲ့ဒါဝိုင်အောင်အဲ့ဒါဝိုင်အောင်တော့သွားပြောလေအဲ့ဒါကျတော့မပြောတာဝိုင်အောင်တော့မဟုတ်ဘူးအခုလက်ရှိကိုတက်နေတာလေစီမပြောရသမိုင်းကြောင်းပြောလေသမိုင်းကြီးရှိတယ်လေသမိုင်းကြောင်းကိုကြည်ုံလုံးနဲ့အခုလောလောဆယ်စဉ်းစားနေတဲ့ပုံစံမှာကတ်ကြံနေရတာအဲ့ဒီဝါယောတဲ့ကဘုံကြီးသားလားဘယ်သူသားလားတော့လို့ပြောတာဝါယောတော့ကမှတ်ထားပြောပြပြမယ်နော်ဆန္ဒကကိုကောနာခင်ဗျားပြောသလိုပေါ့နော်အဲနိုင်ငံရေးနဲ့ဘာသာရေးနဲ့ပြောလို့မရဘူးဆိုတော့ခင်ဗျားသိရနော်အေးသိတယ်လေအဲ့တော့ရှင်ဝါယောတန်ဃာရဲ့တန်ဃာရေးခင်းကဘယ်လိုစဖြစ်လဲဆိုလို့ရှိရင်ကျွန်တော်ရှင်းပြမယ်ဘုံကြီးကနိုင်ငံရေးဝင်လောက်တာဘာဝင်လောက်တာတော့ကိုစုံကကြွရတယ်ကောင်းကောင်းစုံကကြွရတာသုံးလုံးလုံးပြတော့လေအဲ့ဒါပြောလေအာဒုက္ခပဲခင်ဗျားတို့ကအားကြောင့်မို့ဒီကနားလည်အောင်ကြိုးစားဟုတ်ကောစားလို့မရတော့လေတက္ကမကြီးကသုံးလုံးမိတ်ပြောတာကတော့ဒီကနားလည်ဝင်လို့ငါပြောတာငါကိုရေးငါတို့ကငန်းထုတ်ပြီးတော့နိုင်ငံရေးဝင်လို့တာအဲ့ကျွာရောက်မှာကျွာရောက်မှာနိုင်ငံရေးသမားတွေတင်ကန်းချုပ်ပြီးဟောဝင်လောက်တာလည်းရှိရတော့အဲ့ဒါလည်းပြောနေရပြီနော်ဟုတ်ပြီကိုဘောနာခဏဆိုခင်ဗျာတန်ခါမှာခင်ဗျာတိချာမပိုင်နေခဲ့ဘူးနော်မနိုင်နေခဲ့ဘူးနော်ဟုတ်လားအဲ့တော့ခင်ဗျာကျွန်တော်မေးလို့ရှိရင်လည်းတို့ကရောက်အောင်မယ်ကဲထားပါတော့ဒီလေအောက်တော့နေလေမချွတ်ထတဲ့တရောဟာခင်ဗျာချွတ်ပေးတယ်ခင်ဗျာဒီစားတယ်ပါရှိတယ်မချွတ်ထတဲ့တရောဟာချွတ်ဘူးခင်ဗျာဘယ်လိုချွတ်လဲဗျာမချွတ်ထတဲ့ချွတ်ပါခင်ဗျာတန်ခင်ဗျာကမစားပါတော့ဗျာနော်ဗုဒ္ဓဘုရားရဲ့အနှစ်ဟုတ်အဲ့ဆိုလို့ရှိရင်ကိုကောနာဆိုလို့ရှိရင်ဒါပါတန်ဃာတော်ဖြစ်တဲ့အတွက်ကြောင့်တန်ဃာတော်ဖြစ်ခဲ့မှုတော့ဗျာနော်အဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်မင်းမယ်ဘုရားဖြစ်ပြီလို့ဘာကြောင့်ဆိုတာလဲဘုရားဘာကြောင့်ဖြစ်လဲပြောအောင်ဘာဘုရားဘာကြောင့်ဖြစ်လဲကောတော့ပါရမီဖြစ်တယ်လေပါရမီကောတော့ဖြစ်တယ်လို့ဘုရားပြတာယောက်ျားတိုင်းကပါရမီဖြစ်ရင်ဘုရားဖြစ်တယ်ဘာပါရမီမဟုတ်ဘူးဘုရားဖြစ်တဲ့အကြောင်းရင်းကိုပြောအဲ့ဒါဆိုဘုရားဘုရားဖြစ်ပြီလို့ဘုရားသာပြောလဲပြောအဲ့ဒါကဘာလို့ဖြစ်လာတာလဲ။အဲ့ဒါကဘာလို့ဖြစ်လာတာလဲ။သိခံတယ်လေ။အမတရားကိုနားလေလေလေ။ဘုရားဘုရားဖြစ်အောင်လုပ်တာဆိုတော့သိခံလို့ရတယ်လေ။အကောလို့ကိုမိမလေကိုပေးတယ်။ကိုသားသမီးလေကိုပေးတယ်ဘုရားအဲ့လိုလုပ်တာလေ။အဲ့ဒါအဲ့ဒါပါရမီဖြစ်တာပဲဆိုင်နေတယ်။ဒါပေမဲ့ဘုရားဖြစ်ပြီလို့သူ့ကိုယ်သူဘာကြောင့်ပြောတာလဲ။ဟော။အဲ့ချက်နဲ့ပြောတာလဲ။ဘေးအချက်ပြဘုရားအကောလို့သိခံတယ်လေ။ဘာလူမျိုးဘယ်ဘာသာမှမရှိဘူး။သိခံသိရှိုံနဲ့ဘာမှသိခံသိရှိုံနဲ့ခင်ဗျာဘုရားမဖြစ်ဘူး။ဘုရားဖြစ်တာကိုအဓိကပြော။အဲ့ဒါပဲဘုန်းကြီးခေါ်တာလေကွယ်ကအဲ့ဘုန်းကြီးနဲ့ခါနဲ့တွေ့ချင်တယ်ဟော
มาตัวนั้นลอดพยาบาลที่อาดูข่าวพยาบาลจะพิเลตัวเราพยาบาลจะอยู่ตัวเราพี่อะพี่พูดฮอร์ดอะไรลูกนี่เออพูดนี่มามาฮอร์ดจะน้องฮอร์ดจะน้องฮอร์ดเยอะเออพูดนี่พูดพยาบาลจะพิเลตัวเราเออนี่ฮอร์ดน่ะวิศยาไหมที่อะบ่บ่บ่ลอดจะพยาบาลจะพิเลตัวเราไม่ได้ละอากูอะไรดีละบาลูพูดนี่อะทว่าละบาพิลูทว่าละเลยบาลูดูวิเลไรเลยเราเตรียมจริงนะที่นี่ถ้าเฮ้ยเขาไม่น้ำเลยตัวเช่นจันทร์เนี่ยพงศ์ยี่เดียพงศ์ยี่นั่นเลยตียาตีดามเขาบุ๋นเนาะพงศ์ยี่เลยงาบาตีแล้วตีเดียพงศ์ยี่ตัวพงศ์ยี่เลยเอาละคนนั้นเขาพยายามคนนั้นพยายามเนาะตัวละแม่นี่ก็เขาไม่รู้พงศ์ยี่มาชี้เนี่ยพงศ์ยี่เดียโอ้พวกเขาไม่สุดหรอกจิ้งเวนตีข้าจะตายเลยตียาตีงาบาตัวละตียาพงศ์ยี่ยงาบาไปดูส่งเนี่ยตียาพยายามไปดูส่งให้ละพยายามพิจารณาตียาโยจ้าได้เหรอพยายามสุปันโยยาจะมาทายละกูมองยี่นี่อะโยจ้ามูละအဲ့တော့မှန်တယ်လေယောက်ျားတိုင်းကဖျားသူပဲပြောတာပေါ့ခင်ဗျားလောလောဆယ်ဖြေရမှာကဖျားဖြစ်ပြီဆိုတော့ဖျားကဘာကြောင့်ပြောတာလဲဟောဖျားဘာဖြစ်တယ်ချက်နဲ့ပြောတာလဲဖျားတော့ तू ကစုတ်ကြည့်ချင်းငါးပါးစုံနိုင်လို့ तू ဖျားဖြစ်တာလေယောက်ျားတိုင်းကိုစုံလို့စုံနိုင်ရင်ဖျားဖြစ်တယ်လေပြီးပြီလေအာအဲ့ဒါလေခင်ဗျားလွဲနေပြီဘာလဲလွဲတာလဲဖျားဆောက်ဟောတဲ့တရားဖျားဖြစ်ပြီဖျားဆောက်ဟောတဲ့တရားကိုကျွန်တော်တစ်ချက်ဟောပြဟောအဘိဓမ္မာတရားလေအဘိဓမ္မာမသိဘူးလားအာခင်ဗျား we need သုတ်တန်အဘိဓမ္မာဆိုတာခင်ဗျားနောက်မှဖြစ်လာတာอ๋อโหดตะเนาะปรมัตตังกายนาตีนในเฉยมาขึ้นล่ะล่ะปรมัตตังกายนาไอ้ล่ะพญาเล็ดแท้มาบ่ฮู้งากองเยนี่รู้บาดิပြောอ่ะครับญาติบดุပြောเลยพญาปรมัตตังกายนาตีนในเฉยมาปรมัตตังกายนาก็รู้มั้ยบดุบาดิเปียวตีนาเดอไอ้ตะมาอนันดาก็บดุขึ้นล่ะเดပြောปะเลยอนันดาก็บดุยะหันน่ะใช่ป่ะเออบ่เออล่ะบ่ไอ้นี่เฉยมาวินีเยตုတ်ตันเยบี้ตะมาอนันดาก็บดุพี่รอยะหันดา900แท้มาบดุขึ้นล่ะครับเออใช่ป่ะญาติจอมเมนเนาะวินีဆိုတာကတော့ဒါကျင့်ဝတ်ပေါ့နော်ဝင်းနီးဟုတ်လားတုတ်တန်နေတရားဟောတရားတုတ်တန်နေဒါအဘိဓမ္မာဆိုတာအဘိဓမ္မာတရားလေးဟုတ်လားအဲ့တော့ကျွန်တော်ပြောချင်တာကဟုတ်ဖျားဘာကြောင့်ဖြစ်လာတယ်ဖျားပထမဦးဆုံးဟောတဲ့တရားကိုကျွန်တော်တစ်ချက်ပြောပြဟာတရားလေးပြောအဘိဓမ္မာတရားဟောတယ်လေဖျားကစုကြည့်ငါးပါးရဲ့တရားလုံးဘယ်အဘိဓမ္မာကိုဟောတာအကောင်လုံးလုံးမချနဲ့အဘိဓမ္မာကဒီလောက်စာအုပ်ကြီးရှိတယ်ပြောဘယ်တရားလဲပြောပထမလေပထမကဖျားဖျားဖျားထန်းဟိုးဟောမှာပဲဒီအယောက်ကြီးတော့ခွင့်တယ်ပစ္စဝေငါးဦးဟောတာနောက်မှာပါဗျာပထမဦးဆုံးပစ္စဝေကြီးငါးပါးကိုဟောတဲ့တရားကိုပြောနေဘယ်ဘယ်ဘုန်းကြီးသွားဟောတာတော့ဘယ်ဘုန်းကြီးကနေတရားဟောပြရအောင်ကျွန်တော်ပြောတာတော့ပစ္စဝေကြီးငါးပါးကိုဟောခဲ့တဲ့တရားကိုကျွန်တော်ပြောဘာတရားလဲပထမကိုဟောတာ24ပစ္စည်းတွေကွာငါချေရည်အာလျှောက်ပြောမယ်24ပစ္စည်းရပါမယ်ဒီကလေဘယ်ဘုန်းကြီးနဲ့သွားတရားနော်သွားနာတရားကလေကျွန်တော်ပြောပြမယ်ပထမဆုံးသူဟောတဲ့တရားကအဲ့ဒီမှာရောက်ပြီးတော့မှပြည့်တော့ပထမဆုံးယူလို့ရောက်ချင်တော့ပြည့်မှာပဲအဲ့ဒီပစ္စည်းလောက်ကတရားကိုစဟောတာဟုတ်ဓမ္မစကြာတရားကိုစဟောတာဒိဋ္ဌိဖြစ်သွားပြီတရားဖြစ်တာဘာကြောင့်ဖြစ်မှန်းတော့ခင်ဗျားမသိဘူးဩငါဖျားဖြစ်တယ်ဆိုတာလူတိုင်းရောယောက်ျားတိုင်းရောဖျားဖြစ်ခွင့်ရှိတယ်ဟာဖျားဖြစ်ခွင့်ရှိတာကိုမေးနေအောင်ခင်ဗျားကမေးတော့ဖျားဘာကြောင့်ဖြစ်တယ်လို့ဖျားကသူ့ကိုပြောလေဟာငါပြောပြီးသွားပြီဒီကွာဒီကိုဖျားဦးဟောတာဟာဩอ่าวีนะครับครับวีนะอะไรอ่ะซะฮอดครับเนี่ยวีนะครับเนี่ยซะวีนะนี่กูเนาะนี่กูเปียกมั้ยเนาะครับได้วีนะครับเดี๋ยวหน้าตอบมั้ยเนาะหุบพี่ถ้าสมมุติครับเนี่ยกูจะมีมั้ยหรอครับเนี่ยกูจะมีมั้ยเนาะอ่าผมก็มั้ยขันธ์5บาตรจะเปียกๆขันธ์5บาตรจะบาขันธ์5บาตรเนี่ยบาเนี่ยน้องไอ้อะน้องมาคลิกกันตัดได้พี่กูพี่ครับเนี่ยดาวไม่ติดเนี่ยตัวนี้เนี่ยพี่อ่ะบดุเนี่ยพี่อ่ะพี่มาสู้ตัวพี่อุ๊ยปนวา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 เนี่ยถอดอ่ะแหละปนวาเนี่ยถอดอ่ะแหละปนวาเนี่ยถอดอ่ะแหละปนวาใช่เหรอล่ะโอเคปนวาแหละไอ้วาဆိုတာသိတာဘယ်လိုวาလဲวาวาဝေးวาဆိုတာဘယ်လိုဆိုတာယူပြရပြရမလားအဲ့ဒါကိုပြောပါပနဝာရှိတယ်ပြောပြလိုက်ပနဝာရှိတယ်ပြောလိုက်ပနဝာရှိတယ်ပနဝာရှိတယ်လို့တကယ်ကိုပြီခင်ဗျာပနနေနေခဲ့လေအဲ့ဒါယူတယ်ပနဝာဆိုတဲ့တောင်းနေပြပြမယ်วาဆိုတာသိတာวาဆိုတာသိတာခင်ဗျားနေရခဏနေခင်ဗျားကျွန်တော်မေးမယ်ခင်ဗျားပြေဝိဟာရဒီမတေမာတန်ဝိတာဦးပြေလို့ဆိုတော့တန်သာမှာတန်သာသာမွေးပဲတည်းကြီးတယ်ဝိဆိုတာပြောမယ်နေလို့ဝါဒွိဆိုတာဖုံးကြီးကကျောင်းမှာပဲနေရမယ်သုံးလပတ်လုံးအိမတမေဝိဟာရဒီမတေမာတန်ဝိတာဦးပြေပြီးဆိုတော့သိတာအဲ့ဒါဖုံးကြီးကျောင်းလာမှာပြောနေမဟုတ်ကပြောတာကရှင်းရှင်းလေးပဲခင်ဗျားကိုကျွန်တော်မေးတာအရင်ဆုံးဖြေသစ္စာ၄ပါးဝိပဿနာတော့နားမလဲပဲနဲ့ခန္ဓာ၅ပါးတော့နားမလဲတော့ခင်ဗျားကကျောင်းမှာဖြစ်လာတာငါပြောတာကဖះကဘလို့လှုပ်ခဲ့တာသိလားလို့ကြာတာကြာတာကြာတာညတော့ဆိုပြရတယ်ခင်ဗျာဒီထဲမှာတန်ဃာတော်နေဘာလို့လို့ကြည့်နေရတယ်ပြင်မဲ့တန်ဃာတော်ဘာလို့လို့ကြည့်တာဖះဆိုတာကမတိသေးချင်တာဖះပစ္စဝေငါဥဘယ်လိုတရားဟောခဲ့တာအဲပထမ၄တနာကိုခင်ဗျာမပြောဘူးတက်ဘူးမလားအခုဘနဝါဘနဝါရှိလေလို့ဘနဝါနေခဲ့လေလို့အဲ့ဒီဝါကိုမပြောနဲ့အဲ့ဒီဝါတွေကလူတိုင်းဝါလို့လို့ရတယ်အသက်ကြီးတိုင်းဝါဖြစ်သွားတာပဲ
มาฮอบูอัตตะติดาเนี่ยก็นะก็นะก็นะเนี่ยก็ตัวนี้ก็ตัวนี้ดาซินวิปัสสนาတွေ့ခင်ဗျာဒုက္ခပြန်มาဆုတ်တော့မယ်ငါတွေ့ไอ้ด่าတွေอ่ะနောက်มาဖြစ်နေဥစ္စာတွေငါဆရာကြီးမိဖုံးကြီးငါတို့မိဖုံးကြီးญาติအဲ့ဒါနှုတ်သေးတယ်လို့စေချာလေးပါဒါဆိုငါမင်းမယ်ဒါဆိုငါမင်းမယ်တစ္ဆာ၄ပါးသာပါလေတစ္ဆာ၄ပါးတစ္ဆာ၄ပါးပြောပြပြတစ္ဆာ၄ပါးသာပါလေတစ္ဆာ၄ပါးနောက်มาလေဟိုတူတရားတွေပါနောက်มาတိတ်နေတော့ဆဲတာအာသွားပြီမင်းကဦးကြောင်ကြားပဲကွာတစ္ဆာ၄ပါးတော့မသိနော်မင်းကဗုဒ္ဓဘာသာလည်းမဟုတ်တော့တန်ဃာလည်းမဟုတ်တော့မင်းငါ့ကိုလာဒါပြီးတော့အာချောင်းနေမင်းမင်းတော်တော့မင်းတော်တော့မင်းတော်တော့ကောင်းပါကောင်းပါကောင်းပါနင်ဒိဋ္ဌိပြည့်တယ်မနော်နင်ဒိဋ္ဌိပြည့်တယ်မနော်ဒိဋ္ဌိဆိုတာသိလားဒိဋ္ဌိနေမလုံးနဲ့မင်းလောလောဆယ်မင်းကပြာဖြစ်သွားပြီနော်နော်ပြဖြစ်သွားပြီဘာကြောင့်လဲဆိုလို့ရှိရင်ဘုရားကဘယ်လိုပြောတာနားမလည်ဘုရားကဘုရားဘာသာမဟုတ်ဘူးနောက်ဆိုတန်ဃာလို့မင်းကိုဘယ်ပြောဖို့နေနေသလားဘုရားဘာသာတော့မင်းကိုဘယ်ခေါ်ပိုင်ခဲ့မရှိတော့အိမတမေဝိဟာရီအိမတိမာတန်ဝူတန်ဥပိမိဆိုတာသိလားနားလေလားအေးအဲ့ဒါမင်းကမင်းအဲ့ဒါဆိုထားတာတစ္ဆာ၄ပါးဆိုတာဘာလဲပြောတစ္ဆာ၄ပါးဆိုတာဘာလဲပြောတစ္ဆာ၄ပါးဆိုတာဗမာစကားပဲရှိတယ်ငါပြောတာဆင်းရဲနေခုတည်းကဝါမေးတယ်ဟောယောနာတက်တာဝါကတော့ဝါလည်းမသိအားလည်းဒုက္ခလည်းမသိဒုက္ခပဲနော်အေးနင်းရောက်ကြဆိုဘုရားဆုတောင်းလို့ရတယ်ဆိုတာနေကြောက်ကြဆိုတာဘုရားစုပန်လို့ရတာသိလားစုပန်လို့ရတယ်ဘုရားကလေးမေးတော့ကလေးသိတယ်ဗုဒ္ဓဘာသာမှာမိဒီမှာသင်ကြိုသင်တာတဲ့ကလေးရစားသိတယ်နော်ဘယ်သူဘယ်သူသိတာပြောနေသိတာနေသိရင်ပြောဘုရားသင်ကြိုသင်တာယောက်ျားမိုင်ဘုရားစုပန်လို့ရဆိုတာမင်းလူတိုင်းလိုက်နေလူတိုင်းသိတယ်ခုနကဘုရားဘယ်သူဖြစ်တယ်ဘုရားမိန်းကလေးတော့ဘုရားစုပန်လို့ရဘယ်သူဖြစ်လာသူသူရတဲ့စင်ရသေးဖြစ်မှာဝေတနရမီးပြီးတာမတွေ့ရဘဝလေးကိုစင်မီးစစ်ခေါလို့သားသပီးတွေရောခေါလို့မျက်လုံးတွေရောခေါလို့အာပါရမီဖြည့်တာဟဲ့ပါရမီဖြည့်တာမင်းရှောက်မတော့အပါရမီနဲ့ပါရမီနဲ့အဲ့ဒါစုနည်းပဲတိစ္ဆာ၄ပါးသာဘာလဲချက်ပြောတိစ္ဆာ၄ပါးစုနည်း၅ပါးဆိုတော့သိတာအေးတိစ္ဆာ၄ပါးကတိစ္ဆာ၄ပါးမင်းမသိမင်းဗုဒ္ဓဘာသာမဟုတ်ဘူးမင်းတန်ခါလို့တော့မင်းကိုမင်းမပြောနဲ့တော့တိစ္ဆာ၄ပါးဆိုတာနောက်မှာဖေဟာပြောပြတာလူသားတွေကိုဖေဟာ၄ပါးကိုအရင်ပြောရတာမှတ်တာပထမဦးဆုံးဟောတာဓမ္မစကြာကိုစဟောတာနော်ဘာပဋ္ဌာန်းဒေသနာတော်ကြီးရန်ကြီးတော်ပြည်တာကိုသိတာပြစ်ဆဝင်ငါးဦးဟောတာပြစ်ဆဝင်ကအဲ့မှာသိတာပုံတွေရှိတယ်ပမာဦးဆုံးစဟောတဲ့တရားကနော်ဒီဤဝေပြောတော့တော့အဲ့ဒီဘယ်ဘုန်းကြီးသွားဟောတာလို့ဘယ်ဘုန်းကြီးဟောဒီဘုန်းကြီးကငါ့ကိုပြောတာလားမင်းသစ္စာ၄ပါးတော့မသိမင်းဘုန်းကြီးကဟောဘုန်းကြီးသွားသိတာတော့မင်းပေါက်ရလေးတောင်ပြောမယ်မင်းခဏနားလိုက်ရောနော်နောက်တစ်ယောက်လည်းပြင်မယ်ဟုတ်လားအဲ့တော့ဟောဒီဘလိုကောင်ကသစ္စာ၄ပါးကိုသိတာကိုပြောကြတယ်မင်းမသိတာမနိုင်လို့ဆုံးချပြီပထန်းလေးပထန်းတေတာဘယ်လိုလဲတစ္ဆာလေးပါ့နားမလဲအာရမဏပိစောအာရမဏပိစောအာရမဏအဲ့ဒါကြားဘူးလားမင်း24ပထန်းကတော့မင်းလူတိုင်းကိုရတယ်နော်အဲ့ဒါဘုရားစတာတော့လို့ဘုရားဘယ်လိုရောင်ကြီးတော့ပွင့်လာလို့သိတာရောင်ကြီးတော့ဆိုတာသိတာလို့ဩရောင်ကြီးတော့မာမအကိုပြောပြလိုက်မယ်မင်းကိုနော်နော်ရောင်ကြီးတော့ပွင့်လာဟုတ်ပါတယ်ပထန်းကနေစတာပထန်းတေတာတော့မစတာဒါပေမဲ့ဘုရားဖြစ်ပြီးစတာတော့ဘုရားတရားဟောတယ်လေအဲ့ဒါအဲ့ဒီအဲထဲမှာထွက်သွားတဲ့မင်းခဏစခဏစဘုရားဖြစ်တဲ့အကြောင်းရင်းတော့မင်းသိရမယ်ဖျားပါကြောင့်တိတယ်လေတိလို့ပြောပြတယ်ဖျားလေအာချစ်ချင်းနဲ့ပြောပြီးသွားပြီလေပထမ်းကဖျားလည်းမဆိုင်ခဏစောင့်နင်းလို့တဲ့ဖျားကြီးဖြစ်တော့ဖျားမဆိုင်ရမှာတော့ဖျားဖြစ်အောင်ဖျားကဖျားဖြစ်တော့အစပြောအော်စုံကြီးကြီးငါ့ကိုစုံလိုက်တော့သူဟုတ်ပြီမင်းတော့ဒီမင်းတော့ဒီချင်းမတ်တမင်းကပြောပြမယ်နော်သူ့စာသားရဲ့တိတ်ရတိတာသူ့အဲ့မှာပုံတော်မှရှိတယ်ဒီကောင်းရေလျှောက်ဖတ်ပြီးတော့လာပြောမနေကဘုံပင်သားတွေဆက်ရှောက်ပြမင်းကတခုထပ်မင်းကတခုထပ်မင်းမယ်မင်းကတခုထပ်မင်းမယ်နော်ဟုတ်ပြီဖရားကြောင်းရလားမပြောနဲ့နော်ဒိဋ္ဌိပြောတယ်မင်းကမင်းမယ်နော်အေးအဲ့ဒီမင်းမင်းဝင်းကမင်းတင်တာကပါလဲဆိုတော့လေအေးမင်းမင်းဆရာကအာရှုပ်ခန္ဓာ၅ပါးကိုတစ်ချက်ပြောပြခန္ဓာ၅ပါးဆိုတာပါလဲအဲ့ဒါမှတသေးလေးဥစ္စာကိုဖရားဟိုးအတီးကြီးကိုဟောခဲ့ပြီဘီငါဆရာရောအဲ့ဒါနေရာဒီလိုနောက်မှာဒီလိုခုံးကြီးတွေဟောလာတာဒါဆိုရုပ်နာ၅ပါးမင်းသိလားရုပ်နာ၅ပါးသိရမလားအဲ့ဒါတွေကနုံနုံလေးတွေအာအဲ့ဒါတွေမှတို့သွားပြီမင်းပထမနေတယ်ဆိုမင်းမသိတော့ဘူးဒါဆိုကျင်းကမင်းပဲကျင်းနဲ့ပထမကိုမင်းဘယ်လိုခွဲမလဲအဲ့ဒါဆိုနေတယ်မိတာတော့ယူအောင်နင်းကနဲ့မိတာတော့ယူမလားဟုတ်မင်းကတော့မိတာတော့ပြင်းစောင်းလိုက်ကိုရွတ်တက်တယ်မပြတ်တော့နော်မယူနိုင်လားမဝင်ပြောနဲ့ဘာသာရေးလားမသိဘူးမိတာတော့ပြင်းပါမင်းကမင်းပဲယူနာနှစ်ပါးကိုဘယ်လိုနားလဲတာအဲ့လိုနေရောနေကယူနာနှစ်ပါးဆိုတာဘာလဲမင်းသိလားအော်အဲ့ဒါတွေနုံနုံလေးတွေငါမပြောသေးတာလူတိုင်းသိတယ်ဒါတွေကလူလေဆိုမင်းသွားပြီပေါ့ဒါဆိုမင်းကမထက်မင်းပဲကျင်းနဲ့ပထမဆိုတာဘာကိုခေါ်တာလဲအော်ငါနီးကိုမေးတာစစ်စစ်နေပဲနီးကငါမေးတာဝယ်ငါမေးတာတစ်ချက်ပြေအဲ့ဒါတွေမသိမင်းဗုဒ္ဓဘာသာမဟုတ်ဘူးဒါတွေကတော့မစောင်းကြည့်တာပြရတာဒါတွေကနာမည်ဂေါနာဆိုသိတာဂေါနာဆိုတာပါသိတာမင်းဂေါနာမကလို့ဘောမာပဲဖြစ်ဖြစ်မင်းအလကားဖြစ်သွားပြီနော်နီးပါဠိဆိုတာပါသိတယ်ဗာပါဠိလည်းဘာမှသိနော်ပညာနဲ့ပရမတ်ကိုမင်းဘယ်လိုခွဲမလဲပြောပညာနဲ့ပရမတ်ဆိုတာငါတို့သိမ်ဘုံကြီးတွေမှာသိနေငါတို့ဗာတွေစတာတွေမှာသိနေသိမ်ဘုံတွေမှာသိနေပြောလေ
ไอ้เนี่ยสามารถมาเตียนได้อุตส่าห์เลยดิงาปิ้วละก็ไม่เอาลีเลยอย่าโดนๆๆไม่ผู้ผู้ล่ะนี่ผู้ผู้ล่ะนี่ไม่ใช่ดิไม่ยินรู้เว้ยแต่ทะเบียนแต่ก็ได้ไปบ้านจาเลยก็หมดเนี่ยพญาบรรดาพญาพี่เลยมีโดเลยพญาบรรดาพญาพี่เลยไม่ตีไปเนี่ยลาพี่โดพุทธภาษาล่ะอยู่ค้าดิโดได้ที่พี่เลยเนี่ยทุกข์เว้ยพุ่งจ้องตาขึ้นมั้ยพุ่งจ้องตาขึ้นมั้ยดูพุ่งจ้องตาพญาพุ่งจ้องตานี่บ้ามาดิบ่ขนาดซ่องนี่บ้ามาดิไม่บ้ามาดิขนาดซ่องเนาะขนาดซ่องเอาเดี๋ยวเอาเลยดิพญาสิโอ้แล้วก็ပြောชินน่ะก็เลยเนาะโหโอเคแกออกซิเจนนี่เลยပြောบ่อ๋อสนอะไอ้เมคอัพมาขึ้นเนี่ยปฏิญาณบ่เนาะตังการะบาโกไอ้หนูမျိုးဟုတ်ဟုတ်ဘယ်လိုပေါ့မလဲဆိုတော့ရှိတယ်ဟုတ်ဟုတ်တังการะဟာလို့ပေါ့ပေါ့ဝိုင်းနေတယ်အော်ကိုမြင်လာပါလားတို့တော့လည်းဟိုတังการะပါလဲဥအဲ့တังการะဒိတ်ဒိတ်ဆိုတာသိတာပါရာစိကဆိုတာသိတာဟောပါရာစိကဆိုတာသိတာမင်းခဏတော့မင်းဘာမှမသိဘူးမင်းလောလောဆယ်မင်းဖုန်းကြီးတော့မဟုတ်ပါဘူးကွာမင်းဖုန်းကြောင်းသားတော့ဖြစ်ပါလိမ့်မယ်ဟမ်ခဏဆောင်နောက်တစ်ယောက်လည်းပြောပြကဲအောက်စင်းမင်းကြီးပြောမင်းကဘာမှမသိဘူးဟုတ်တယ်။အားတရားဟောလို့ဖြစ်တယ်မှာသူတို့မပြောတာ။ဥတင်ဟိုဥတင်ဟိုမှာကပ်ပြောလို့ဥစဉ်ကဥစဉ်ကြောင်းမှာတဲလို့မရဘူးဆိုတော့အခုချိန်မှာဒေါ်စုထွက်လာပြီးတော့တားလို့စင်လဲလက်ခံမှာမဟုတ်လို့လားအကောလုံးက PDF တွေအကောလုံးကဟုတ်တယ်မလား။အဲ့ဒါကိုဥစဉ်နဲ့ပါဆိုင်လဲဥစဉ်ကတော့ဘယ်လိုပြောမလဲ။ဒါပေမဲ့ဖုံးဥစဉ်နေရတော့သူတို့ဥစားပေါ့နော်။သူတို့ဝိညာဉ်နဲ့သူတို့ဘက်သူတို့ပြောတာဟိုဘယ်လိုပြောမလဲ။ဆုံးမတာပေါ့ကိုယ်တို့ဗုဒ္ဓဘာသာတွေကတော့ကျွန်တော်တို့တွေဗုဒ္ဓဘာသာဆိုတော့ပြောလို့မရတော့ဘာဖြစ်လို့လဲဆိုတော့ဟိုဗုဒ္ဓဘာသာဒီအစ္စလမ်နေဆိုလို့ဒီလိုနေသူတို့ရဲ့ဟိုအလာတွေဘာတွေဟိုပဲကြောင်းပါလေဘုရားတွေဘာတွေမဆဲဘူးအသင်းအုပ်တွေဘာတွေကိုလည်းခရစ်ယာန်ဆိုလို့လည်းအသင်းအုပ်တွေဘာတွေကိုလည်းမဆဲဘူးအဲကိုယ်တို့ဗုဒ္ဓဘာသာတွေကတော့ဟိုတကယ်အထွတ်ထိပ်တွေကိုမှပိတ်ပိတ်ဆဲတာအဲ့ဒါတွေကြတော့တော်တော်ဆိုးတာပေါ့နော်အခုလည်းဒီဟုတ်ကဲ့ပြောတယ်အဲ့ဒါကိုသိချင်းတယ်ဆိုတော့ဥပါလဲဥတင်ဟိုဥတင်ဟိုသွားပြောတယ်ဆိုတော့ဥတင်ဟိုသွားပြောလို့ဖုန်းကြီးကြောင်းနေရပေးမတဲဘူးဟိုဥစားပေါ့နော်ဆုံးမအကြံဖတ်တွေကိုရက်ခိုင်းလို့ဆိုပြီးတော့ဒီစိတ်မှာဒေါ်စုထွက်တာလဲရတော့မှာမဟုတ်ဘူးအဲ့တော့ကြာပြောကတော့ဒီနိုင်ငံရေးနဲ့ဘာသာရေးမဆိုင်ဘူးတနည်းအားဖြင့်ခွဲပြောတော့ကောနာကောနာတော့ပြောပြတာဟိုကလည်းအဲ့ဒါပေါ့တော့အမှအခုချိန်မှာထွက်လာလို့ဆိုရင်လည်းတို့တွေကအခုတမျိုးပြောင်းသွားပြီ။ဘာပြောင်းသွားလဲဆိုတော့အခုချိန်မှာထွက်လာရင်တို့ပြောတာဒေါ်စုတယောက်တည်းအတွက်လုံးနေတာမဟုတ်တော့ဘူး။တနိုင်ငံလုံးအတွက်ဖြစ်သွားပြီ။အဲ့ဒါလက်ခံရင်ဟုတ်တယ်။လက်ခံရင်အဲ့ဒါကြောက်ဟုတ်တယ်။နောက်တစ်မျိုးပြပထမတော့စာပြစ်တော့အော်ကြပါလေ။အမေစုကိုလှုပ်ပြီးတံမရာကိုလှုပ်ပြီး။အခုကျတော့အမေစုတယောက်တည်းတော့မဟုတ်တော့ဘူး။တနိုင်ငံလုံးအတွက်ဖြစ်သွားပြီ။အနောက်တွင်ဘလိုမျိုးလာအောင်လုပ်လို့မဟုတ်ဘူးသူတို့နဲ့စန့်ကျင်မှုမှန်များတော့အမေစုမကလို့အမေပုပဲဖြစ်ဖြစ်အကောင်လုံးကစန့်ကျင်ခံရမှာညေနော်အဲ့ပုံစံမျိုးတွေဖြစ်နေပဲဟုတ်ပြီအကိုလေးရပြောနေမြားလေးဟုတ်ပြီကျော်ချစ်ညီလေးပြောကျင်လားခဏနားအောင်မယ်ဘူးဟာရေးဟုတ်ပြီကဲအစ္စတာရှိုင်းညီမလေးပြန်ပြောပါအောင်ဟုတ်ကဲ့အခုအမေတော့စန့်စုကြီးထွက်လာလို့ရှင်ဒီ PDF တွေကလက်ခံမှာလားဆိုတာလက်မခံပါဘူးအလိုရဲဆိုတော့เนาะကိုရောအမြင်နဲ့လည်းပြောတာပေါ့လက်ခံမှာလည်းမဟုတ်ပါဘူးလေเนาะတနေငံလုံးကဒိုင်းတာနဲ့ကြည့်မယ်ဆိုရင်အိုးရင်ပစ္စည်းရဲ့เนาะအကုန်လုံးပစ္စည်းသွားရဲဆိုတော့เนาะအာဒီသူရဘယ်လိုပြန်ပြောလာမှာလဲဆိုတာเนาะအချင်းကြီးဆိုတာရှိလာသေးရဲ့ဆိုတော့လက်ခံဖို့ဆိုတာတော့တိတ်ရခိုင်တော့မပြေပါဘူးအဲ့အာကိုတော့ကြည့်ချင်တယ်ပေါ့เนาะဘယ်လိုဖြစ်တော့တဲ့အမ်ဟန်ဆွေအစကရေကစစ်တပ်ဖက်ကနေလည်းနားလည်မှုရှိပြီးတော့တယောက်နဲ့တယောက်ဆွေးနွေးမှုတော့ဒီချာရှိခဲ့ရင်တော့အိုးအိမ်ပြည့်စည်စရာအကြောင်းလည်းမရှိလူတွေလည်းတော့တည်စရာအကြောင်းမရှိတယောက်နဲ့တယောက်တော့ရန်သူဖြစ်စရာလည်းအကြောင်းမရှိဘူးဒါပေမဲ့ရုပ်တရဖြစ်တဲ့အတွက်ကြောင့်ဒီချင်းကပြန်ဆွေးနွေးရင်လည်း2008ဖွဲ့စည်းပုံဥပဒေကိုပဲအမြဲတမ်းကြည့်မယ်ဆိုပြီးတော့ပြည်သူတွေတော့များများပြောတယ်ဆိုတော့ဒါအခြေအနေဘယ်လိုပြန်ဖြစ်လာမှာလဲဆိုတော့ကိုယ်တို့မသိဘူးလေအဲကြတော့ကိုလေမပြောတတ်ဘူးတော့เนาะအခြေဒီစောင့်ကြည့်ရတာပေါ့အတဖက်ကဘယ်လိုလဲတဖက်ကဘယ်လိုလဲတဖက်ကတွေးနေမှုဘယ်လိုလဲအခုကနိုင်ငံရေးပြောမှလားဘာသာရေးပြောမှလားသိချင်တာဘာသာရေးပြောတာညီလေးအဲ့ဒါတော့သွားပြောတယ်ခလို့ခုလို့ဆက်ပြောတာကတန်ခါတစ်ပါးနဲ့ပတ်သက်ပြီးတော့ပြောပြမယ်တန်ခါတစ်ပါးအတွက်မပြောနဲ့ဟိုခန္ဓာ၅ပါးယုံနာနှစ်ပါးတော့ဒါတော့ကွာခလေးတွေအစားသိတယ်အဲ့ရှောက်မပြောနဲ့အခုနိုင်ငံရေးပြောမှနိုင်ငံရေးကိုပြောကျွန်တော်ပြောဝင်လို့မရဘူးရောလို့မရဘူးအခုကျွန်တော်ပြောရမယ်
ชาวเนี่ยเนาะตัวเนี้ยเปียวน่ะหัวเปียวดีอ่ะเปียวๆไม่ไล่ล่ะไม่ตัวเนี้ยก็เปียวไม่ไม่ล่ะไปเนี่ยก็ตัวเปียวๆกว่าแล้วก็ไลฟ์สตรีมเปียวเลยขอเลยเจ้าเจ้าเนี่ยจัดล่ะพี่เจ้าคลีนเนี่ยจัดล่ะไอ้ชาเล็กเนาะโอ้ยแกမျိုးจีนนี่เปียวป่าวอ่ะเปียวป่าวหน้าท้องนี่จ้ะล่ะอ๋อเอาไว้เลยเอาไว้นี่มาเลยเปียวตัวเหรอเมียว บ่บ่ภาษาจังเดียวนี่โหบ่ภาษาจังเดียวนี่โหอ่ะบ่รู้ภาษาจังซะว่ากูรู้เปล่าจินน่ะก็เอ้ยถ้ามาถ้าบ่าเราบ่ภาษาอีมาตุปูติเดกูปูติเดสัวเราด่าไม่ใช่บ่อูเนาะภาษาอีมาบ่รู้นี่แน่ก็เราด่าเนี่ยตะนั่นตัวนิสิรินี่แน่มาบ่บ่าอย่างอู้เปล่าได้กิสสะก็เลยตังกาตะบาเนี่ยปะทะพี่รอตังกาตัวดิพ่อยิงจ้องเสร็จจ้องเราอเมริกันมาชื่อเนี่ยพ่อยิงเสร็จพ่อยิงจ้องเสร็จจ้องเราก็เรามาดีตังกาตะบาก็มองถုတ်เลยสัวเ
ดีเก็บไว้เนาะดีเก็บไว้เยอะเยอะจ้าเลยเดี๋ยวจะได้ดับไปเนาะแล้วตอนนี้เป็นแบบว่าไปเจอเลยคอมเมนต์สุดที่ตั้งอาร์ตบ้าก็ตามยืนไหวเงี้ยนะกินเลยกินเลยเนาะอืมฉันว่าเงินแล้วเอาไปฮะรู้ยังไงเงินแล้วเอาไปโอเคเนี่ยประเดี๋ยวจะไปเอาไปก่อนจะประเดี๋ยวจะเอาไปอันนี้ถ้าเราไม่ได้ไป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 เราไม่
นาคุณเส้นชีพอ่าเนี่ยพอเราเว้นไปแล้วยาเลยทำไมลูกนุ่มเยอะแล้วเปล่าก็มาเลยฉันนุ่มเยอะจะน่าเลยเลยป้าตาอีมาก็โอ้โปรแกรมนี้ตัวพูดยังไงเนี่ยเทียนจีจามันรู้ตัวเนาะคุณเอาไปมาบริการตัวมึงอ่ะประมาณลูกประมาณเดียร์นี่เอาชัวร์ละเนาะโอ้บริการตัวมึงมาที่เนี่ยปารีสก็อะไรแต่ป้าตาสกัดคู่ไปประมาณก็อะไรแต่ป้าตาสกัดคู่ไปอังกฤษก็อะไรป้าตาสกัดอังกฤษลูกประมาณปารีสก็อะไรปารีสก็อะไรประมาณลาเตียมันเนาะNo, ไม่ใช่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 ไดีเสียรู้ว่าจันทร์รู้ว่าเราไหนจริงแค่อะไรจันทร์รู้ว่าเทนเนี่ยปะเนาะแต่ในพงศ์นี่ป้าจะมาดูมองทัวร์อะไรอะไรดีกาส่วนนี้เนี่ยป้าตายไปป้าก็แล้วถ้าว่าเนาะแกกูอายมึงแล้วอ่ะกูอ่ะคนนู้นมึงแล้วอ่ะโอเคมึงแล้วไปมึงแล้วมึงแล้วจริงๆเนี่ยกูจะน่ารักป้าเลยดีอย่างดีกาไหนโอ้ป้าตายป้าเนี่ยดีกาดีกากูไหนเนี่ยที่กูว่าที่เนี่ยมาส่วนป้าตายไหนมีมือบาดแล้วอารมณ์เสียขึ้นมีดาวแล้วแล้วนั่งยืนแล้วมันนั่งยืนยาวมาดีมาดีไม่ใช่มือส่วนน้อบาดอะไรที่เกิดหัวเดียสวัสดีเดียหัวสวัสดีก็สวัสดีที่เราทำอะไรบุกบ้าโอ้ยโอ้ยเบี้ยเขาไม่ได้แต่ฉันรู้ว่านั่งยังไงกบามันมันตีเอาอารมณ์บิดมือจริงจังเลยดีจีเบ้เนี่ยถ้าตาวฉันนั่งยังกูนั่งยังมาลาบีแล้วเราได้พิมพ์มือจริงจังดีจีเบ้เอาจันทร์พี่บ้ามายาวนี่เลยคุณจันทร์รู้นายเงี้ยมาเกาหลีจันทร์พี่บ้าก็รู้อารมณ์ตีด่าไปอ่ะอเมริกาสิงคโปร์ไทยมาเลยจันทร์รู้บ้ามาวิจารณ์นวารกันรู้ข้างกันรู้ข้างนี้ยาด่าไปเลยจันทร์รู้นายเงี้ยเกาหลีมาส่งจันทร์รู้ดีกว่านี่ข้างรู้ไม่เอาแต่มาไปดูแบบแต่จันทร์รู้นายเงี้ยอารมณ์อารมณ์จันทร์รู้ตัวได้ใช่ไหมเลยกบามาใช่พี่ใช่ไหมเลยดูสู้แบบแต่นอร์เรโอ้อบ้าไม่เอาละมันเราจะยิ่งเป้าอะไรอุตส่าห์โน้เข็นโน้ไปได้ได้ดีกว่าไหนงั้นเราเนื้อแม่ที่นี่มาอย่างคุณเราด่าไปรู้จีน่าไปดิท้าวน้าวท้าวไปเขาบอกว่าเขาไม่สู้บ้าอะไรเขาไม่ท้าวน้าวฮัลโหลไหนงั้นอารมณ์กองเราบอกยี่จีเนาะเขาบอกแกกู้ยเขาตัวนี้เลยเจ้าบอกเลยเขาบอกว่าอารมณ์แม่ยี่กูมองน้ำให้เมงลาบานอ๋ออารมณ์แม่กูมองเอ้ยเมงลาเมงลาไม่กันละไปแต่ไม่เบี้ยวจะสู้ยาเด
คุณยิ่งก็มองในมาเลยส่วนนี้จะย่อจะสู่จะได้นำมาเราในงานยี่ปาตายีหรือว่าตรงด้วยพิโยรปาอาจจะมองเราปาเมาเราเล็กปาจะมองในงานยี่เนี่ยปาตายีมาใช้ทุนเนี่ยในตุ้ยเลยหรือว่านี่ได้นำมาปาเราปาจะมองแต่แม่อย่าจะนอกย่อจะน่ะในงานในงานยี่ย่อเลยสิมินสิกาบุรีย่อเลยปาตายีเนี่ยก็เนี่ยปาตายีได้หนาบอกปาตายีก็เลยปาตายีเนี่ยในงานนี้เราโดนเราด้วยเนี่ยบ้าแต่แม่จะน้องเบี้ยจะน่ะจะน้องในงานปีดูดีปีดูดีปีดูดีสูดได้ย่อเลยอาลงว่าย่อเลยสิมาบีมูย่อเลยโอ้น้องในงานมาสิเบี้ยจังบ้านเนี่ยโอ้พิจารพิจารไต่บ่อยพิจารพิจารแต่แม่อาลงจะน้องเนี่ยมาในงานได้ปีดูอาลงมั่งเนาะปีดูอาลงแทบจะเปล่าเราอะลูแทบจะอะไรแทบจะวัดที่ใดแต่บอกว่าติดอยู่ไม่เจ้าเอซีดีเอยองยองเนี่ยจะตีนี่เลยปีดูเลยใช่ไหมแต่แม่ปาตายีเนี่ยในไงเนี่ยจอดปาตายีเนี่ยในไงเนี่ยจอดตรงด้วยไปเลยตรงด้วยอะไรใช่หรอปาตายีโซราโรปาตายีจอดแต่แม่ปุ๊กเดียปาตายจอดก็เลยมุดอยู่มุดชี้จ้าบ่ที่จะเป็นเมนูเราในงานเยปาลายี่จอดอปุระปาลาเยมาในงานสุรอันนี้ทำไมฉันเอาเบี้ยจีน่าฉันเอาบีดูรีฉันเอาบีดูเอเยมาในงานแต่ในงานเราอารมณ์ตัวเองใจดีแต่เนี่ยยี่ยี่อารมณ์จอดจะไม่ยิ่งไม่เตะไม่ยิ่งไม่จังบ่าวบ่าวไม่ชีบ่าวนะไม่พี่บ่าวตุนี่อ่ะเนี่ยดูตุนี่ตุนใต้จานเนี่ยดูบ่ฮัลโหลเว้ยโทรจิมาเด้อโคชโนนี่ก็มาดูอะไรเป้วิดีโอก็ฟอนบ่บ่ล่ะยาเลยกูฟอนโยาเลยบ่ใช่เลยจะต้องวิดีโอก็ฟอนโยาจริงมั้ยฟอนโยาเข้าไปเนาะเออโอเคเข้าไปแล้วสิอะคือออนซินเม้นบ่มาล่ะเอาซิมเนี่ยเปียวอ๋ออย่าเปียวกันแล้วเปียวเปียวกันแล้วก็ไม่ไหวเอาเปียวเอาซิมกูก่อนอ่ะโอเคขะแล้วเปียวอ่ะมาเปียวมั้ยเนาะนายกายีดาภาษาอีดาคู่เปียวมาเปียวมั้ยนะคู่สรุปยาเปียวภาษาเค้าก็อะคือที่มาบาเปียวเนี่ยสนาท่องมาอ๋อเนาะเออคุณน่ะกูย้อนเนี่ยย้อรู้ดิบาดิติจินเนี่ยนายกายีดาภาษาอีดาคู่สรุปจะบาดิง้าท่องจินเนี่ยลูกอ๋อเอนายกายีดาภาษาอีดาติจินแล้วสรุปเออเอาซิมเช่นนั้นนี่แหละเนาะအခုအနေနဲ့ကအမှန်နဲ့တော့ရောဒန်စတာလည်းမြင်ကယူခဏနေပါဦးခင်ဗျာတော့ဟုတ်သွားပါလားကွာနိုင်ငံကြီးပြောမလားအေးဘာသာကြီးပြောမလားအဲ့ဒါတော့မေးတာကိုရောကိုမောင်ကြီးမေးတာလေးဘာပြောရမှာလဲမေးတာရှင်းလားဘာသာကြီးလားဆိုတော့ဟိုစကားတော့ရောက်မှာပါနော်အဲ့ဒီဒီကိုနိုင်ကဘာမှမပြောဘာမှလည်းပြင်တာဟုတ်မင်္ဂလာမင်္ဂလာပါအားလုံးမင်္ဂလာပါคนน่ะအခုကျွန်တော်မေးကျွန်တော်ပြန်ပြထားတယ်သူပါကြားကြည့်တယ်တော့ကျွန်တော်မေးတယ်သူမပြေဟုတ်ပြီဟုတ်ပြီအားလုံးကြားကြည့်မအောင်နော်မင်းကြီးလေးဟုတ်ဘာမှမဆိုတော့မြေခန်းစားချက်နဲ့နိုင်ငံရေးတွေးခေါ်မေးတာပါဘာမှပြောစရာမရှိဘူးမတည်ဘူးဆိုလို့ရှင်တော့အေးအဲ့ဒါဆိုမင်္ဂလာပါနော်ဟုတ်ပြီဟုတ်ပြီကဲခင်ချောဝင်းကိုကောနာရေကျွန်တော်လူလဲပြတယ်ပြတ်တက်ဖို့ပြန်တက်လာကြပါနော်ကျွန်တော်ပြန်ပြေးပါမယ်ကျွန်တော်လဲချက်နေတယ်ဟုတ်ဟုတ်ပြီဟုတ်ပြီအဲ့ကိုကောချက်ပြောပါအောင်ပြောပါအောင်ပြောပါအောင်အဲ့ဒါလက်ကျော်ရတာပါ။ဟောမင်္ဂလာဆောင်အမောတက်တူလိုက်တော့ဆူညာနေလို့တရင်နိုးလာတယ်ကိုမောင်မ။လာတယ်မှာရှိတယ်။ကျက်လာတယ်တင်းတင်းကျပ်ပါလေနော်။ကျော်ချင်းကျော်ချင်းလေးကျော်ပါဦးကျော်ချင်ပါ။အခု live ထဲမှာရှိတဲ့လူတွေအားလုံးမင်္ဂလာပါနှုတ်ဆက်ပါတယ်။မင်္ဂလာပါအကုန်လုံးမင်္ဂလာပါနော်။ဒီလိုလေအကျော်ချစ်ကကိုလိုက်မှာအမြဲတမ်းတွေ့ရမိကိုတရားပဲ။ကိုလည်းအခုတော်တော်အလုပ်အားလုံးတက်ပါလေ။အလုပ်ကိုကvacation ရလာတော့ကြာမလို့ကိုတိုင်းတက်နိုင်တယ်ဟုတ်မသိဘူးကိုရမလုပ်လို့ရရတယ်နော်အခုလဲကျွန်တော်မေးတယ်နားပဲအာညီလေးပြောပါညာရေးဆိုတော့ကျွန်တော်ပြောတဲ့ကျွန်တော်မပြောသေးဘူးနားတော့အောင်မယ်ဆိုတော့အခုခေါင်းစဉ်မတွေ့ဘူးလေကိုရအခုဒီနေ့ live ပါအေးပါညီလေးအေးပါအေးပါဟုတ်တယ်ဟုတ်တယ်မတွေ့ရလေအင်းအင်းအကြီးအေးဆိုအကူကနိုင်ငံနဲ့ပတ်သက်ပြီးတော့နေဦးနာပေါ့ကိုရစိတ်တဘောတာလေးတွေဆွနေမယ်အကူကအလိုမျိုးပြောတာတွေအလိုမျိုးခေါင်းစဉ်လေးတင်တယ်လေအခုဒီနေ့ liveဒီနေ့ live ကအားလုံးမတွေ့ဝေးဆိုတော့လေကျွန်တော်ဘယ်လိုပြောလို့ပြောရမလဲဒါပေမဲ့ကျွန်တော်တို့အားလုံးနားတော့မှုပါပဲနားကောင်းပါနေလေကောင်းပါအဲ့ဒါဆိုရင်ကဲခင်ချောဝင်းပြောပါဦး
ม่ตีเศร้าเลยอ่ะจ่าพี่น้องไม่ไหวไม่ไหวแล้วไม่ไหวใหญ่พี่น้องงามนี่ไม่เปล่าจริงเนาะเอาเถอะအကူကတခုလောပါတခုပဲစီပါပါလားတယောက်ကိုအချိန်2မိနစ်ဆို2မိနစ်ပြီးပြီအဲ့လိုစကားပြီးပြောလိုက်ခုနခုနလူတယောက်ပြောတယ်လေခုနကသူပြောတာပါလဲဗာလည်းမသိသူပြောတာပါလဲသူပြောတာကျွန်မလည်းမရှင်းပြည်သူဗာဖြစ်လဲပြည်သူအားလုံးဗာဖြစ်လဲဟောဟုတ်တယ်အဲ့လိုပြည်သူအားလုံးကိုအားလုံးတင်ကြုံပြီးပြည်သူမပြောနဲ့ဗောပြောချင်တာကတော့မြို့တော်ရင်တော်ရင်အားပေးတဲ့သူနဲ့အုပ်စုတာပြည်သူတခုလို့သတ်မှတ်တယ်ဒါပေမဲ့ဂျန်တဲ့ပြည်သူတွေအားလုံးကပြည်သူမဟုတ်ဘူးတော်လိုင်းအားမပေးတဲ့သူတွေရှိတယ်ကြာနေရရှိတယ်လွတ်တော်လိုင်းရောအရန်ရမုန်းတာလည်းပြည်သူပါပဲဘောမလေးမဟုတ်ပါဘူးဟုတ်လားအဲ့တော့ပြည်သူမျိုးလေးရှိရတော့အသိဉာဏ်နာပါအားလုံးပြည်သူဝလုံးနဲ့တိန်ကြုံမရိုက်စေခြင်းဘူးအဲ့ကိုတို့ကလည်းထားပါတော့ဒီအားလုံးကိုချမ်းသာကြပါဆိုပြီးတော့အဲ့ဒီဘောမတွေကိုလည်းလေသိတယ်နော်ပြည်သူတော့ပြည်သူပဲဘောမတဲ့ပြည်သူတွေဆိုတာကျမတို့လည်းခွဲကြလို့တတ်တယ်ဟုတ်ဟုတ်ဘောမဖြစ်သွားပြီဟုတ်ပါတော့အခုတော့ညီမလေးတို့နဲ့မတိုက်ဆန်လို့ရှိရင်ဘောမဖြစ်သွားဟုတ်လားဟုတ်တယ်ဟာเออဟုတ်ပြီအဲ့တည်းကိုမှတ်သားထားပါမယ်နော်ဟုတ်လားဘောဘောမဖြစ်လားမဖြစ်လားကိုစကားပြောလို့ရှိရင်နားထောင်လို့ရှိရင်သိနေတာပဲဟုတ်ပြီအဲ့ဆိုရင်ညီမလေးတို့ဒါထင်မြင်ချက်ပါနော်အဲ့တော့လူတယောက်ကိုထင်မြင်ချက်ပြီးပြီးတော့အာကိုယ်ပိုင်ထင်မြင်ချက်ပေးမယ်ကိုယ်ပိုင်ဆုံးဖြတ်ချက်ချမယ်ဆိုရင်လည်းအခုတို့ဝင်ခံရမယ်ရှိတာပါလားဘာတက်နိုင်မှာအာကိုတို့ကလည်းဘောမမဟုတ်ကြောင်းတော့အခုတို့ပြောပြအောင်နော်ဘောအကိုရတခုတော့လောက်ရမှာကိုအကိုအကိုရဲ့ live မှာကျွန်တော်လည်းအများအားလို့ဝင်နေနော်တယောက်ကို1မိနစ်အချိန်ပေးပြီးစကားပြီးပြောလိုက်အဲ့ဒါဆိုရင်တခြားလူတယောက်ရဲ့ဥနာဘာဆန္ဒတွေလည်းထုတ်ပေါ်လို့ရတာပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်ပဲညီမလေးအရခင်ချောင်းဝင်ရပြီဆိုလို့ရှိရင်ကဲမပြောညီမလေးပြောပါအဲအဲ့လိုမျိုးအကိုတတ်မှတ်ပြီလား1မိနစ်ဆို1မိနစ်အင်းပါရည်လေးကြာလာပြီဆိုတော့ကျွန်တော်ကနောက်ဆုံးမှဆိုတော့ကျွန်တော်အကြာကြီးပြောခွင့်ပေးပြောမှာများတယ်ဆိုတော့လေ နံပါတ်1အနေနဲ့ဒီနေ့မှာဆန္ဒပြသွားတဲ့ဒီရဲ့ဘုန်းကြီးနဲ့ပတ်သက်ရင်ဒီဘုန်းကြီးဆိုတော့ကျွန်တော်တို့ပြည်သူအများစုကနေပြီးမှအာဟိုပေါ့ယုံကြည်ပြီးတော့နော်လေးစားရတဲ့အဲကိုတော်တပါးကျွန်တော်တို့ဒီစင်ကာပူနိုင်ငံကိုလည်းလာဖို့တဲ့ပေါ့နော်ဒီကိုတော်တပါးဟာဒီနိုင်ငံကြီးမှာဖြစ်ပျက်နေတာကိုကြားလဲကြားတယ်မြင်လဲမြင်တယ်နော်ရင်ဘတ်ကြီးနဲ့လည်းသူသိတယ်ဒါပေမဲ့ကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရကိုစတင်တည်ထောင်ကြတဲ့ဆမအာနာထိန်ထားတော့ဒီမြောင်းလိုင်းကိုလုံးဝအုပ်ချုပ်ခွင့်မရစေရနော်လုံးဝအုပ်ချုပ်ခွင့်မရစေရပြီးရင်ကျွန်တော်တို့ဒီတိုင်းရင်းသားစီလုံးညီညွတ်မှုနဲ့ Federal Democracy ကိုသွားမှာ Okay Federal Democracy ကိုသွားမှာဖြစ်တဲ့အတွက်ကျွန်မတို့ဒီဟိုပေါ့ဘာသာရေးခွဲခြားလို့မရအောင်အပေါ်ကတက်ခဲ့တဲ့သူအတားပိတ်ပေးလိုက်ပါဦးခုနကတန်းနေနေပဲဘယ်လဲဘယ်လဲဘယ်လဲ Okay ကျေးဇူးပါအဲ့တော့ကျွန်တော်တို့က Federal Democracy ကိုသွားမှာနော် Federal Democracy ကိုသွားမှာဆိုတော့ကျွန်တော်တို့ကတိုင်းရင်းသားစီလုံးညီညွတ်မှုလိမ့်သူလိမ့်မဲ့မျိုးသားချင်းအချမ်းနဲ့သူတွေမိုက်ပိတ်ပြီးပါဦးလားဟုတ်ကဲ့ဟုတ်တယ်အဲ့ဒါဘာလို့ဖြစ်လဲဟုတ်တယ်လိုင်းမကောင်းဖြစ်တယ်ဟုတ်ပြီကိုအဘအတန်းနဲ့ပိတ်ကြမယ်နော်ဘေးရပြီမင်္ဂလာပါရပြီမထတ်တော့မထတ်တော့ကိုမင်္ဂလာပါဟုတ်ကဲ့ကျွန်တော်တို့က Federal Democracy ကိုသွားရမှာเนาะလူမျိုးကြီးဝါဒကိုလည်းဆွဲကင်ထားလို့မရဘူးဒီနေ့ဆန္ဒပြတာဒီကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရကျွန်တော်တို့ဒီအဲတိုင်းပြည်ကြီးကိုအာဏာထိန်းထားတော့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုလုံးဝအုပ်ချုပ်ခွင့်မရစေရနော်ကျွန်တော်တို့ဒီကျွန်တော်တို့လိုလက်နဲ့ကင်ပြီးမှသွားနေတဲ့လမ်းစဉ်နဲ့တော်လိုင်းရေးသမားတွေဟုတ်ပြီစစ်တပ်ကိုချစ်မြတ်နိုးနေသောသူတွေဟုတ်ပြီစစ်တပ်ကိုလည်းအာဏာရှင်ကိုလည်းမကြိုက်ဘူးဒါပေမဲ့စစ်တပ်ရဲ့လမ်းစဉ်စစ်တပ်ရဲ့ပါဝင်မှုနဲ့ကျွန်တော်တို့တော်လန်ရေးသမားတွေကိုလည်းငိမ့်ချမ်းရေးနီလန်းနဲ့သွားစေခြင်းတော့ဂျားလူဖြစ်သောကိုမောင်မောင်တို့လိုလူလည်းရှိတယ်။နော်ဒါပေမဲ့ကျွန်တော်တို့က
อคุณยังใช้นิลันจันโรปีตุรีเข้าคันเนาะกูกูปีตุรีก็ยื้อเฉยท่าเลยหลังจากนั้นตัวละตอมะทีอาณาทิ้งท่าตัวสุดแต่จีสีดีละอาณาทิ้งกันเลยสุดแต่จีสีดีละเขาจะน้องจันโรบอกละทีเราจันโรก็ดีเนี่ยน่าท้องเสียเพื่อจีบงเนี่ยอาณาทิ้งไล่ใครสามาน่าท้องเสียเพื่อจีบงเนี่ยจันโรก็ลงวะมาตัวบุจันโรดีสนิทเตะมีตานี่เนี่ยโซยาเซียนเปียโซยาเนี่ยจันโรปอดทั้งแค่บิดาอ่ะคุณตัวนี้เลยหลังจากที่เฟดเฟดดิโมคราซีแต่ดูนี่มีอ่ะคุณยี่มันได้ยินตรงเนี่ยแต่มีอะไรด้วยจันโรตัวนี้ล่ะถ้าจำว่าลูมิโอจิวาระป้าตาเอ๋ขวัญชาเลยฮะลงว่าลงลงมีอ่ะแต่เย็นตาเรียมีนาเรียวจันโรว่าจี้ยังไงโอเคเขาบีด่าเตะเช่จันโรตัวนี้เลยหลังจากมูบิโอบีอ่ะล่ะน้องเนี่ยเช่มีอุปการะตาตาหน้าสุราที่พงศ์นิวที่ลุนนาราโมบูที่อาณาเทมบีเรซามะพัฒนาพงศ์นิวดีกว่าที่สมุทรอเมริกาเบเบก้าเนบีมาที่สงเกเรสุราอเมริกาสุราลูดายทั้งเมนซาร์เรตูดายตีเดจันโอร์ตอนนี้ตมารีก้าเนาะขณะเล็กขณะเล็กกูมองจันโอร์เบลล์เบลล์ยามินาดาเนาะโอ้ที่พงศ์นิวฮัวลูลูอายามปูมันนี่จ้าวันเนี่ยสูมันนี่จ้าวันเนี่ยจะโนเบลเปล่าเนาะดีจะโนรู้ตัวนี่เด็ดโดนไล่ยี่จีก็เลยดีตัวอู่ที่เอาเทเจ้ามูดีตัวสุดตัวเพื่อเรียดเจ้ามูดีปาร์ตี้ดีลูปโกทามิโอริสเฮเจ้ามูจะโนรู้หาจีอาเยตันตัวมามโหบุจะโนรู้โดนไล่ยี่ดีเสตตัวมาเวเนาะเบโรมาเมเยตันเมฮะเนาะเบตูกาลาตาตาเลเมเยตันเมฮะจันโอรุมาปั้นแต่งสีบิดาจันโอรุมาตัวเมลันจังสีบิดาจันโอรุมาปั้นแต่งสีบิดาเนาะดาวเบลจิมาฮู้บีฮู้ด้าบาดาบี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 ท้าบีบีบีกูมามาสักเอาหรอบีอย่างเบลใครเลยดูจันโอรุมีแต่ฮู้บีเนาะแต่คุณเช่นที่ตัวมาโอ้ยมาขึ้นมาเนี่ยตัวเรามีได้เดบอลีตัวเรามีได้เดบอลเอ้ยยูราเลนเอามีตัวอะไรสุดเลยบอมยูราตัวเรามีได้เดือดลูกสาวมาโอ้นิโน่ไล่จ้ารอนิโน่สิทธิ์ได้กูไปดูข้ามาเก้าสักข้ามาพี่โอ้ฮะงามาพี่โอ้จีโน่จีนะเก้ามาเลยเอ้นิโน่ไล่จ้ารอนลูกสาวข้ามาพี่โอ้หูมามาไล่ยาวลูกเสียมาตีดีกันเอ้ยสอยจีเลยมูกูไม่ได้สิมียาไอ้เดียวมียาไอ้เดียวมียาโน่โน่โน่ไม่ได้สิไอ้เดียวมียาเลี้ยงเก้ามาเนี่ยนิโน่ไล่จ้าลูกสาวข้ามาพี่โอ้มามาไล่จ้าลูกสาวโอเคสอยก็ได้สิจีโน่พี่โอ้จีน่าเลยกูอะไรเช่นละท้าวท้าจ้าจ้าเนี่ยตู้กูวีบันดาวเราก็ไม่เนาะกูท่านเนี่ยมันเน่งว่าสิเนี่ยฉันเอาเบี้ยจีน่าฉันเอากูไปเนาะฮัลโหลฉันเอาเบี้ยจีน่าใช่ไหมฉันเอาเบี้ยจีน่ามีเบี้ยนี่มาลีก็เลยเบี้ยเอาสูบเอาถ้าเบี้ยไปยาวนี่มาลีนี่มาลีที่มานักเช่นมาไปขนาดใหญ่ทำไปเนาะฮัลโหลนี่มาลีด้วยอันยูจีสุยาวฮัลโหลอันยูจีสุยาวท้าวแขนเนี่ยลุงยูจีวาดาวเออสิ่งเดียวมึงเอาได้ไหมล่ะเนาะฮัลโหลนี่มาลีลุงยูจีวาดาลุงยูจีวาดาสุยาวนี่มาแกกูตั้งสิ่งทำยี่กิเมย์ยี่มาลีมีผิวไม่เจน่ะไม่เจน่ะใช่ไหมบ้าอันสนอเลยไม่เอามาผิวไม่เจน่ะเดี๋ยวกูตั้งสิ่งเดี๋ยวผิวละไม่เจน่ะผิวละมีผิวไม่เจน่ะไม่เจน่ะใช่ไหมจ้าบ้ามาไม่ใช่เว้ยจันโอ้โหโน่โน่โน่ที่มาเนาะผิวลงไม่สวยเนาะมึงมึงขนาดเนาะเอ้ยงาดีละวัดตั้งสิ่งละตีเจ้าตั้งสิ่งนี่โน่ไล่เดี๋ยวมาตันนี่ลงสีละตั้งสิ่งมาพงตรงลงสีตัวนี้เออเนโน่โยนนะเนโน่โยนนะดีไลน์มาจ้ารอตั้มิโอเปียวเนโน่ไลน์มาจ้าเนโน่โหดสก้าวลูสก้ามาเปียวมาเลยดีไลน์มามาไลน์ยาวเนาะเปียวไลน์จ้าอะไรอ่ะตะเก็นนั่งเฮ็ดมาอีดิเออเนโน่ไลน์ยาวเด็กข้าจ้าเออสิตาโกมาเก้าจ้าฮัลโหลมามาโน่มาเก้าจ้ามาซูโร่มาเก้าจ้าเปียวฮะบ้าเลยเนโน่เด็กไม่มาแต่มาเลยเนโน่ไม่มาแต่เนี่ยดีละเนโน่ไม่มาพี่อะไรแต่เนี่ยบ้าบ้าว่าทุเรศสกัลูดิอาดีละโอเคยาเลยยาเลยนี่เปล่าเปล่าเปล่ามาลูกผมก็ไม่ตัวดีมากยิ่งเพิ่มมีสุนียาสุนียาคิดจะจำหมดเลย sorry กูมามองยังไล่ดีลู่ไล่โอเคลู่ลู่เดี๋ยวเดี๋ยวเขาเดี๋ยวเดี๋ยวนี่เราคุยมานี่เราคุยมาเนี่ยมาแต่งมูชิ่งอ่ะเออนี่ไล่มาจากตะมิโอเฮ้มองดูแกด้วยนะมีงานอะไรนะตู้ยังสิบไม่เมจิเวล่ะนี่ตู้เนี่ยใครสั่งเนี่ยบัตรเดบิโรเออเปล่าไรยาวเปล่าเปล่ามาลาเบดีไล่มาเปล่าจีน่าเปล่าเออดีมากเลยอ่ะดีมากเลยลูซี่ไม่ชีราดูละตัวไล่จ้าเปล่าจีน่าเปล่าตุ้มยาไล่จ้าเราบ้าด้วยลาเปล่ามาเลี้ยลีตัวเราเก่าเนี่ยลูมิโอรี
ดีล่ะเนี่ยอาจารย์เราคุณรอมาเลยตู้ไล่มาตู้ใจดาเปียวมาบ่เอาไปเลยคุณตั้งเส้นมาแล้วไล่มาใจดาเลยจนเราไล่มาจ้าเลยกูตั้งเส้นชื่อเรายืนพื้นไหนตะลุญาติแม่พี่น้องชื่อเราเลยยืนพื้นไหนไม่ดีบาล่ะเข้าใจแล้วเช็คเลยนายงานยีอาจิตั้วราเนี่ยตัวเดียวมาไม่ตู้บ่อูลักษณะตีนเลยได้ไอ้ด่าเลยชื่อตัวเนี่ยตั้วจินในไอ้ด่ามีตะเกยบ่เนาะตั้วได้ปုံจันน่ะหม่ำมั้ยเฮ้ဆိုရင်ကျွန်တော်တို့ก็เลยตัวเนี่ยลุยแยกดูท้าวขันจันน่ะเนาะไอ้ไอ้ไอ้ด่าမျိုးนี่ชื่อญาติแม่พี่ติ่นปะว่าละก้าวมาเลยกูตั้งเส้นเลยเนเน่เลยโหเย็นแน่ก็ขันษาจัดดิเนเน่ชั่วพี่တော့ญาติโอเคโอเคมุกอ่ะมุกอ่ะsorry ว่ะ sorry ว่ะมอมๆดิโลกูอ่ะปอกกวยด่าตะชาจังเนาะมึง3เยชิดิกูจี้ด่าไอ้2000นั่นกิสาเนี่ยปัดตะบิเปียวไล่เดสกะลงเนี่ยล่ะดิล่ะทมิ้นซาบิจี้ด่าได้หลูส่วนไอ้นี่โหลต้ายบิโผ่เดสกะลงนี่ไม่ต้องน่ะบูมีเผียวนี่สกะลงนี่เปลี่ยนพี่กูได้สกาเปียวเนี่ยมา respect ท่าอ่ะมั้ยเนาะโอเคโอเคหมอๆดิโลกว่ะ3เยชิดิสรดีนี่มาเปียวอ่ะด่าสร तू เนี่ยส่งโหลดิล่ะกูอ่ะดูเราดิละขันษาแจกดิขะมะขันษาแจกอยู่ช่อนายใหญ่ไล่ဖြစ်တယ်နိုင်ငံရေးလိုက်ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့မှဘလောက်ကြီးပဲဆဲဆဲကိုယ့်ရဲ့ခံစားချက်ကအဓိကနှလုံးရည်တိုက်ပွဲဖြစ်တယ်။ဒီနေရာမှာကိုယ့်နှလုံးရည်ကအញ្ញံပြပါကိုဘယ်သူလဲဆိုတော့ Okay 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 အားလုံးကလည်းကဲပြတ်နေမှာအခုဒီမှာနားထောင်နေတဲ့ကောင်ကအေးသေးသမားတွေရယ်ကျွန်တော်နည်းနည်းလေးပြောပြမှာကိုအလဲကြမှာကျွန်တော်နည်းနည်းပြောကြည့်ဒီနေ့ခဏလေးစားခဏလေးစားခဏလေးစားအားလုံးခဏစားအဲ့တော့ညီမလေးနှစ်ယောက်စလုံးမှာတနကညီမလေးမပြောပြောရတဲ့ဇာတ်မှာလက်ခံလို့ရတဲ့အတိုင်းတာလေးရှိရနော်အနုကြီးရဲ့သွားရလမ်းစဉ်လေးတွေတိတ်ကောင်းပါတယ်နော်အဲ့လိုမျိုးလူမျိုးကြီးဝါဒမရှိသေးဘူးကိုလိုလည်းမကြိုက်ပါဘူးနော်အဲ့တော့အဲနောက်တစ်ခုကတော့ဟိုလူမျိုးကြီးဝါဒကိုအဓိကထားဘူးလူမျိုးကြီးဝါဒကိုနားလည်ဖို့လည်းလိုသေးတာ ਉਹ နော်လူမျိုးကြီးဝါဒဆိုတာဘာလဲအညီမလေးတို့ဘလို့နားလည်ထားလဲဒီထဲမှာရှိရသေးတယ်လူမျိုးကြီးဝါဒဆိုတာ ਉਹ ကိုလိုပြန်မေးပြသေးတယ်အဲ့တော့ဒီအောက်မှာရှိရသေးတယ်ဘလို့ဖြစ်ခြင်းလဲလူမျိုးကြီးဝါဒဆိုတာဖြေနိုင်တဲ့သူရှိမလားဘာလဲဆိုတာလူမျိုးကြီးဝါဒဆိုတာဖြေနိုင်တဲ့သူရှိလားဗျဟုတ်ပြီညီလေးအကုတ်ကိုဖြေခြင်းလားလူမျိုးကြီးဝါဒဆိုတာပါလေညီမလေးမဖြိုးပြောနေတယ်လူမျိုးကြီးဝါဒဆိုတာဖြေနိုင်တဲ့သူရှိလားမသိဘူးလူမျိုးကြီးဝါဒဆိုတာတော့မသိဘောနော်မြန်မာနိုင်ငံကတိုင်းရင်းသားတွေကလူမျိုးကြီးဆိုမြန်မာလူမျိုးတွေဗမာလူမျိုးတွေကိုလူမျိုးကြီးလို့ထင်တာပေါ့အဲတိုင်းရင်းသားတွေလိုက်မှဆိုကြည့်လို့ရှိရင်တို့ပဲနေတော့မြန်မာนี่โหก็เมียนมาနိုင်ငံဆိုတော့นี่โหปมาเนี่ยนี่โหก็หลุမျိုးจีวะละหลุမျိုးจีโหลမျိုးနေပြီးငါတို့တိုင်းရင်းသားတွေနှိမ့်တာဗောနော်အဲလို့မျိုးသူတို့အထင်လွဲတယ်ဗောအထင်လွဲအောင်လို့လဲသူတို့သိတယ်သူတို့သိတယ်စစ်တပ်ကပဲလောက်ထားတယ်ဆိုတာလဲသူတို့သိတယ်လာပြန်ပြီးဒီကလားမနည်းနည်းဖြင့်စစ်တပ်နည်းနည်းဖြင့်စစ်တပ်နဲ့ဘာစောက်ကျင်လဲကွာစစ်တပ်ကိုဘာဖြစ်ပုတ်ခတ်တာပြောကြည့်လားကိုယ်ကလည်းစက်တာမဟုတ်ဘူးသူကိုယ်ကလည်းစက်သားဟောင်းဆိုတာလေအဲ့လိုပဲပြောတာလေတိုင်းသားတွေအဲ့လိုပဲပြောတာလေတိုင်းသားတွေတိုင်းသားတွေစာမတော့ပေမတော့ကလာမငါပြောလိုက်နည်းနည်းဖြင့်စစ်တပ်ပုတ်ကနည်းနည်းဖြင့်စစ်တပ်ပုတ်ကတိုင်းနာမကွေးနာစစ်တပ်နဲ့ပြန်တိုင်းနေလို့တိုင်းသားတွေအားရကျွန်တော်တို့ကတော့အများကြီးနဲ့လိုက်ခံနေပါတော့အဲ့တဲ့ကိုဥစားပေးရမှာဟုတ်လားဘုရားဆိုတော့လည်းပြန်နိုင်မှာအားမဲထုတ်တယ်ဖြုတ်အမကြီးကမောင်းနေမှာနော်လုံးကြီးကမောင်းနေတယ်ကောအားလုံးမင်္ဂလာပါအားလုံးပဲစစ်ကြီးအောင်ထုံးမယ်ဆိုရင်တိုင်းရင်သားတွေကနောက်ဆိုဖြည်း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 အကုန်လုံးတလူညီညာဖြစ်သွားမယ်ဒီစစ်တပ်အောင်ထုံးနေသမျှတော့ဒီလိုမျိုးပဲတိုင်းရင်သားလက်နက်ကင်နေနဲ့တိုက်နေကြမယ်မဟုတ်လားဟုတ်ပြီဟုတ်ပြီမာလေးအမှခဏရပြီနော်ဟုတ်ပြီအဲ့ဆိုလို့ရှိရင်နောက်ကကိုမျိုးကြီးပြောကြင်လားကျွန်တော်ပြောမယ်ရလားကျွန်ချစ်ပြောပါဦးလူမျိုးကြီးဝါဒဆိုညီလေးဘယ်လိုနားလဲတာလဲလူမျိုးကြီးဝါဒဟေးဆိုတာတော့အကူရဲ့အခုနာပြောသလိုကျွန်တော်တို့ဟိုလူကြီးတွေပြောပြသလောက်အနေထားနဲ့ပေါ့နော်ဗမာပြည်လို့ဆိုပြီးတော့နေနာမည်တော့ရှိပါတယ်မြန်မာပြည်ပါပဲဒါဗမာပြည်ရတဲ့ဗမာကြီးပဲနေတာမဟုတ်တော့အကူရဲ့ဟုတ်တယ်ဟုတ်လားဟုတ်တယ်လူတိုင်းဟုတ်တော့ဗမာပြည်ဆိုပြီးနာမည်တော့တက်လိုက်တဲ့ပုံမှာဗမာကြီးပဲရှိတာမဟုတ်ဘူးလူတိုင်းရှိတယ်အကူရဲ့ဟုတ်လားဟုတ်တယ်စစ်တပ်ကအောက်ထုတ်တာအသုံးမချလို့မြန်မာနိုင်ငံတနိုင်ငံလောကဘယ်လိုပြောလဲမြန်မာစီ No. ဒီမှာကိုချချစ်ပြောနေအောင်ခဏစားလိုက်နော်။ तू ကလူမျိုးကြီးဝါလာကြအောင်ပြောပြ။ပြောအောင်ညီမ။ကိုကโอเคကိုကနဒေါသလေးတွေနဲ့နည်းနည်းပောက်ကွဲနေရကြာပြီဆိုတော့ကဲမိဖြိုးပြောမှလည်း Sorry. Sorry. Yeah. ကိုတန်းပြောမှလည်း Sorry တော့တောင်းမှပါ Sorry နော်။ I am sorry မိဖြိုး။ Okay you understand?ยาเรอังกฤษโลပြောလို့ရတယ်ဒါပေမဲ့တန့်နေစောက်ယူလို့နေခဲ့တာပါအေးတူတက်နေခုနစောက်ဟုတ်ပြီကျောင်းချင်းကြီးလေးကလူမျိုးကြီးဝါဒဆိုတာเนาะဒီနေ့နားလဲထားတာကမြန်မာပြည်မှာလူကြီးပေါင်းစုံလူမျိုးပေါင်းစုံရှိတယ်เนาะအဲ့ဒါမှာ
ลูมิโอจีตะมิโอเล่ก็ชี้ซูเนี่ยอูลูมิโอจีวาดาเลยเปียออกเนาะฮัลล่ะโอเคโอเคอะไรเปียตัวนี้นะชื่อเนี่ยโอเคกูกูมิโอจีอ่ะกูมิโอจีอ่ะนามเป็นว่ามิโอจีเลยลูมิโอจีวาดาเลยโอเคเนี่ยกูมิโอจีอ่ะบลูเลยนักงานยี้มากูลูมิโอจีวาดาญาติเล่มีผิวเปียวเลยลูมิโอจีวาดาบลูน้าเลยนะกูอ่ะกูไปเปลี่ยนผีไล่ได้มั้ยล่ะมีมนี่บาเนี่ยล่ะครับๆๆวาจะอะไรนี่บาญาติเล่มได้สิยันเลยเออเล่มเล่มအားလုံးလည်းတွဲခေါ်ပါကိုကတိတာရယ်နော်အခုလိုလည်းအကုန်လုံးမသိပါဘူးဝေခံပါလေနော်အခုလိုတိတာရယ်လည်းတွဲခေါ်သလိုညီမလည်းတွဲခေါ်ရမယ်ဟုတ်လားကိုတိတာရယ်လေအဲ့တော့ကိုကဒါလေးပို့တိတာနဲ့သူ့ထက်တာတယ်ဆိုတာလည်းမဟုတ်ဘူးဘာကြောင့်လဲဆိုတော့သူလည်းသူဖတ်တဲ့စာအုပ်လေးရောသူသွားလမ်းကြောင်သူတိတဲ့အဖြစ်ရှိတယ်ကိုလည်းကိုတိရှိအတိဆိုတာလည်းဝေများရယ်နော်အဲ့တော့ကိုမျိုးကြီးကမဖြေဘူးဆိုရင်ကိုကိုညီလေးလူမျိုးကြီးဝါဒကိုဘယ်လိုနားလဲတာလူမျိုးကြီးဝါဒဆိုတာကျွန်တော်ဖြေရလို့ရှိရင်ကျွန်တော်နိုင်ငံတကာနိုင်ငံရဲ့သွားတဲ့လမ်းကြောင်းမှာပြောလို့ရှိရင်ပြည်သူအစိုးရဖော်ဆောင်တာပြည်သူအစိုးရရဲ့နိုင်ငံတကာနိုင်ငံရဲ့အစိုးရနှစ်ရက်ရှိရဟောတော့ကျွန်တော်ပြည်သူအစိုးရဆိုတာတော့ဒီမိုကရေစီလမ်းကြောင်းကိုသွားတဲ့ပြည်သူအစိုးရနိုင်ငံတကာနိုင်ငံရဲ့အစိုးရအဲ့လိုကျွန်တော်မြန်မာနိုင်ငံမှာကအစိုးရနှစ်ရက်ရှိတယ်ကျွန်တော်တည်တဲ့တော့ပြောတော့ဒါမဲ့ကျွန်တော်ဟိုမှာပါဦးကြီးဖတ်ပြီးတော့ပြောတာတော့မဟုတ်ဘူးကျွန်တော်ရဲ့အတွေ့အမြင်တော့ပြောတော့ကျွန်တော်နိုင်ငံမှာသုရနေရကြည့်မယ်သုရနေရမှာဣဓုသုရတရားရှိမယ်နိုင်ငံတနိုင်ငံရဲ့ဥပဒေစီမံစည်းကမ်းနဲ့သုရတရားရှိမယ်သုရနေရတော့ရှိရမယ်ဟုတ်တော့သုရနေရရှိတာနိုင်ငံနိုင်ငံနဲ့နားလေဒါနဲ့ဒီနားလေအတိုင်းတော့ဟုတ်ပြီကိုတန်းစင်ကိုတန်းစင်ပြီးတော့ညီမလေးမေးပြပြရမယ်ကဲကိုတန်းစင်လူမျိုးကြီးဝါဒကိုဘယ်လိုနားလဲထားလဲမဟုတ်ကိုတန်းစင်ကလူမျိုးကြီးဝါဒကိုပြောဖို့မဟုတ်မဖြိုးကိုပြောလိုက်တာမဖြိုးကကုနာဒေါသလေးထားပြီးတော့ပြောမိရဲ့အတွက် sorry ပါဆိုပြီးတောင်းမှန်တယ်နော်မဖြိုးမဖြိုးလို့လည်းပဲဒီ NUG နဲ့ PD ရဲ့အတွက်အတဲ့တန်ဟုတ်လားဒီဟိုအင်အားတွေစိုက်နေတယ်မဖြိုးကိုကိုမေးတာ NUG နဲ့ PD ရဲ့ PD ရဲ့အဖွဲ့အစည်းရဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့တစ္ဆာဒိဋ္ဌန်၄ချက်ဆိုတော့ဘာလဲညီမလေးလှုပ်ဆက်မှာကမသိလို့မေးတာညီမလေးလုံးစမ်းမအောင်ကကိုကလည်းတော်တော်လေးလာထားတယ်ကောင်နော်လုံးစမ်းမမဖြိုးကြီးမဖြိုးကိုကိုလည်းတောင်းမှန်ပြီကိုကဒေါ်လာလေးတိကျင်လို့ပါအမီဖြိုးညီမလေးပြောလေသူတို့မှဒီတော့ဘဝဒုရသူတို့မှအဲပြောပြောပြောပြီပါပြီကိုတန်းနေမေးပြီးရက်နားထောင်အောင်မနော်โอเคโอเคဟုတ်ကဲ့ရက်ပြီးမှာဝင်မပြောရက်ပြီးရက်သားပါရက်သားပါဘုမောင်မောင်ကြည့်ကြရနော်အဖေကြပါပြီ။နံပါတ်1အနေနဲ့ခုနကတော့ကျွန်တော်သုံးလိုက်တဲ့လူမျိုးကြီးဝါဒဆိုတာကျွန်တော်တို့ကဘာသာရေးကိုအခြေမခံတော့နော်။ဘာသာရေးကိုအခြေမခံတော့နိုင်ငံအလုံးမှာလူမျိုးကြီးဝါဒမဖြစ်စေရ။နိုင်ငံသားအလုံးတိုင်းရင်းသားအလုံးတောင်တက်မြေပြန့်ညီညွတ်စေပြည်တော်စုပွားတိုင်းရင်းသားညီညီညွတ်ညွတ်သွားမယ် Federal Democracy โอเคเนาะကျွန်တော်တို့ကဘာသာရေးကိုအခြေမခံတာโอเคဘာသာရေးကိုအခြေမခံနဲ့เนาะကျွန်တော်တို့ကဘာသာရေးကိုအခြေမခံမယ်နဲ့သွားမယ်ဟာစနစ်ဒါမျိုးကိုပြောချင်တာโอเคဟုတ်ပြီ PDF တွေရဲ့သစ္စာအဋ္ဌံ၄ချက်ဆိုတာတော့မတမ်းမရမေးတဲ့အတွက်တော့ဖြေတော့ဖြေရအောင်ပါပေါ့နံပါတ်1ဘာလို့ဒီမသိဘူးဝင်ခံရမယ်နော်ဘယ်နာမှာဘယ်နာမှာမတမ်းမရမေးတာလေဒီမှာကလေးကကိုတန်းခါလာသူကလည်းအဲ့လိုမပြောဘူးချက်မြတ်လို့တဲ့သူလို့ပြောတော့ဒီမှာလေးကမသိမသိဘူးပြောတာတိတိနှစ်ခုပဲ yes or no ပဲဒီဥစ္စာမှာနေတယ်ဒီမလေးအဲ့ဒါဒီမလေးကတိတယ်အမလေးဒါအတိပြီးသားကျွန်တော်ပြောပြမယ်ကိုမောင်မောင်သူဆဲသွားတဲ့အတွက်ကျွန်တော်ပြန်ပြောတာပါပါပဲရှိသေးတယ်ကိုမောင်မောင်ဘယ်မလိုက်နဲ့ခမားလူဆိုပြီးခမားဘယ်မလိုက်နဲ့ okay ไอ้ห่าเหว่าห่าวๆไปเปียวๆบ่มาไล่ป่าวกูก็ติ๋นติ๋นเลยเปียวเลยไม่ติ๋นไม่ติ๋นเลยเปียวได้ครับนี่นัมเบอร์1ติสามัดทายีเองเลยฉะยีทาอปิตุกาเวยี PDF ตัดมารอเนี่ยติสสาอดิถัน4เจ็ดนัมเบอร์1งารุติปีตองสุเนี่ยปีตองตุสุเมียปีตองสุเนี่ยปีตองสุตาเมียอปอติสสาส่องติบานี่นัมเบอร์1ငါတို့ဒီ Federal Democracy တိုက်ပွဲအတွင်းကြဆုံးခဲ့ရသောသူရဲကောင်းများကိုတစ္ဆာစောင့်တည်ပါမည်။နံပါတ်3ငါတို့ဒီပြည်သူလူထု၏အသက်အိုးအိမ်စည်းစိမ်ကိုကာကွယ်စောင့်ရှောက်ပါမည်။နံပါတ်4ငါတို့ဒီ Federal ပြည်ထောင်စုတည်ဆောက်ရေးအတွက်ငါတို့၏အသက်ကိုစွန့်လွှတ်ရန်အထိတ်အကျန့်ပြုပါသည်။
กูเกียร์ยังยัยทูกูมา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 อันนี้ไอ้พวกกูมาซื้ออ่ะตลอดเลยอะไรแบบนี้เลยบาลีเลยก็ไม่ได้เอาไปเลยคนนั้นเนี่ยเนเน่เลยพี่เนาะเนเน่เลยกูพิจารณาไหมเนาะไปยังสุดอ่ะคือညီမလေးမိဖို့တည်တည်ငြိမ်ငြိမ်နဲ့ပြန်ဖြေသွားတယ်ဟဲ့လားကိုသန်းစင်မတည်ငြိမ်ဆိုခါကြတော့ကိုသန်းစင်အရှုံးမဖြစ်စေနဲ့နော်ကိုကကိုယ့်တည်ငြိမ်ဟုတ်ပါကိုခဲရရရိုက်ဖတ်တာမင်းကလူကရိုက်ဖတ်လို့ငါတည်တာပေါ့ဘလုံးကတက်ခတ်လေသူတည်ရသူပြီးရမလားအားလုံးကကိုခဲရရိုက်ဖတ်နေရအောင်ကျွန်တော်လည်းရိုက်နေရပါပဲနော်အဲ့ဒါကိုတော့နားလည်ပြရမယ်ဟုတ်လားအဲ့တော့ဟိုဘယ်လိုကောင်းလဲဆိုတော့ဒါတို့ရဲ့ဒီ NUG ကအထောက်ခံသူတွေပဲဒီလောက်တော့တည်ရမှာပေါ့ဟုတ်လားကဲသတ္တရားတွေသစ္စာလေးကဲဒါဆိုလို့ရင်ကဲဒါဆိုရင်ကဲကဲမိကျိုးနဲ့စကားပြောတာဒါကောင်းပါလားသွားတယ်တော့နော်အမေကြီးပဲသွားတယ်ဆွမ်းနာကညီမလေးနားလည်ထားတဲ့လူမျိုးကြီးဝါဒကိုညီမကိုလည်းပြန်ရှင်းပြရမယ်လူမျိုးကြီးဝါဒဆိုတာဘာကိုခေါ်တာညီမလေးအလုံးမရှင်းပြသွားပြီလေကိုမောင်မောင်နဲ့လေဟုတ်ပါညီမလေးသိချာနားထောင်အောင်သိချာရှင်းပြမယ်အဲ့ဒါရှင်းပြလည်းလို့မခေါ်ညီမလေးလူမျိုးကြီးဝါဒကိုပဲသိချာရှင်းပြပါမယ်မိုက်ရှင်းတဲ့လူမျိုးကြီးဝါဒအနေနဲ့ပဲမဟုတ်ဘူးညီမလေးကျွန်တော်ကရှင်းရှင်းလေးပဲပြောသွားတာဒါကနိုင်ငံရေးနဲ့သွားတာခင်ဗျဗုဒ္ဓဘာသာရေးနဲ့လူမျိုးကြီးဝါဒကိုပြောချင်တယ်ဆိုရင်မြန်မာပြည်ကအဲ့ဒါကိုမင်းနာမဟုတ်ဘူးညီမလေးကကိုမင်းနာလူမျိုးကြီးဝါဒအတိတ်ပဲဆိုတာတီးတန့်ရှိတယ်တီးတန့်ရှိတယ်ကိုမောင်ကကျွန်တော်ပြောနေတာနိုင်ငံရေးနဲ့ပြောဟုတ်တယ်ဟုတ်တယ်လူမျိုးအင်္ဂလိပ်လိုနည်းနည်းပြောချင်တယ်ကွာစင်ကာပူမှာနေတဲ့လူတွေကိုအင်္ဂလိပ်လိုပြောချင်တယ်အာဒုက္ခပဲစိတ်ညစ်တာကိုမောင်မောင်ညီမလေးကိုပြောပြမယ်လူမျိုးကြီးဝါဒဆိုတော့ကိုကတော့သုံးလိုက်တာပဲပေါ့နော်အမေကိုတောင်းလိုက်တဲ့ဝေါ်ဟာတာတခုတင်းစီရဲ့အနှက်ဒိတ်ပြီတော့ကိုတိဖို့တော့လိုတယ်လို့ကိုထင်ပါတယ်နော်တိတယ်လေအားကြောင့်မလို့အောက်ကညီကိုညီမေးကြည့်တယ်ကွာအောက်ကညီကိုလေကိုမေးကြည့်တယ်လူမျိုးကြီးဝါဒနဲ့ပတ်သက်ဘယ်သူသိလဲဆိုတော့တိရတဲ့အတိတ်မတွေ့ဘူးကျွန်တော်တုံးတဲ့လူမျိုးကြီးဝါဒရဲ့အတုံးနှုံးကကျွန်တော်ဒီနိုင်ငံရေးနဲ့တုံးလိုက်တာပြောရရင်ကျွန်တော်တို့အခုအမျိုးသားညီညွတ်ရေးအစိုးရနော်ဒေါက်တာလမ်မောင်းဆန်ခေါင်ခေါင်းဆောင်ပြီးမှဖက်ထရယ်မူချန်နှစ်ကိုကျွန်တော်ကထည့်သုံးသွားတာလူမျိုးကြီးဝါဒဘာသာရေးကိုအခြေမခံသောနိုင်ငံသားအလုံးစည်းလုံးညီညွတ်ရေးပြည်ထောင်စုဘာတိုင်းရင်သားအလုံးတောင်တန်းမြေပြတ်ညီညွတ်တဲ့ Federal Democracy စနစ်ကိုသွားမဲ့ဘာသာရေးကိုအခြေမခံတဲ့လူမျိုးကြီးဝါဒကိုလုံးဝမဆွဲကိုင်တဲ့စနစ်ကိုသွားမှာဟုပြောပြတာအဲ့တော့ဝဲကိုမင်းနေရတယ်။ဒီလိုပြောတဲ့မိကုန်းထဲမှာစကားလုံးထဲမှာတလုံးချင်းရဲ့အတိတ်ပဲမှာအတိတ်ပဲရှိတယ်။ဒါကြောင့်မို့လို့ကိုကအဲ့ဒီအတိတ်ပဲကိုပို့ပြီးတော့သိစေချင်တယ်။ပြီးတော့တိုင်းရင်းသားတွေနားထောင်နေလဲသူတို့မှာပို့ပြီးတော့ရသွားစေချင်တဲ့အတွက်ကြောင့်မို့လို့ကိုမေးတာလူမျိုးကြီးဝါဒဆိုတာတည်တန့်ရှိတယ်။နိုင်ငံရေးတိတ်ပဲ။မင်္ဂလာပါကိုမ။နိုင်ငံရေးစကားပါပဲဒီမှာဒီလေနော်။အဲ့တော့နိုင်ငံရေးစကားပါအဲ့ဒါကြောင့်မို့လူမျိုးကြီးဝါဒနဲ့ပတ်သက်ညီမလေးတည်တဲ့လောက်ပေါ့။အောက်ကညီလေးလည်းပြောပြသွားတယ်သူတို့လည်းတည်တဲ့လောက်သူတို့ပြောပြခဲ့တယ်။အဲ့ညီမလေးနားလည်ထားတဲ့လူမျိုးကြီးဝါဒဘာကြောင့်ဆိုတော့အဲ့လူမျိုးကြီးဝါဒကိုတိုင်းရင်းသားကြီးလည်းသုံးတယ်ဗမာကလည်းသုံးတယ်အားလုံးသောဗမာမဟုတ်သူပေါ့နော်ဘာသာခြားတွေအကုန်လုံးကသုံးတယ်အဲ့ဒါကြောင့်မို့လို့လူမျိုးကြီးဝါဒနဲ့ပတ်သက်ပြီးတော့အားလုံးကကနနနားလည်သွားရင်အခုတို့တက်တမိုးမရှိဘူးလားကွာဒီမှာဒီလိုက်မှာချိန်ဖြောရတယ်သူပြင်နော်အဲ့ဒါအကုန်မေးတာဗလူမျိုးကြီးဝါဒညီမနားလည်ထားတဲ့လူမျိုးကြီးဝါဒဆိုတာဘာလဲမောင်မောင်ကျွန်တော်သိတယ်နိုင်ငံရေးအရပြောထားတဲ့ဟာကိုကျွန်တော်ကချပြပေးပြီအခုကိုမောင်မောင်ကသိရဆိုကိုမောင်မောင်ဖြေလိုက်ညီမလေးတိအားလုံးလည်းမေးတာအကုန်လုံးမေးတာအားလုံးသိတဲ့အမေသူတိကိုတိရှိတယ်မဟုတ်ဘူးလားတိုင်းရင်းသားတွေနားလည်ထားတဲ့လူမျိုးကြီးဝါဒဆိုတာတမျိုးအကိုတို့နားလည်ထားတဲ့လူမျိုးကြီးဝါဒဆိုတာတမျိုးအဲထို့တူပဲအောက်ကညီကိုတွေနားလည်ထားတဲ့လူမျိုးကြီးဝါဒဆိုတာတမျိုးကိုသန်းစင်နားလည်ထားတဲ့လူမျိုးကြီးဝါဒဆိုတာလည်းရှိရမယ်နော်ရှိတာရှိတာအဲ့ဒါမဟုတ်ဘူးအဲ့တော့လူမျိုးကြီးဝါဒနဲ့ပတ်သက်ပြီးတော့ညီမလေးမိဖြူနားလည်ထားတဲ့လူမျိုးကြီးဝါဒဘယ်လိုမျိုးလဲပြောပြပါအောင်ညီမလေးဘာကြောင့်ညီမလေးကိုလည်းတော့ဖြေပြီးပြီကိုမောင်မောင်ဘာလို့ခဏထမင်းနေရလဲကျွန်တော်တိရလူမျိုးကြီးဝါဒကိုကျွန်တော်ပြောပြီးပြီလေအဲ့ဒါမင်းနေတာလေကိုတိတရာဟုတ်ကဲ့လားဟိတ်ကလားမနေပစားပိတ်တာဟာကိုမောင်ကျွန်တော်ပြောလို့ရတယ်ဟုတ်ပြီညီလေးပြောလို့ရပြောပါဦးကဲလူမျိုးကြီးဝါဒနဲ့ပတ်သက်ပြီးပြောနော်လူမျိုးကြီးဝါဒဆိုတာကကိုမင်းကညီမလေးသိဆိုးသွားလို့လားညီမလေးသိဆိုးသွားဆိုးသွားတော့နော်မသိလည်းမသိဘူးပြောရတယ်ပြောရတယ်ဘာဖြစ်ကိုတို့လည်းအကုန်လုံးမသိပါဘူးမဟုတ်ဘူးအမကြီးပြောတာကိုမောင်ပြောနေတာလူမျိုးကြီးဝါဒနော်အမပြေနေတာကအန်ယူဂျီနဲ့ပတ်သက်တဲ့ဟာတွေကြီးပဲဖြေနေတာဘာမှလည်းမဆိုင်ဘူးအန်ယူဂျီကိုထောက်ခံတဲ့သူလေဟမ်အိုးဒုက္ခမဲ့နေလေကိုမောင်ပြောနေတာလူမျိုးကြီးဝါဒကိုဖြေခိုင်းနေတာနော်အေးမဟုတ်ဘူးကိုပြောနေတာသူတို့ကလူမျိုးကြီးဝါဒမဟုတ်တော့ဆိုတဲ့ခါကြတော့အကိုတို့ကအန်ယူဂျီကလူမျိုးကြီးဝါဒမဟုတ်ဘူးဆိုတဲ့ခါကြတော့ဒါဆိုလို့ရှိရင်စစ်တပ်ကလူမျိုးကြီးဝါဒဖြစ်နေသလားသူတော်တော်လေးဖြစ်မှာဆိုတော့ပါနော်ဟုတ်ကဲ့အကိုဖြေပေးပါအကိုဖြေပေးပါကိုမောင်ဖြေပေးပါကိုဖြေလို့လည်းရတယ်အားလုံးဖြေပါလို့ပါအကိုကနောက်ဆုံးမှဖြေမှာပါအကိုကိုလည်းအားလုံးအဖြေကိုနားထောင်ခြင်းနေတာပါအဲညီမလေးမပြောတော့တတ်တော့ညီမလေးစပြောပါဦးမပြောဆိုလို့ရှိရင်ရတယ်ကိုဒီပြည့်လို့အလက်ပေးမယ်
อะกูพี่เวรี่ล่ะพี่มาว่าพี่มาบ่มีตัวเลยกูพี่มาบ่เนาะอังกฤษเลยแหละตัวอ่ะอบอลุปี้ตั้วอีล่ะอบอลุปี้ตั้วอีล่ะเอ้ยญีมาเล็กก็เลยญีมาเล็กญีมาเล็กแล่ปี้တော့มาเปียวหลุแล่ไปมาตัวจ้าแท้ဝင်ไปแล้วตากูอ่ะพี่ไล่เปียวบ่จนต้องไล่แต่หลุမျိုးជីวาทะဆိုတာလေအခုဟိုကျွန်တော်တို့ကဟိုအာနာရှင်ကိုလည်းမကြိုက်ပါဘူးတော်လန်ရေးအကျန်းဖက်သမားတွေကိုလည်းကျွန်တော်တို့ကမကြိုက်ပါဘူးအဲဟုတ်ပြီဈာလူတွေပါအဲ့ဒီတချို့ဈာလူတွေကစကားကိုနိုင်ငံရေးစကားပြောလိုက်ရင်ဗစက်ထဲမှာမျိုးချစ်စိတ်ဆိုတဲ့စကားအမျိုးဘာသာသာသနာဆိုတဲ့စကားကိုအယံထွက်တာအယံထွက်တာနော်သူတို့ကသူတို့ဘာဗုဒ္ဓဘာသာမှမသိဘူးမီယိုဖလာဗုဒ္ဓဘာသာလားပညာတတ်နင်ကနမောခရနင်မဘာသာမရှိဘူးဟာခဏခဏလားခဏခဏလဲခဏလေးပြောတဲ့ဒီမျိုးချက်အဲဘာလို့ဆိုတော့မီဖြိုးပြောတဲ့အမျိုးဘာသာသာသနာဆိုတာကိုညီမလေးတို့လည်းနားလဲမှာပေါ့ဘာဖြစ်ဖြစ်ညီမလေးတို့ဒါဆိုရှင်ထားပါတော့သူတို့ကအမျိုးဘာသာသာသနာကိုချစ်တယ်နော်ထို့တူပဲညီမလေးတို့ကချစ်လားမချစ်စမ်းမချစ်ဘူးပြောဘာမှမဖြစ်ဘူးချစ်လားမချစ်ဘူးလားအမျိုးဘာသာသာသနာဆိုတာလေနိုင်ငံရေးနဲ့မဆိုင်ဘူးရယ်မဆိုင်ဘူးဆိုင်ဆိုင်မဆိုင်နဲ့ချစ်လားမချစ်လားကိုမေးချင်တယ်ဟာကိုမမကျွန်တော်ပြောပြမယ်နိုင်ငံရေးသမားပြောတဲ့မျိုးချစ်စိတ်ဆိုတာအမျိုးဘာသာသာသနာနဲ့မဆိုင်ဘူးတချို့ကနိုင်ငံရေးနဲ့အမျိုးဘာသာသာသနာနဲ့အဲ့ဒီဝါဒတွေကိုဆွဲကင်ထားတာလုံမေမနဲ့ဟာနေသူနေသူများနိုင်ငံမှာအိန္ဒာဈေးလိုက်အိန္ဒာဈေးလိုက်အိန္ဒာဘာလဲခဏလေးမကြိုက်ဘူးတန်းစင်နေရတော့မဟုတ်တော့ပါဘူးဟာတယ်မငါ့ကိုကြောက်မခေါင်းနဲ့နော်နော်နော်ဘာလဲကျွန်တော်အောက်ချလိုက်မယ်နော်အဲ့တရားကဘယ်လိုလဲစကားအစားကတော့မျိုးချစ်အမျိုးလူမျိုးကြီးဝါဒဆိုတာတနည်းအားဖြင့်ပြောမယ်အင်္ဂလိပ်လိုပြောရင် fascism လို့ပြောတာဟုတ် fascism fascism နဲ့ပေါ့ဥပမာပြဂျာမန်ဂျာမနီကလည်းအဲ့ချိန်မှာတို့တို့အတိတ်သမိုင်းမှာလည်းရှိခဲ့ဘူးလေနော် fascism ဝါဒဆိုတာလူမျိုးကြီးဝါဒပဲဂျာမန်လည်းဂျာမန်လူမျိုးတွေအတွက်လုပ်လို့ကအဲ့ထို့တူပဲအဲဂျပန်ကလည်းဂျပန်လည်းအဖက်စစ်စင်ဆိုတာမျိုးကိုကိုတို့ကလူမျိုးကြီးဝါဒလို့ပြောတာဟုတ်နော်ဒိဗေကတော့လူမျိုးကြီးတစ်မျိုးပေါ့ဂျပန်လူမျိုးတွေကကြီးစိုးရမယ်ဆိုတဲ့ပုံစံမျိုးပေါ့ဂျာမနီမှာဆိုတော့ဂျာမနီလူမျိုးတွေအန်အီတလီမှာဆိုတော့အီတလီရဲ့မူဆိုလီနီရဲ့ဖက်စစ်ဝါဒတွေဖက်စစ်ဝါဒတွေကြီးစိုးလာတယ်နော်အဲ့ဒါကိုလူမျိုးကြီးဝါဒလို့ခေါ်တယ်အဒိဗေကတော့အဲ့အဲ့ဒါကိုမှကိုတို့ကတိဗန်နေကြထက်ခွဲ group mentality လို့ခေါ်တာဟုတ်အဲသူတို့ကတနည်းအားဖြင့်ဆိုလို့ရှိရင်အဲကိုတို့လေ့လာဖို့တလို့ဆိုလို့ရှိရင်သူတို့က groupဒီ identity ကိုသူကအဓိကထား identity ဆိုတာဒီအုပ်စုမှာဒီလူတွေရဲ့ဥပမာပြတို့ဗမာအုပ်စုဆိုဗမာလူမျိုးတွေအုပ်စုရဲ့ဗမာတွေရဲ့အရင်းငွေတွေဒါလေးကြီးစိုးရမယ်ဆိုတော့ဒါမျိုးပေါ့အဲ့ဒါကိုလူမျိုးကြီးဝါထားလို့အကိုတို့နားလည်ထားတယ်အဲ့လိုမျိုးနဲ့နိုင်ငံရေးစနစ်တွေမှာရှိခဲ့တဲ့အကြောင်းမလို့ဒါကိုလည်းလူမျိုးကြီးဝါထားကိုပြောမယ်ဆိုနားလည်ရမယ်ပေါ့နော်အဲ့တော့အကိုတို့ခုမြန်မာနိုင်ငံမှာလူမျိုးကြီးဝါထားရှိနေသလားနတ်ဆက်ကလူမျိုးကြီးဝါထားလားအကိုတို့ကအဲ့အကြောင်းမလို့သူပြောတဲ့လူမျိုးကြီးဝါထားကသူတို့ကမတုံးဆွဲဘူးဆိုလို့ရှိရင်အကိုတို့မြန်မာတိုင်းငလုံးကပဲလူမျိုးကြီးဝါဒကိုသုံးဆွဲနေတဲ့အရာအောင်ဖြစ်မှဆိုလို့ပါเนาะအဲ့တော့ထားပါတော့မြန်မာနိုင်ငံမှာလူမျိုးဆွဲပေါ့လူမျိုးကြီးဘယ်နှမျိုးရှိသလဲကိုလို့မေးလိုက်မယ်လူမျိုးကြီးကတော့ထားပါကိုလို့အားလုံး၈မျိုးပေါ့ကွာเนาะချင်းကြရကင်းချင်းဟုတ်ပြီဒီ၈မျိုးကထားပါတော့တို့ဗမာကဗမာကနေပြီးဗမာစကားနဲ့ဗမာအရင်းငွေတွေပြီးလွမ်းမိုးတောက်ဆိုပြီးလူမျိုးကြီးဝါဒပေါ့လူမျိုးဆွဲတွေထားနိုင်မယ်ဆိုရှင်အဲ့ဒီကျန်တဲ့၇မျိုးပေါ့เนาะချင်းကြရကင်းချင်းမောနော်အရှမ်းအကုန်လုံးကသူတို့ကလည်းအကိုတို့ပြောမှာမင်းတို့လူမျိုးကြီးဝါဒတွေဖြစ်နေရဲဆိုဒါဆိုလို့ရှိရင်လူမျိုးကြီးဝါဒမဖြစ်စေဘူးကွာဟုတ်ပြီမင်းတို့လည်းအာမင်းတို့လည်းမင်းတို့လူမျိုးရှိတယ်သူအလုံးညီညီနိုင်နိုင်နဲ့နေတာဟုတ်ပြီဒါဆိုလို့ရှိရင်ငါတို့ရှင်မျိုးပဲပြည်လည်နေလို့ရသလားငါတို့ရှင်မျိုးပဲပြည်လည်နေလို့မရအောင်မြန်မာနိုင်ငံမှာအလုံးက135မျိုးလို့ရေပူရအဖြစ်သတ်မှတ်ထားတယ်နော်အဲ့တော့ဒီ135မျိုးသောအလုံးကလည်းတို့ကပြောမှာမင်းတို့၈ယောက်ကပဲလူမျိုးကြီးဝါဒလုပ်နေတာငါတို့တွေရဲ့အခွင့်အရေးတွေကြောင့်ဘယ်လိုလုပ်မလဲဟလာငါတို့လည်းမင်းတို့ဟိုဘယ်လိုခေါ်မလဲဆိုငါတို့လည်းငါတို့အကူမဆိုင်မင်းတို့ရှင်မျိုးကတေချာတယ်မင်းတို့လည်းလူမျိုးကြီးဝါဒတွေပဲမင်းတို့လည်းဖက်ဆက်တွေပဲဆိုပြီးတော့ပြန်ပြောလာမျိုးမဟုတ်ဘူးလားအေးအဲ့ဒီအတိုင်းသားမျိုးတွေအကိုတို့ကပြောမယ်လူမျိုးကြီးဝါဒကိုရှင်သုံးတယ်တကယ်ရောရှိရလားဟလာအကိုတို့မြန်မာပြည်မှာလူမျိုးကြီးဝါဒဆိုတာမရှိပါဘူးလို့ပဲအကိုတို့ကပြောချင်တယ်ဘာကြောင့်လဲဆိုတော့ထားပါတော့ကွာမြန်မာနိုင်ငံတစ်ခုအနေနဲ့ဘာသာစကားရွေးကြမယ်ဆိုလို့ရှိရင်အားလုံးကဗမာစကားပြောရတာနဲ့နေမယ်ဒါလူမျိုးကြီးဝါဒဖြစ်သွားရောလားကွာအဲ့ဆိုကိုတို့အင်္ဂလိပ်စကားပြောနေကြတာဘယ်လိုလုပ်ဟုတ်လားအဲ့တော့ဘာသာစကားလေးတစ်ခုပဲအကိုတွေ့ပါလေကျန်တာလေးအကုန်လုံးကလူမျိုးကြီးဝါဒဆိုတာကိုလိုမြန်မာနိုင်ငံမှာမရှိသလောက်မရှိဘူးလို့ပဲကိုလိုကသုံးသပ်ခြင်းနဲ့အဲ့မဲ့လေဗမာတိုင်းမှာလေဟိုဗမာအစွန်းရောက်တည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဒါပေမဲ့တော့အဲအကိုတို့အဲဗမာစကားလေးပြောရတဲ့နေမယ်ဗမာလူမျိုးကြီးဝါဒစိတ်ဆိုတာမဟုတ်ပါဘူးနော်အဲ့တော့အကိုတို့မြန်မာပြည်မှာရှိနေတဲ့တခြား130နဲ့ထားပါရှင်မျိုးနှုတ်လိုက်ကွာ135မျိုးတည်းရှင်မျိုးနှုတ်လိုက်ရှင်ဟုတ်လားအားလုံးပေါင်း120နဲ့
คนนั้นยูจามะไอเดียนั้นสักคนนั้นยูอ่ะอารมณ์การู้พิจารณาบ่ว่าโอ้รู้บารู้อ่ะมินุเลยลุงยูจีว่าได้เลยไอ้รู้เบรอมาปีมาบ่ลุงยูจูกูเฉียดขันมีนายงานยี่ซื้อนี่เนี่ยกาลาปัดลงไอ้รู้กูบอกจินน่ะก็ one country เนาะဘောကမစလို့ရှိရင်တမိုးအောက်မှာတနိုင်ငံတနိုင်ငံအောက်မှာတမျိုးမျိုးပဲဖြစ်စေချင်ဘာဘာသာစကားသုံးလို့ကွာဗမာစကားပြောလို့မင်းတို့တွေဗမာတွေကလူမျိုးစွဲဖြစ်နေတယ်လူမျိုးကြီးဝါဒဖြစ်နေတယ်ဆိုမင်းတို့ဘယ်စကားသုံးညင်လဲကွာထားပါတော့ရှမ်းကလည်းဟဲ့ငါတို့စကားသုံးမယ်ဆိုရတယ်သုံးပြီးလို့ရတယ်အဲ့တရားကျန်တဲ့135မျိုးလုံးပါတော့တို့မင်းတို့စကားကိုတက်မှာလားအဲ့ထို့တူပဲရခိုင်ကငါတို့စကားပြောချင်တယ်ကွာဟုတ်ပြီဒါဆိုတော့သုံးပြီးလို့ရတယ်135မျိုးဒါဆိုလို့ရှိရင်တို့ဘယ်လိုလုပ်မလဲ10မျိုးတို့နိုင်ငံရဲ့ဘာသာစကားတို့10မျိုးထားမလားဆိုတော့ရှင်းမျိုးလက်ထားလို့မရအောင်အာကိုဘလို့ယုံသုံးစကားပေါ့မကလို့ဒုက္ခရောက်ကုန်ပါပေါ့အဲ့တော့တို့ဗမာနိုင်ငံမှာမြန်မာပြည်မှာပေါ့ကွာနော်ထားပါတော့ဘာသာစကားယူချေတဲ့နေရာမှာဒုက္ခရောက်ကုန်အဲ့တော့ဒါသူဒီလို့လောက်ကွာတို့လည်းဗမာစကားမသုံးမင်းတို့လည်းဘာစကားမှမသုံးတို့ဗမာပြည်မှာစင်ကာပူလိုလောက်မလားအင်္ဂလိပ်လိုသုံးမှာပြောအဲ့ဒါမျိုးဆိုလို့ရှိရင်ယုံလူမျိုးကြီးဝါဒဆိုရင်ဘသူဘသူမှဒါဟိုဘလို့ခေါ်လဲလက်ညှိုးထိုးလို့မရတော့အခုဗမာစကားပြောရလေတခုကိုတို့ကလူမျိုးကြီးဝါဒဆိုပြီးဆွဆွဲတာပါဒီစကားမှမသုံးရင်လည်းဘလို့ဘာသုံးမလဲကွာနော်ကျန်တဲ့ဘာသာစကားလုံးလည်းဗမာစကားကိုမြန်မာနိုင်ငံမှာအနည်းဆုံးမတက်ဘူးဆိုလို့ရှိရင်68ခုနှစ်ရာခိုင်နှုန်းဗမာစကားတက်ကြတယ်။ဟာဘာသာစကားအသုံးပြုတယ်ဆိုတာမျိုးကဦးနဲ့တူပြောဆိုဆက်ဆံမှုဆိုတာသိဖို့ဆိုလိုတယ်။ဒါလူမျိုးရေးမပါတော့ဘူး။အဲ့တော့အားလုံးပြောကြတို့ထင်သားတို့ပေါ့ကွာတို့လောက်ကမတိုင်တာဆန္ဒလို့စင်ကာပူလိုလုံးလား။လူမျိုးကြီးဝါတာဘယ်သူမှပြောစရာမလိုတော့တာ။တို့အဲအားလုံးသူ့လူမျိုးသူကိုယ်ကိုယ်ပိုင်ခွင့်ရှိနေမယ်။တို့ကမြန်မာနိုင်ငံလုံးအတွက်အင်္ဂလိပ်စကားပဲသုံးကြမှာစင်ကာပူလိုလောက်ကြမှာ။အဲဒါမျိုးတိုင်းတာလေးတွေရှိတာ။အဲ့တော့ကိုပြောချင်တာကလူမျိုးကြီးဝါဒဆိုတာအင်္ဂလိပ်လိုပြောရင် fascism လို့ခေါ်တယ်။အဲ့ဒါကိုဒီ fascist ဝါဒဒီဘယ်လိုခေါ်မလဲဆိုတော့ Germany, Japan, Italy နော်ဒီအဖွဲ့အစည်းကြီးကနေပြီးတော့စပြီးတော့ပေါက်ဖွာတာလေးလည်းပြောလို့ရတယ်။ဒီကအသုံးပြုခဲ့တယ်နော်။အဲ့ဒါကလူမျိုးကြီးဝါဒ group mentality လို့ခေါ်တယ်။ကိုယ် group ရဲ့ identity ဒါလေးအားလုံးပေါ်မှာလွှမ်းမိုးရမယ်ဆိုတဲ့စိတ်ဓာတ်ပေါ့။ German လူမျိုးတွေဆိုငါတို့မျိုးလုံးတွေငါတို့လူမျိုးတွေမျိုးလုံးပြတယ်မင်းတို့မပြဘူးဆိုမျိုးလုံးတော့ဈေးထိုးတဲ့အကျိုးတွေကိုအဲ့လူမျိုးပေါ့ကိုယ့်ရဲ့ပုံစံကိုယ့်ဇေယျတွေပဲလူများကိုလွှမ်းမိုးစေချင်မြန်မာပြည်မှာတာမျိုးတွေဖြစ်နေပြီလား။တို့မြန်မာပြည်မှာသူကိုကြည့်ရပါလားတကားပဲရှိရအဲ့ဒါကြောင့်သူကိုကြည့်ကိုတိချာပြန်ရတာပါဘာကြီးနော်ဟုတ်လားအဲ့ဒါဒီအိဗယ်ပဲကဲကိုသန်းစင်ကိုသန်းစင်နဲ့ဟုတ်ကူကိုညီမနဲ့ရလဲကေကေကုနာကုနာ sorry sorry ပေါ့မဟုတ်သူ့ကိုကပြောအောင်လို့ပါစကားတွေအများကြီးစီတယ်ကိုလည်းနည်းနည်းသူတို့ကသုံးရက်ရှိပြီကွာပြောထားတဲ့စကားလုံးနဲ့နားထဲမှာဒါရိုက်သွင်းထားတယ်လို့ဖြစ်တော့ကိုကလည်းဒီညမှာဒေါသတော့လည်းဖြစ်သွားတာဒါနဲ့ပတ်သက်ပြီးအားလုံးလည်းပဲ sorry ပါဆိုပြီးတောင်းပန်တယ်ပေါ့ကိုသူ့ကိုပြောမလို့စကားလုံးနေတော့စီးတယ်ဒါပေမဲ့ကိုဒေါသပါသွားတော့သူတို့ပြောနေတော့ဟာလားအန်ဂျူဂျီနဲ့ PD ရဲ့ဟာလားအတိုင်းမြင့်တဲ့လူမျိုးအပေါ်တစ္ဆာဆောင်သိမှုတွေနဲ့ပတ်သက်ပြီးကိုကပြောမလို့ကွာဒါတော့ဆန်းသူကြီးဟာလားဟိုစနေရ9လ20ဟို2023 10နာရီနဲ့58မိနစ်မှာပြောသွားတာဒီထိုင်းနိုင်ငံသားဝင်ကြီးဒွန်ဘရာဝီနိုင်နဲ့ပြောသွားတာအန်ယူဂျီအဖွဲ့နဲ့ PD ရဲ့လက်နက်ကိုင်အဖွဲ့ကိုအတိမတ်မပြုတ်တလို့ဟာလားမထောက်ခံကြောင်တော့ဆန်းသူကြီးပါဇက်ကကိုယ်တိုင်ပြောသွားတာဟာဒါရင်းနဲ့ပတ်သက်ပြီးဒီနေ့သူတို့ NUG ဘယ်လောက်ကောင်းလဲဆိုတာသူတို့ရဲ့ခေါင်းဆောင်တယောက်ဖြစ်တဲ့ဒေါန်ဆန်းစုကြည်ကိုယ်တိုင်ပြောသွားတာဟုတ်လားဒေါန်ဆန်းစုကြည်ကသူမအနေနဲ့ PDL လက်နက်ကိုင်အဖွဲ့ကိုမထောက်ခံတယ်လို့အနောက်အစုနိုင်ငံများရဲ့ဟုတ်လားအထောက်ဖို့ရယူကအပြစ်မဲ့ပြည်များကိုတပ်ဖြတ်နေလာရံကလာမနေပစားပိတ်တာကလာမတွေးချင်းတယ်လေတော့အောင်ဆန်းစုကြည်ကလာမနေပစားပိတ်တာစီမကြီးကမကြီးကလာလာမလို့နဲ့ကြားလားကလာမနေဒူလာစေးလာမကြော်ညာနဲ့ငါစကားပြောနေချိန်ဟမ်အဲ့ဒီအစားကိုဘာမှမကြည့်လဲအဲ့ဒီအစားကိုဘာမှမကြည့်လဲဘာမှတဝင့်ကြည့်လို့ရလဲပြောနင်စာမတက်ပေမဲ့ကလားမှမလို့အဲ့ဒီလိုကလားနေမှာမနေကြလားဘာမှမတွေ့ဘူးဘာမှမတွေ့ဘူးတော့ဆန်းစုကြည်အဲ့လိုလက်ဖက်ပြောတာဘာမှမတွေ့ဘူးကိုကဘာမှတွေ့လဲဟုတ်ပြီငါပြလေငါပြမယ်ခဏနေခဏ sorry ခဏနေတာမတက်ပေမဲ့ကလားမှကြည့်တာသူကကမင်းညီမလေးရဲ့အဲ့တော့ဒေါန်ဆန်းစုကြည်နေတဲ့ကကြည်ဒါအဲ့ဒီမှာကြည်အဲ့ဒီမှာကြည်ကကြည်အဲ့ဒီမှာကြည်အဲ့ဒီမှာကြည်စောက်ရမ်းလျှောက်ပြောတာမကလားမှာစာမတတ်ပေမတတ်ကောင်းမှာကြည်တာဟုတ်တယ်ဒါဒါဆောင်ရယ်စကားမပြောဘူးလေမေးကြည်တာဟာလာပြန်ပြီဒေါန်ဆန်းစုကြည်ညီမတို့သူ့လိုချင်တာကဒေါန်ဆန်းစုကြည်ပါဆက်ကပြောမှာကြားအဲ့ဒါကိုသူတို့ကြားပါရဲ့ဟုတ်တယ်လွယ်လွယ်လေးကိုစောက်တော့လည်းမလုံးနေနဲ့အော်အဲ့လိုမျိုးပဲဟုတ်ပြီ။ဒါလေးကဒါပုံလေးရတော့အားရှိတာပေါ့ဓာတ်ပုံလေးကထောင်နဲ့တောင်နဲ့ရှိတဲ့ဓာတ်ပုံမဟုတ်ဓာတ်ပုံမဟုတ်ဘူး။ဒါလေးကချေချဘိုးတကူလေးဒီကလားမလေးဒီကလားမကလားသည့်ပဲသိတာဒူလာစေးလားကြော်ညာမယ်ကလားမနေဒူလာစေးလားမကြော်ညာနဲ့မလုံးနဲ့မလုံးနဲ့ဘာမှမပြောသေးဘူးကိုသားနဲ့နည်းနည်းလေးတော့စိတ်လျှော့သေးနေတယ်နော်မဟုတ်ဘူးကွာဒီလိုသူများစကားပြောနေချင်းဖြတ်ဖြတ်ပြောလို့ဟုတ်ညီမလေးကလည်းကြားတဲ့အောက်ခက်ပြောတာမလုံးနဲ့နော်ပြောပြီးညီမလေးလက်ကြားပြီးတော့ဟုတ်ပဲဖြစ်ပြီကိုယ်တန်းတယ်ပြောတာလေးနားထောင်ပါဟုတ်လားကျန်လားအဲကိုတန်းတယ်ပြောကိုပြောတဲ့ကိုပြောတဲ့စကားထိုင်းနိုင်ငံဟုတ်လားနေရှင်းအဲနေရှင်းသတင်းဌာနလေးထုတ်သွားတာကျန်လား
ดอนซันสุจีอ่ะไทยနိုင်ငံရဲ့ဝန်ကြီးดอนบรมนาดอนบรมวินัยเนี่ยတွေ့ဆုံဆွေးနွေးတယ်အားရမ်းပြီးအားရမ်းပြီးလောက်ပြန်ပြီးကွာငါ့ကိုငါ့ကိုအပြစ်ပြောပြန်အောင်ပြောတဲ့ချိန်မှာဝင်မပြောနဲ့ညီမအဲ့ကြအပြစ်ပေးမယ်လို့ကိုပြောလိုက်ပြီလားသင်တယ်လားညီမစိတ်ထဲမှာအရင်ကြီးဖက်တန်ဖက်တန်ပြောတာမကောင်းဘူးကောင်းပါလေကိုကတူတဲ့ကိုကတူတဲ့ပုံမြင်တာပေါ့နိုင်ငံရေးရင်ကျေးမှုရှိရမယ်နော်ကိုသားနဲ့ဆောင်းနာရင်ကျေးမှုရှိတယ်ကိုသားနဲ့မားတယ်သူကိုယ်တိုင်ဝင်ခံတယ်သူမားတော့နော်ကိုညီမကညီမရဲ့နိုင်ငံရေးကြီးတမားတခွန်းတခွန်းပဲပြောတယ်လေလာပြန်ပြီတခွန်းတခွန်းမဟုတ်လားပဲမဟုတ်ဘူးကိုမကိုမကျွန်တော်ပြောမယ်ကျွန်တော်ပြောမယ်ကိုတက်စင်နဲ့မပြောဘူးဟိုမိုက်ရဲ့ကိုတက်စင်ပြောတော့သုံးပါကျွန်တော်ပြောမယ်နော်ဟုတ်ကိုတက်စင်ပြောတော့သုံးပြီပြောဟလာဒီမှာဒီမှာဒေါန်စန်းစုကြည်ကထိုင်းနိုင်ငံရေးဝန်ထိုင်းနိုင်ငံသားဝင်ကြီးဒေါန်ဗန္ဒမလာဝီနိုင်နဲ့ဟလာတွေ့ဆုံဆွေးနွေးခြင်းအတွင်းဟလာအခုလိုမျိုးပြောကြားလိုက်တာဖြစ်တယ်လို့ဟလာယုံကြည်ရတဲ့သတင်းမျိုးဖြစ်တဲ့ထိုင်းနိုင်ငံဟိုသတင်းဌာနတုပ်ဖြစ်တဲ့ Nation အဲ Nation ရဲ့သတင်းဌာနနေရောပေါ်ပြတယ်လို့ဟလာသိရတယ်ထိုင်းနိုင်ငံသားဝင်ကြီးဟလာအင်ဒိုနီးရှားနိုင်ငံမှာကျင်းပမယ်အာဆီယံနိုင်ငံသားဝင်ကြီးများအစည်းအဝေးမတက်ရောက်ခင်ဇူလိုင်ကိုရနေ့ကမြန်မာနိုင်ငံကိုလာရောက်ပြီးတော့ဒေါန်စန်းစုကြည်နဲ့တွေ့ဆုံဆွေးနွေးကြအောင်ဟလာယုံကြည်စိတ်ချရတဲ့တရင်အရင်မြစ်တဲ့ nation ရဲ့တရင်ဌာနအနေနဲ့တော့ပြောကြားတယ်လို့သိရတယ်အင်ဒိုနီးရှားနိုင်ငံဂျာကာတာမှာဂျာကာတာမြို့မှာကျင်းပမယ်အာဆီယံနိုင်ငံကြီးဝန်ကြီးများအစည်းအဝေးတရင်ဖတ်တဲ့ပုံစံလေးလည်းမလုံနဲ့အောင်တရင်ဖတ်တဲ့နေရာမှာကိုရီးယားစကားပြောပြီး summary ဆိုလို့ခေါ်တယ် summary ဆိုတော့သုံးသပ်ပြီးတော့ okay sorry okay အဲမဟုတ်တရင်ဌာနကဘလော့ပေါ်ပြီးမှလည်းတော့တော့လို့သူများလည်းရှိတော့ဦးနော် okay ဒါအဲ့တော့ okay အဲ့တော့ကိုရီးယားပြောချင်တာကထိုင်းနိုင်ငံရဲ့ဝန်ကြီးနဲ့တွေ့ခဲ့တယ်တွေ့ပြီးအဲ့ဒီကိစ္စကိုထိုင်းနိုင်ငံတော်သူကြီးရဲ့တင်းစကားကိုထိုင်းနိုင်ငံရဲ့ဝန်ကြီးကအာဆီယံကိုတိုင်းတော်လာမထွက်ပြောဘူးအာလာပြန်ပြီအာသွားပြီကိုယ်တိုင်ပြောသားပါညီမလေးရေနော်အဒီအာဆီယံမှာပြောသားတာပါနော်သူပရမဝီရဲ့ပြောသားပါနော်အာဆီယံမှာပြောသားတာတိုက်ကောင်းနေတိုက်ဆိုင်တိုက်ကောင်းနေတိုးတိုးပြီးပြောရပါဘာကလာမကတိုက်ပြီးတော့ဒူလာစီလာရောက်နေကွာဒီကလာမကဒူလာစီလာရောက်နေကွာဘာလို့ဒီပဲရောက်မလဲမုတ်ခဏနေအဆန်းသူကြီးကိုတိုင်ကဗီဒီယိုရိုက်လာလေတော့အဆန်းသူကြီးပြောတာဟုတ်တာဟုတ်လားကျွန်မပြောငါမုတ်ငါနောက်ဆုံးငါမုတ်ခဏနေငါနောက်ဆုံးစကားတခုပြောလိုက်မယ်ကျွန်မပြောတာဘသူရေးခဏနေငါမုတ်ခဏနေဝေးနေရတဲ့ရေပတ်မဝင်သလိုငါလည်းနေကိုနိုင်အောင်ပြောချင်တာတိလားနင်တို့ကလားတွေကဘာဖြစ်လို့ဒူလာစေးကောင်းနေလို့ပြောပြောပြီးလိန်ရောက်တာလဲပြောချင်ကိုသားစေနော်နော်ကလားကလားနဲ့ပဲချိန်တုံးကိုသားလည်းမခဏကြီးကိုယ်တိုင်နိုင်ငံရေးအဖြစ်ပြောပါနော်ဟိုလူမျိုးရေးလေးပါနဲ့ short စစ်တင်တာဟုတ်ပြီဟုတ်ပါဘူးဟုတ်ပါဘူးအဲ့တော့ညီမတို့ကနော်ဟုတ်ပြီဟုတ်ပြီအဲ့ဆိုရင်နှစ်ယောက်သုံးခဏရပ်ပြီနော်အညီမအခုခင်ချောဝင်းအလက်ပြန်ပြေးပဲအခုတခုလည်းပြောမဲ့သားအားရပါရပြောပါနော်ညီမခင်အေးလေအဲ့ဒါကျွန်မပြောတာအဲ့ဒီထိုင်းနိုင်ငံဝန်ကြီးတတွေ့ခဲ့တယ်ဆိုတာနော်ဒီအခုပြောတာနော်သူအဲ့ဒါပဲသူယုံနေတယ်အဲ့ဒါကိုပဲသူစိတ်ထဲမှာစိနေတယ်အဲ့ဒါကျွန်မပြောချင်တာလူအများမယုံကြဘူးဆိုတာကျွန်မပြောသလိုမျိုးဒေါအောင်ဆန်းစုကြည်ကိုယ်တိုင်ကအဲထိုင်နေမယ်သူများဗီဒီယိုရိုက်ထားမဲ့တည်င်းနဲ့သေးချဒေါအောင်ဆန်းစုကြည်ကိုယ်တိုင်ပြောတဲ့ဟာကိုတင်ပေးလေကျွန်မပြောသလိုဒီဓာတ်ပုံတွေစာတွေကဘယ်ချိန်ရေးလို့ရလဲဟုတ်ဟုတ်ညီမလေးသူတို့ပြောသူကိုယ်တိုင်ဟောတဲ့ main ကိုဟောတဲ့တက်တာရဘယ်လိုပြောမလဲမခိုင်လို့ဘူးဟုတ်ပြီနောက်လေညီမကြီးလိုက်ချိန်မှာကျွန်တော်လိုက်ချိန်မှာလာခဲ့ကျွန်တော်ဗီဒီယိုနဲ့ပြမယ်ဒေါအောင်ဆန်းစုကြည်ပြောခဲ့လားမပြောခဲ့လားဗီဒီယိုနဲ့ပြမယ်ဟုတ်ပြီဟုတ်ပြီကျော်ချစ်ညီလေးပြောချင်လားဟုတ်ပြောမယ်ကူနည်းနည်းပြောပါညီလေးပြောယူကြည့်ရတာမပြောဘူးနော်ညီလေးတက်တာပဲရှိရအခုအခုငါပြောလို့နောက်တစ်ယောက်နဲ့ဒီပြောနေတာကလူတစ်ယောက်ရဲ့အခုငါပြောလို့ပေါ့နော်စိတ်တဘောဓာတ်တွေကိုအားလုံးကိုပုံပွင့်လေးပြောတာလေဟုတ်တယ်ဟုတ်လားဟုတ်ဟုတ်ကိုတန်းနေကအဲ့ဒီလိုတခုတခုရေးဆိုအဲ့လိုခေါင်းစဉ်တတပြီးအဲ့လိုပြောတာကြတော့လေနည်းနည်းမားတယ်လို့ထင်မယ်နော်ဘာကြောက်လဲပြောဘာကြောက်လဲဆိုတော့ဒီမှာအခုနားပြောလို့ပြောတဲ့ဟေးဆိုရင်နာမည်ကိုခေါ်လိုက်နာမည်ကိုခေါ်လိုက်ပြီးဆိုတော့သူ့အကောင့်နာမည်ကဘယ်လိုလဲအဲ့လိုနာမည်ကိုပြောနေဟုတ်တယ်တတဟမ်အဲ့လိုနာမည်ကိုခေါ်ပြောနေပြောတာပူကောင်းမယ်လို့ထင်တယ်ဟုတ်ပါညီလေးအဲ့ဆိုရှင်ခဏဆောင်ပါအောင်အဲ့တော့ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့ဒေါအောင်ဆန်းစုကြည်ပြောလားမပြောလားဆိုတာပေါ့နော်နံပါတ်1ချက်နေနဲ့အခုလို့စပြောမှာ2021ပေါ့နော်ဟိုစက်တမ်ဘာလောက်မှာတည်းက CWC ဆိုပြီးတော့အဲဘာမှဆိုတော့ NLD ပါတီဝင်တွေကနော်နိုင်ငံသားမှာသူတို့လုံမှုတော်ပုံတွေဖွဲ့အဲ့ဒီဖွဲ့မှာနေဖုံးလက်တို့ပါတယ်နေဖုံးလက်တို့က NLD ရဲ့ဒီ Facebook စာမျက်နှာမှာ password သူတို့မှာရှိတယ် password လည်းပြောင်းထားပြီးသားပြောင်းပြီးသူတို့ဖွဲ့က
CWC ဆိုပြီးစာဖွဲ့တဲ့အချိန်မှာအဲ့နေပတ်သက်ပြီးတော့ဒေါအောင်ဆန်းစုကြည်ကဗာပြောလဲဆိုတော့နော်ဒီအခွဲကြီးကိုတဲ့လုံးဝလက်မခံပါဘူးဆိုပြီးတော့ဒေါအောင်ဆန်းစုကြည်ကအဲ့တုန်းကတခါပြောတယ်နော်အဲ့ပြောတဲ့ခါမှာလဲဒေါအောင်ဆန်းစုကြည်ကိုမဖမ်းခဲ့တော့ဘူးဟုတ်ကဲ့နော်ဒေါ်စုကြည်ကအဲ့ချိန်မှာပြောတယ်အဲ့ကိုလည်းမယုံအဲ့ဒါကိုဦးမင်းမျိုးတို့ကအစပြောတယ်ဘယ်သူကပြောလဲဆိုတ
เบนไงงามามสูเนาะเบนไงงามามสูบ่าดูดีพังหันหน้าเลยดูดีเอากะตัวกูเรียนเปลี่ยวกันไม่ใช่บุชื่อนี่ก็มาตั้งเป็นเปลี่ยวไปกันใช่เลยแล้วกูบอกเลยเตียวเวนเลยลูกขอเลยเนาะชื่อตัวยาชื่อนี่กูเรียนก็เปลี่ยวเลยฮีสุลชินดาก็เตียวเวนป้าจังสุดหรอชื่อนี่ชื่อยาหนีเนี่ยเนาะทำไม่รู้ทำไม่เปลี่ยวเลยสุลชินเนาะป้าจังสุดตัวนี่มาโอ้คนลงอ่ะกองสังสุจิชื่อนี่ก็ตั้งเป็นเปลี่ยวเลยท่าไอ้กูว่าดูกองสังสุจิยาชื่อนี่ก็ตั้งเป็นเปลี่ยวเลยลูกกูรู้จักตียาเลยเนาะไอ้อะไรก็เดชเอ้ยนอกจากนี้เนี่ยคิมคิมเอริสก์เนาะคิมเอริสก์ก็เนาะปันเซลูรุก็ดีบล็อกเมอร์สุดอ่ะดีลูกันเนาะฟังเรซิมาต้องชาเลยต้องชาได้ขามาเลยดองซานซูจีกูไรเงาตู้ตากูไงเงี้ยมาวิ่งมาปาบุสุดอ่ะเลยแต่ดองซานซูจีก็ไอ้ดีตู้ชินเองก็ไม่เปลี่ยนเลยทุกทุกไปคุณเนาะบล็อกเมอร์ตู้เนี่ยตัวกูยาตัวกูยาบุตรกูน่าสักก็บล็อกเมอร์ดีทายหนังยังไงกูจีกูตัวกูเปลี่ยนเลยเป็นอะไรขามาเราตู้เนี่ยดีนั่งเงี้ยไอ้วันจีเดียวสิมาแต่ที่นี่สก้าป่าไรเดไอ้สก้าตู้อ่ะพม่าเปลี่ยวเลยสุดนี่มาลีรู้เปลี่ยวเสียเลยจำไม่ชิดตู้มีมาปีดูดีก็เลยเปลี่ยวเปลี่ยวเสียตู้มาป่าจำมาไม่ชิดป่าจะเปลี่ยวไปเงินเลยไม่ชิดตู้เปลี่ยวยามาก็ดีอาศัยยามาก็เนาะยามาอีเนี่ยเป็นตัวบีสุนี่ขามานั่งเงี้ยไอ้วันจีเดสูบีสุนี่ยามาเนาะสุนี่เนี่ยดีเราขามานั่งเงี้ยไอ้วันจีเดบ่ลูกจีเดสูบีสุนี่ยาไอ้แท้เดียวเงินอะไรไม่ชิดหรอกป่าจังเลยสุดเดี๋ยวเวมุชิดงาคุณนี่เลยนี่มาเราอากูนี่เลยอาเซียนหมดเนาะบริโภคเลยอินโดนีเซียตั้มละอินโดนีเซียเนี่ยโอกาสเราได้ตัวก็กำลังกระทำลูกบีมีมันในงานอยู่ส่วนนี้เลยขามาเฮ้ยวันจีกามีพบเจ็บเจ็บสกาลูกนี่วันจอยเอ็มเลยจ้าเนาะไอ้ดอกถ้าการนี่มาเรายงบังเงินได้ชีเดไม่ยงบังเงินได้ชีเดถ้านี่มาเราถ้าไม่รู้คุณตัวตัวบีเปลี่ยนเนี่ยก็นี่มาสุยาวลาเปลี่ยนมาหูตัวตัวบีลาเปลี่ยนหาก็ตัวทรัคหวังไฟไฟมาตัวเปลี่ยนมาตัวสุยามาลาเปลี่ยนมาหูตู้นี่เนี่ยยามาไหนไงยี่ใจหนามาบลาวดีเลิกให้เลยสุรากูพี่อบิดอีสุนีป่วยมายามาอีพี่ชายเสียสุนีป่วยมาอาศัยมาตู้กูได้ลาพี่อเรตัวจำมูลอันนี้จิวเรตุพี่อเรามาบุนอ่ะไอ้ดอกถ้ากะรู้คำสุรออาศัยอาพี่เตียวเวมเมมินุปีดูดีปะกะขันซาจักกะชั่วโมงก็เราไม่ยอมมุสุนัยยาละคุยทำไมเราอาศัยมาตัวพี่อเกเรเนาะพี่อเกเรสุรอถ้ากะเราชั่วโมงยอมนำยอมนะป้าท่าไหนไงยายวันจีเตียวเนาะไทยไหนไงไหนไงยายวันจีเตียวสุราชั่วโมงตีบาลลิงยาพิโอสูไม่สูรุ่งชินเนี่ยแต่ลิงแต่เดือดท้ายไปแล้วนะแต่มาลิงยาพิโอสูบุญจีเดียวเนี่ยมาลิงมุสุเลยมาลิงวัวเลยเนาะงั้นจะมาดูกูบางยงจีกูเห็นเชิดเลยแต่ไม่รู้ตู้กูไรเงาตัวพิโอเลยสุดหรอกูรู้ว่ารอปกุยอาพิเลยที่ปกุยอ่ะงั้นงี้ยังกูยิ่งสินะตัวนั้นยาไม่กูนั่นไม่ติดเชิดฮัลโหลไอ้แล้วอาศัยมาพิโอเกสุดหรอที่สก้าหายงเนี่ยตัวเลยยงจ้าเลยกูรู้ว่ายงเนี่ยลูกพิโอไม่ยิ่งมาเนาะมาดูว่ารอตัวสุกุไรไม่เนี่ยทวีเปียวมาไปยุ่งมันส่วนนั้นท่านเศร้าเลยฮัลโหลเออกูเปียวละจะมาหน้าเท่ามีเนาะจะมาเปียวมีไหมเนาะเป็นลูกเปียวเอาซะไม่มีเลยเป็นลูกเปียวเนี่ยนี่เปียวตัวละต้องงานจริงงานไม่เป็นเท่าไหร่ใช่วันนี้เจ้าคุณเป็นลูกเปียวไรเลยเนาะนี่สามดับไปมาสามดับไปมาได้กล้ามาบ้านเศร้าเปียวเนี่ยสาวแพร่ดีสาวแพร่ละกล้ามากล้ามาสาวแพร่ละเปียวใหญ่ไวสามดับไปมาได้กล้ามาภาษาชาติเนี่ยฮะนี่สิมันไม่มาหรือเด็กโยนี่ไม่มาอุ่นนะแต่แล้วดองซันซูจีเจอเรื่องสก้าวเวจะมามีละเอ๋ลีดองซันซูจีเจอเรื่องตัวเบียนสก้าวโถงประมาวิกาเอ๋ลีตัวเบียนสก้าวมาตัวเปียวเลยตัวเปียวจะมาตัวเปล่าเลยอาเซียมาตัวเปียวละจะมาตัวเปล่าเลยดองซันซูจีเปียวไล่ตาพาเลยลูกจะมามีละเอ๋ลีดองซันซูจีเปียวสก้าวสนากูได้เปียววาบิลีเนาะ N U G เนี่ย P D F กูที่ลันน่าไก่ตัวนั้นยี่กูตูตีมาเลยมาปิววาบูเลยไอ้นาฏคู่นี่เนี่ยกันยังไงตัวก็เกยอยู่ที่บอกคำว่าตีมาเลยปิวเลยเท่าเลยเท่ากันมาเลยสูบีดอเจ้าเลยลูกชิ้นตัวก็คู่ยังมาปีมา N U G P D F กับแจมเพื่อพูดจีจีเนี่ยท่ากันเลยพูดจีพีเด้อไอ้ดอกไอ้แจมเพื่อพูดจีกูลูกไม่รู้ลูกนี่แต่เนี่ยเนาะน่าเสียดายเลยตัวเท่าไรดับเบิลยายบีปูไม่แจมเพื่อกูเท่ากันมึงน่าสู้ยิ่งตัวเอาสั้นสุดจีกูขนาดสองไปดูตัวขนาดสองโทษดูแบบกูรู้ดีในงานเนี่ยภาษาลีบายรวยเลยไปพูดจีอุรวยมาอุ้งมาบีกูรู้ว่าแชมเปี้ยนพูดจีอุรวยดีในงานกูรู้ดีอาสุดท้องชาเลยไอ้โทษดูแบบเมียมาในงานมาเลย
ดองซันสุจีก็ดา PDF เนี่ย NUG ကိုထောက်ခံပါတယ်ဟေ့ဆိုရင် तू မှုကနောက်တဲ့2ဆ3ဆလောက်ကြည့်သွားမယ်เนาะဒါတရားရုံးတရားခွင်မှာလဲ तू ကိုယ်တိုင်လဲဟိုဘယ်လိုခေါ်မလဲဆိုတော့ဖြောက်ချက်ပေးပြီးတော့ဝင်ခံထားတာတွေလည်းရှိတယ်เนาะဟေးအဲ့အတိုင်းဒါလေးကိုသိဖို့လိုတယ်ကဲညီမလေးခဏဆောင်ညီမလေးကမေးတာတွေအများကိုများနေတယ်ကဲကိုစမ်းစင်ကဆောင်းတာပြောချင်တယ်ပြောပါဦးเยกูจะเช็คหน่อยกูเล่นมาเมียอะกูดีอ่าลาเนี่ยมีเชียร์กูจะว่ามั้ยล่ะกูตั้งใจอะไรဖြစ်တယ်เนาะอเมียไรมึงตูเนี่ยสกาပြောมั้ยสู้อติ้นลุပြောฮะลุบองลุซีกันสู้ราไม่ရှိယောက်จ้าดิดอดาဖြစ်ล่ะในคาจังယောက်จ้าดิเปลี่ยนแต่ล่ะญาติมาเล่นนี่เนาะอืมမို့ကိုကိစ္စကိုကိုပဲရှင်းလိုက်တော့မညီမလေးစာမဖတ်ပေမဖတ်စာမတတ်ပေမတိုင်းလဲစာမဖတ်ပေမဖတ်တယ်လို့လေနော်ညီမလေးခဏတောင်းချလာကိုတန်းနေအလဲဖြစ်တယ်နော်ကိုသူများတွေပြောတဲ့ချိန်မှာအကုန်လုံးကကိုမိုက်ကိုကိုမောင်မောင်ပြောတဲ့ကိုတန်းနေပိတ်ထားဆိုပိတ်ထားတကောမှဝင်မပြောဘူးဒီလားမိမလို့မိမရပြောတယ်ဆိုပြောမှာဆိုလို့ကိုလက်ရောက်လိုက်တော့ဟင်းဟလာဒီတော့ဒီတွေဖြစ်နေတဲ့လမ်းစဉ်တွေနဲ့ပတ်သက်ပြီးတော့ဟုတ်လားဒေါန်ဆန်းစုကြည်ကိုရန်စားပြီးဒီလိုမျိုးမထောက်ခံဘူးဆိုတာထိုင်းနိုင်ငံသားဝန်ကြီးတယောက်အနေနဲ့လိန်စရာလားဟုတ်လားနေရှင်သတင်းဌာနကနေပြောသွားတာအဲ့ဒီသတင်းဌာနကမဟုတ်တာပြောလို့ရှင်တရားစွဲလို့ရတယ်ဆိုတာသိတာဟင်ဒီလားမဟုတ်တာတွေပြောလို့မရဘူးစကားတွေတော့အများကြီးမပြောချင်ဘူးမှန်တာကိုပြောတာအဲ့လားသူကတရားစွဲမှလည်းမပြောဘူးဒီကလားမဒီကလားမလေးစာမတတ်ပေမတတ်ကလားမပြောရင်လည်းနာအောင်မယ်တရားစွဲပိုင်မရှိတယ်ညီမရေနော်ကလားမသူများစကားပြောလို့ရှိရင် तू ကလားမနင့်စကားပိတ်ထားကလားမနင့်မဟုတ်ပါဘူး तू များပောက်ကွဲအောင်လုပ်တယ်ကွာမစင်းစားကြည့် तू များပြောရင် तू များအပြစ်ပြောအောင်မယ်ဟာလာဒီတော့မှတာနိုင်ငံသားဝင်ကြီးတရားဝင်နေနဲ့ဟာလာလိန်လဲညာမှုနဲ့တရားဆွဲတာတော့မှတိတာဒီဝင်ကြီးချုပ်အဆင့်အမဟုတ်တနိုင်ငံလုံးမှထိတာတိတာဒီဥပဒေတွေရောနားလဲတာထိုင်းနိုင်ငံမှာဥပဒေနဲ့နေတာကြလားထိုင်းနိုင်ငံဆိုတာနင်တို့လှုပ်ချင်သလိုလှုပ်လို့ရတဲ့နေရာရှိသလိုလှုပ်ချင်သလိုလှုပ်လို့မရတဲ့နေရာတွေရှိတယ်။ဒါတော့ဒါတွေနင်တို့အသည့်တရားတွေထိုင်းနိုင်ငံမှာနေပြီးတော့ထမင်းစားတဲ့ရေတောက်တဲ့ဘတ်လှုပ်တဲ့ဒါတွေပဲသိမနေနဲ့စာဖတ်ကြလားသူ့နိုင်ငံဥပဒေကိုလေ့လာလိုက်စားပြီးလို့ရှင်သူများကိုလိုက်တိုက်ခိုက်အဲ့ဒါရတယ်။အေးငါအများကြီးတော့မပြောလို့ငါဒီလောက်ပဲတိုးတိုးပဲပြောမယ်။ဘာလို့လဲကိုပြောတာတွေအမှားပါဆိုရင်သိမကောင်းလို့ဟုတ်ပါပြီနေလင်းရင်ဒီလေးပြောပါအောင်โอเคจนเอ้ใหม่ปูด่าတော့บาပြောခဲ့လဲဆိုတော့เอ้ดอนซันสุจิกูได้ကျွန်တော်တို့มาလဲအများကြီးတက်တည်ရှိတယ်ဗောเนาะบาပြောခဲ့တယ်ဆိုတော့သူอ่ะ3ချက်ပဲပြောว่าได้อ่ะတိล่ะအများကြီးမပြောပါဘူး3ချက်ပဲပြောว่าได้အဲ့ဒါလဲဗီဒီယိုကြည့်ချင်တယ်ဆိုရင်ကျွန်တော်ဖီချီอ่ะကျွန်တော်တောင်းကြည့်ပြင်မယ်ကျွန်တော်တက်ဟိုဟာဒီမှာဒီကျွန်တော်ဖီมาဆိုရင်အများကြီးရှိတယ်เนาะတက်တည်တက်ကရအများကြီးရှိบาပြောခဲ့လဲဆိုတော့ตัวท้ายวินจีเจ้าก็เปาะแก่ดาก็ปฐมาตะแจกก็ดีโลอแจ้ผัดดิกูดูลงว่ากัดกั่วเด้ปอนเนาะตะแจกเป็นอัญญูจีอซูยาโหดีโลမျိုးป่องแซမျိုးซื่อเองแหละตัวลงว่ากั่นกั่วเด้ตัวนอกต้องตะแจกก็จ่ารอตัวอาลงหนิๆหน่ายๆเนี่ยสิดีโลမျိုးจีซันนี่ปอนเนาะโหสิตาอีเลยไม่ตีอ่ะหูผัดเลยไม่ตีอ่ะดีผัดเลยไม่ตีอ่ะနောက်ပိတ်ဆုံးသူပြောခဲ့ว่าสาย้วบปอมาบอบินี่ฉายีไล่อ่ะถ้าอธิยောက်ซုံးเบ้สู้ยตูอ่ะပြောตัวเลยเนาะပြောแม้สู้ยเนาะงิ้งจันยีบ่เปียงิ้งจันยีแลนซินเนี่ยตั้วดาปูပြီးတော့ထိရောက်တယ်ဆိုပြီးတော့ဒီไลน์ปออ่ะนี่โหงิ้งจันยีแลนซินเนี่ยตั้วแม้สู้ยปูပြီးထိရောက်တယ်လို့ดอโหเมซูอ่ะပြောခဲ့တယ်เนาะอะเราไม่ยอมยินไล่ฉายีဖြတ်ကြည့်เนาะရှိတယ်ပြောခဲ့တဲ့စကားကြီးကနော်မပြောခဲ့ဘူးမဟုတ်ဘူးပြောခဲ့တယ်ဗီဒီယိုကြီးနဲ့ဟိုထွက်လာတာနော်အဲ့ဒါကိုမယုံရင်လိုက်ချကြည့်ပါနော်အများကြီးရှိတယ်ကျွန်တော်လည်းပြိုင်နေမငင်းချင်းဘူးနော်လိုက်ချကြည့်ဖက်ကြည့်တည်င်းနေမှာတော်တော်များများတက်တယ်နော်မတွေ့တော့ဘူးမတွေ့တော့အမေပေးတယ်အမေပေးတယ်ဆိုတဲ့နေကိုပြောပါဦးအမေပေးတဲ့အခုမင်းကပါကျွန်တော်နားထောင်နေနားထောင်ပြင်ပြောင်းအဲ့ဒီဗီဒီယိုလေးပြင်ပြောင်းဟုတ်ဟုတ်ပြီပါနော်နားထောင်နေဟုတ်ပြီရောကျေးဇူးတင်ပါကဲညီမလေးမပြောရင်ညီမလေးပြောလိုက်ရပြောပါအေးညီမလေးဘလို့လို့အုံပြောစင်တာအောက်ကညီမလေးအောက်ကညီမလေးလုံးဝမပြောနဲ့ညီမလေးညီမလေးရက်လိုက်နော်ဟုတ်ပြီနောက်တစ်ချက်ဒုတိယတစ်ချက်ပြောစင်တာကခုနကတော့ပြောသွားတယ်ဟိုနေလင်းဆိုတဲ့ကလေးဟိုအပူရင်ရှောက်မပြောနဲ့
กูตั้งใจพิจารณาหามีอุเบกพิจารณาในงานใจวันจีมายิ่งใช้ยินดีแล้วเนี่ยไม่รู้ตัวจะรู้เบิดเอาองศาสุจียี่ท่าเลยเบิดตัดเห็นท่านะติจ้าหามาไม่ถูกได้บุญโอเคเนาะเนาะแก้ไล่ในโน้ตพิวาวอ่าตัดเห็นท่านะสุรากากูก้าเลยตัดเห็นท่านะเลยโอเคนอกจากจะพิจารณาที่เอาก็กูตั้งใจพิจารณาเลยอันยูจีเนี่ย PDF ที่ดีอเมริกาก็ลงว่าไม่ติดบาบูลูกตัวก็พิจารณาละโอเคแม่เน่มติบุอเมซุดีอานาเทไลปีมาตุกูนิลันปองซงเนเตยาซวยทาปีมาทาวเนยอกนี่เดอฉิงจามาดิอเมียวตาญีญ่วยยีอซูยายีปอลาดาเลไรท์แม่เน่ดองซันสุจิมติบุเนาะลงว่ามาปัดเตพุแม่เน่บาโลเลอะกูอเมียวตาญีญ่วยยีอซูยาซอราเฟเดอรัลเดโมคราซีโอตวาราเฟเดอรัลเดโมคราซีซอราบาเลติยิงกูตั่นเซนเนกูณีลินลาเปียวเปียFederal democracy ဆိုတာတည်လာပေါ့ဟုတ်လားဟုတ်ပါပြီအဲ့ဒါလည်းမေးနေတာအဲ့ဒါလည်းမေးနေတာနော်အာ Federal ဟုတ်ပြီတကယ်လို့တည်လို့ရှင်တကယ်လို့တည်လို့ရှင်ဟောဘာတွေပြောမှလဲဟိုတခါတော့လို့ပဲဝိပဿနာ၄ပါးအောင်မေးပြီတည်ရင်ကိုတန်းစီကိုတွေ့တန်းယူသေးပါမယ်၄သားပဲနောက်တွေ့တဲ့အပေါ်မှာဆဲနေတဲ့ပုံစံမျိုးနဲ့မမေးပါနဲ့တိတ်စကားတွေရှေရှေဝူးဝူးမဟုတ်ဘူးမဟုတ်ဘူးလေအရင်တခါတော့လည်းဟိုဝိပဿနာ၄ပါးအောင်မေးပြီတန်းစီလည်းဖြေလည်းဖြေတော့နောက်တွေ့တိုင်းဆဲနေတော့လားဖြေနိုင်လားမဖြေနိုင်ဘူးလားပဲမေးလိုက်ကိုမမဖြေနိုင်ဘူးမဖြေနိုင်ဘူးမဖြေနိုင်ဘူးမဖြေနိုင်လို့မဖြေနိုင်လို့ရှင်းလားမဖြေနိုင်လို့ကဲ Federal နဲ့ Democracy Federalism ကိုညီမလေးကဘယ်လိုနားလည်ထားလဲပြောပါဦးညီမလေးရောဖြေနိုင်လားဖြေပါဦးကျွန်တော်လည်းကျွန်တော်ကကိုနေလင်းကိုပြောတာကိုနေလင်းကဘာလို့ချလိုက်တာလဲကိုမမလူကလဲလို့ပါနောက်မှတယောက်တောင်းတက်ထားလို့လူတွေအားလုံးလှည့်ပေးတာပါနော်အာမင်းလာပါဗျာဆက်ပြီးလက်ပတ်သက်ပြီးကျွန်တော်ရှင်းခဏညီလေးခဏအခုမဆုံးနဲ့လေဆုံးနဲ့ပြောချင်ကိုမမဆုံးနဲ့လေနော်ပိတ်ထားဟုတ်ပြီညီမလေးနားလည်ထားတဲ့ဖက်ဒရယ်ကိုဖက်ဒရယ်လေးတက်ခဲ့တာဆိုတာကအပေါ်တက်ခဲ့တယ်ဆိုတာဒီအောက်ကညီမလေးကိုပြောချင်တာညီမလေးပိတ်မငင်းနဲ့ဒီစကားကိုထုတ်ပြန်နေဆိုရင်မှန်တယ်ဘာလို့လဲအမားတို့တွားနေတဲ့အမျိုးသားညီညွတ်ရေးအစိုးရသည် Federal Democracy တောင်တန်းဒေသကမ်းရိုးတန်းဒေသမြေပြတ်ဒေသဘယ်လို Federal ပါဘယ်လို Federal လဲကိုမမဘယ်လို Federal ပြောပါ Federal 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 ပါ Federal ဘယ်လို Federal လဲပြေးလိုက်ပါအလဲပြေးလိုက်ပါဆိုဟုတ်လားသိချာပြောပါစေအဲ့ငါတို့ကိုယ်တိုင်လည်းမပြီးပါဘူးဒါကြတော့နည်းနည်းအခုတို့ဘက်ကကိစ္စရမယ်နော်ကဲညီမလေးပြောဟုတ်ပြီကဲမင်းပြောပြောပါဟုတ်ကညီမလေး Federal ကိုသွားတယ်အထက်ကဟုတ်ပြီညီမလေးသွားတယ်ဟုတ်ပြီအခုမေးချင်တာကလေမလေးတို့ဖက်ဒရယ်ကိုသူများအောင်မေးရတယ်ဒီမလေးကိုလည်းဖြေရမယ်ဖြေရမယ်တော့ညီမလေးဖြေပါဟုတ်ပြီနားထောင်နားထောင်ကိုမောင်မောင်ညီမလေးအမားတို့သွားနေတဲ့လမ်းကြောင်းကဒီလိုသွားတာအမေစုအဲဒီအနာထိန်ပြီးမှအမေစုထုတ်ပြန်တယ်ဆိုတော့မှန်တယ်အမားတို့ကသူတို့မသိဘူးမှန်တယ်ဟုတ်ပြီအမားတို့သွားတဲ့ဒီ Federal Democracy Federal Power Sharing Power Sharing ဆိုတာဘဟုအစိုးရနဲ့ပြည်နယ်အစိုးရကိုအာဏာခွဲဝေတုံးဆွဲတာโอเคเนาะอาณาคွဲหวยต้งซ้วยล่ะอาณาคွဲหวยต้งซ้วยล่ะဆိုတာကဘာကိုပြောတာလဲကျွန်တော်အမတို့ဒီမြေပြန့်ဒေတာတောင်တန်းဒေတာခုနကအမပြောသွားတဲ့ကံယူတန်းဒေတာဒန်းတူညီမြအခွန်ရေးအတွက်เนาะဒီဒန်းတူညီမြအခွန်ရေးတဲ့အတွက်အဲအာဏာကိုခွဲหวยต้งပြီးမှအလွှာတစ်ခုတည်းလူတစုတစ်ယောက်တည်းပါတီတစ်ခုတည်းအဖွဲတဖွဲတည်းရဲ့လူတဦးတယောက်ထဲမှာပဲအာဏာတွေကိုပုံထားတာမဟုတ်ဖဲနဲ့နော်ဘ ਹੁ အစိုးရပြည်နယ်အစိုးရကိုအာဏာခွဲဝေပြီးမှအာဏာကိုခွဲဝေပိုင်းခြားပြီးမှဒန်းတူညီမျှရေးအတွက်သွားတာနော်ဖက်ဒရယ်စနစ်နော်ဟုတ်ပြီအမားတို့ဒီမိုကရေစီဒီမိုကရေစီကြတော့အမားတို့ကဥပဒေပြုရေးလွှတ်တော့အုပ်ချုပ်ရေးဆိုတဲ့အစိုးရယုံတရားစီရင်ရေးဆိုတဲ့တရားယုံနေနော်ဒီတရားရုံးနေဟာအချင်းချင်းပြန်လန်ထိန်းចောင်းပြီးမှအာနာမန်တိုင်တစ်ခုတည်းကိုပဲနော်ဒီပြည်သူနဲ့အဲဒီအာနာဒီပြည်သူနဲ့ပေါ့နော်ဒီပြည်သူနဲ့ဒီရဲ့ဟိုဟိုအစိုးရနဲ့နော်ဒန်းဘယ်လိုပြောမလဲအာနာတွေကိုခွဲဝေပြီးမှဒီလူတဦးတယောက်ချင်းဒီရဲ့ဟိုဥပဒေပြုရေးလွတ်တော်ဆိုတဲ့နေရာတွေအုပ်ချုပ်ရေးဆိုတဲ့အမားတို့ဒီပြည်နယ်တွေမှာမြို့နယ်တွေမှာတိုင်းတွေမှာရှိတဲ့အုပ်ချုပ်ရေးရုံးနေနောက်တရားစီရင်ရေးဆိုတဲ့တရားရုံးနေမှာလူတဦးတယောက်ကအာဏာနဲ့ထိန်းထားပြီးလူတစုတစ်ဖွဲ့ကနေအာဏာနဲ့ထိန်းထားပြီးเนาะဟိုအလွှာတစ်ခုထဲမှာရှိတဲ့အာဏာကိုအသုံးချပြီးမှဒီလိုခဏလေးကောက်ပြီးမှအာဏာထိန်းတာတွေအာဏာသိမ်းတာတွေမဖြစ်အောင်เนาะဒီလိုစနစ်ကိုသွားကျင်တာ
เนาะอ้าวตัวนี้โอเคญาติมาได้เลยแต่ด้วยอ่ะอะไรမျိုးโอเคโหญาติมาနိုင်ငံเนี่ยปะทะပြီးတော့ခဏလေးတော့ခဏစောင့်မောင်ခဏလေးခဏလေးခဏလေးကတော့တော့မယ်။ငါကလမ်းလဲနေတယ်။သူတို့မေးတဲ့မေးကတော့တားလဲနေတယ်။မဟုတ်ဘူး။သူပြောတက်လာအများကမေးနေတဲ့အကိစ္စမဟုတ်ငါမေးမယ်ကွာ။ခဏလေး။မမငါမေးမယ်ငါကလေးပဲ။ဒီမှာလည်းလမ်းလဲတက်လာပြီးပြီးတာငါတို့လည်းမေးရမလို့ပြရမယ်။မိုက်ရိုင်းလွန်းလို့ဟိုတနေ့ကခင်ဗျားမိုက်ရိုင်းထားတာ။အေးဟဲ့ကောင်းမကောင်းမစောင့်နေလားတက်မတော့နဲ့ကောင်းမစောင့်နေလားတက်မတော့နဲ့။ကြားတယ်နော်။ဖေလိုမစောင့်စီတောင်းနေကြလားဖေလိုမဖားတယ်မ။ဒီနဲ့စူပေးမဖေလိုမ။အဲ့ဒါအကြမ်းမကောင်းလေကွာတဲတယ်လေမဟုတ်ဘူးမဟုတ်ဘူးအဲ့မှာငါတို့အကြောင်းတွေပြောပြောနေတာမင်းမသိလို့မင်းအကြောင်းငါအကြောင်းကိုဒီစားတယ်ဟုတ်တယ်ဟုတ်တယ်ငါတို့ဝိစောကားနဲ့ဒီဖာတယ်မကဩဟောဒီပါသူပြောပါသူကလည်းအခု तू ပြောတာလေးကလည်းသူစကားကောင်းကောင်းပြောခဲ့ပြီးတယ်နော်မင်းမလိုက်မှာပါငါလိုက်မှာလိုက်ငါစကားကောင်းကောင်းပြောတယ်ဒီစောက်ဖေလိုမဖာတယ်မခလေးလေးရောက်အမေလင်းမီလင်းမရှိတဲ့မဟုတ်ဆိုမဖေလိုမတော့မင်းစကားပြောကြည့်ပြောတော့ဖေလိုမငါအမဲအကောက်သူနဲ့မင်းတို့ဒီမှာရှိနေတယ်နော်နော်နော်ကဲကဲကဲအားရမစကားပြောကြည့်ပြောနော်မင်းရုပ်ရည်နဲ့မင်းဟုတ်နေနဲ့မင်းလင်ရမရုပ်မို့လီအသူပဲရမှာဖေလိုမမင်းကရရင်မတော့ဘူးလောက်စီရသူလည်းစဉ်းစားပါဘူးနော်ကဲစစ်ခွေးမုန်းသူမင်္ဂလာပါကဲမင်းတောင်းတက်ထားတယ်တနာသူပြောရလဲတော်တော်များကောင်းပါတယ်နော်ဒါမဲ့ကိုလိုနိုင်ဒုနိုင်ငံနေနဲ့ဖက်ဒရယ်ကိုဖက်ဒရယ်သွားဖို့အတွက်ကအခက်အခဲတွေဘာကြောင့်ဖြစ်နေလဲဆိုတော့ဒါနော်ဖက်ဒရယ်ကဒီလိုဒီလိုရှိတာအဖြူနဲ့မဲရတာလူတိုင်းပြောတတ်ပါတယ်ဒါပေမဲ့တို့မြန်မာနိုင်ငံကဖက်ဒရယ်ကိုသွားဖို့အတွက်ကဘာကြောင့်အခက်အခဲတွေဖြစ်နေလဲနော်ဘာကြောင့်မို့လို့တို့မြန်မာနိုင်ငံကြီးကဖက်ဒရယ်ကိုမရောက်နိုင်တာလဲနော်ဘယ်ဟာတွေအခက်အခဲတွေလဲဒါတွေကြတော့ဟိုဖက်ဒရယ်ဆိုလို့ရှိရင်တည်ချင်ဖက်ဒရယ်စောက်သွားလာဟာတိတ်မှန်တာပေါ့ဒါကြီးတိတ်ကောင်းတော့မြန်မာပြည်မှာထည့်ပေးလိုက်တိတ်ကောင်းတာပေါ့အားလုံးလည်းလူချင်တာပေါ့ဒါပေမဲ့ဘာကြောင့်မို့လဲလူတွေကမြန်မာနိုင်ငံမှာလက်မခံနိုင်တဲ့အတိုင်းအတာမျိုးတွေဖြစ်နေကြလေ။ဒါတို့ကမိခုနဲ့ပြန်ပြီးရတာမဟုတ်လား။ဓမ္မနဲ့အာဓမ္မလောက်သိကျင်တော့မင်းတို့ channel လိုက်မှသွားနာတာ။အကိုတို့လိုက်ကြတာအဲ့လိုမျိုးမဟုတ်ဘူး။ဓမ္မဘာကြောင့်ဖြစ်ရလဲဆိုတော့ကာကနနာကတတ်ချင်း။အာဓမ္မဘာကြောင့်ဖြစ်ရလဲ။ဓမ္မအာဓမ္မပဲရှိလို့ရှိရင်မြန်မာဒီမှာလည်းစနစ်တည်သူကမှလည်းစနစ်တည်သူ။ဒါပေမဲ့တော့ဓမ္မဘာကြောင့်ဖြစ်ရလဲ။အာဓမ္မဘာကြောင့်ဖြစ်ရလဲဆိုတော့သုံးသပ်ဖို့ကြတော့ခက်ခဲလို့။ဒါမျိုးလုပ်ဖို့ဆိုရင်တော့ဒီ like ကဒီဒါမျိုးတွေဒါမျိုးတွေအတွက်ပါနော်။ဆိုတော့သူပြောတဲ့ federalism เนาะဟုတ်တော့မြန်မာလည်းဟိုပါပါတယ်ဟုတ်ပါတယ်เนาะအဲ့တို့မြန်မာပြည်အတွက်ကြတော့ဘယ်နေရာတွေမှာခက်ခဲနေလဲဒါလေးတိကထားပါเนาะတောင်းဆိုမှုတွေမှာဘာတွေကလွဲနေလဲဒါတွေကြတော့သိဖို့ကြတော့ဟိုတော်တော်လေးနဲ့ဆိုင်လာမယ်လို့ထင်တယ်ကဲစစ်ခွင်းပုံးသူမင်းကမပြောဘူးဟေးဆိုလို့ရှိရင်တော့ကဲကောင်းအောင်ဆိုရင်မင်းပြန်ပြောပါဦးဟုတ် तू ပြောရတာ federal ကလည်း तू ပြော power sharing လို့ပြောတော့ theory မို့ तू ပဋိဒါရတွေပါငါတို့ပြောလိုက် तू သိထားတဲ့ federal လောက်ငါတို့အဲ့ဒီတလောက်ပဲရှိတယ် federal လမ်းစဉ်ကိုတကယ်သွားမယ်ဆိုရင်ငါတို့မှာမိတဘောတူရမယ် update ရှိတယ်ဒီနဲ့အစိုးရကိုပိုင်းဥပဒေပါရေးဆွဲရမယ်လူတစ်ဦးတစ်ခုမှအဟံပုံထုတ်မှုဆိုတာကင်လွဲတာမဟုတ်ဘူးမင်းနဲ့ तू ပြောတာလည်းမင်းနဲ့မားတယ်လို့ပြောတာမဟုတ်ဘူး तू ကပြောနေတာကတိဟိုဟိုစစ်တောက်သူတို့ပြောနေတာအမှန်နဲ့သူတို့ energy မှာကိုတိုင်ကမင်းဒေါအောင်စောင့်ကြည့်ကိုမင်းဒုတိယရဲ့စံနှံမပါပဲမင်းကနိုင်ငံတော်တိုင်မင်းကခတ်အပ်ထားတာအောက်မင်းလုပ်လို့မရဘူးကွာအဲ့ဒါကြီးကမင်းတို့ထက်ပြောရအောင်မယ်မင်းတို့ဒီဘက်ကပစအမျိုးမျိုးတက်လာမယ်တနည်းမှာအမေရိကန်နိုင်ငံမှာဟိုအတိရမဟုတ်လားမင်းဟိုတဘာဘွားရိတ်တာဆရာတော်သွားတာမင်းကားမှာလက်ရိုက်ပြီးတော့ဒီမှာလက်ညှိုးထိုးပြီးဂျိုင်းဆိုင်တဲ့ဂျိုင်းဆိုင်အဖွဲ့တွေမင်းတို့တွေငါလူလိုသူလိုဆက်ဆံနေတာသိလားညီကိုမောင်နှမတပွဲလူမင်းတို့ငါလေးလေးစားစားနဲ့သိလားတကားကောင်ပြောမင်းတို့ကငါတို့အနောက်မှာကြိုက်ရင်လေမင်းတို့စောက်တင်နေပြောမမောင်ကဒီကောင်ဘာဖြစ်တဲ့အလကားကောင်ပါမောင်စုဆိုတာဘာကောင်မင်းတို့စောက်အန်ယူဂျီကမင်းတို့လက်ညှိုးသုံးယောက်ထောင်းတာဖင်ရတဲ့အဖွဲ့တွေငါတို့ဗတ်စကားမင်းတခါပြောနိုင်ခဲ့လို့လေငါပြောရရှိရှိနေမင်းစိတ်မတုံနဲ့တော့ငါလိုက်မှာတက်လာတယ်မင်းတို့ကောင်တွေကတက်လာပြီငါကူတနေ့ကြော်ပြီကွာတက်လာတိုင်းမင်းခုနေမင်းတဲ့တက်လာတိုင်းမင်းကိုငါတို့မင်းတို့ဒီကောင်မဖြစ်နိုင်ဘူးဆိုဆဲပြီးတယ်ကွာမင်းစဉ်းစားကြည့်ကွာဒါမှမင်းတို့ဒီမိုကရေစီကွာအာပြောတော့လူခွေလူချင်းသားနိုင်ငံတော်အခွင့်အရေးနိုင်ငံကိုမင်းတို့ဘယ်နဲ့ကစောက်စဗရပြားပေးခဲ့ဘူးလဲအခုငွေကမင်းစားဖြည့်စမ်းရအောင်မင်းတို့နိုင်ငံတော်သိုးသိစီတော့မင်းကဘီနီယာမအသုံးမချခဲ့တာမင်းတို့မြန်မာပြည်သူတွေဒီမိုကရေစီကြတော့မင်းတို့လိုချင်တယ်ဟမ်မင်းတို့မှဟိုဘာလဲလက်ချော့မသိမဲမင်းတို့ဒီနေ့ကသိတယ်မဟုတ်လားမင်းတို့ PDA တွေမြမြသေးလေ NUG ကခွက်ခောက်တဲ့ကောင်တွေကသမင်းမြမြဝါလေအခုတိုင်းရင်းသားတွေကသဘောပေါက်သွားပြီမင်းတို့ကိုဘာလုပ်လဲဆိုတော့မင်းတို့ကိုသူတို့ပြည်နယ်မှာတိုင်းသူတို့ပြည်နယ်ပြာချမှာဆိုတော့အခုမင်းတို့အဲ့ဒီ stock ဟိုဒီနေ့ကိုပို့နေပြီမဟုတ်ဘကူဂျိုးမားတော့ပဲပို့နေပြီအဲ့ဗမာထုမှထုတာနဲ့ဘာဖြစ်လာမလဲဆိုရင်အဲ့ဒီမှာ NUG ကတောင်းဆလို့အတွက်ပို့လွယ်သွားပြီတွေ့လားကျမတို့ပြည်သူကိုတတ်တယ်။ဟောမှာကြုံမှုထုတ်ဆိုတဲ့ကောင်ကလည်းငုံအောင်မှန်တယ်ကပ္ပကုလသမဂ္ဂမှာအဲ့မှာ
ดูดิโอตับบาร์เนี่ยพันยาสุดเลยโอ้แม่อ่ะมีนู่นยังสุดจีเอ็นยูจีสุดเลยนี่ยามานายมามีมุมมาแต่เนี่ยเลวีจะว่ายังไงเฮ้ยกูรับไปเสร็จแล้วไปมาช่วยกูมาพิมพ์มีนู่นเล็กขนาดเอ้ยมาหกสูตรยูโรก็ยูโรนี่เราก็เสด็จอาณาติกูมีอุปยานตั้มอ่ะเนาะไอ้ปีนี้ไอ้รู้งัดหน้าเลยกูจีสานาเลยยี่ลู่รู้ยามารู้อารมณ์น่าเลยว่างานมีเปล่าเลยเช็ดทับยาจันทร์อารมณ์เลยน่าเลยตัวคือ PDF ก็เล็กขนาดนั้นจำหาชาวจำหาอารมณ์เนาะเออพี่ลูกชิ้นแต่จำหาต้องรู้ว่าจำหาเด่นเด็ดกว่าเนาะไอ้มาโก้รู้มาเล็กขนาดเลยไอ้รู้ที่ใจน่าดีกันเลยสนาตั้งยี่มีประโยชน์ตัวสูงชิ้น PDF ก็เล็กขนาดเนาะว่าจะเอาเลยสุดเจ้าตัวตัวตัวนี้ลูกชิ้นน่าขยันไหมมีอยู่ที่เนี่ยปองรู้ท้องขยันไหมว่าอย่างนี้ไหมไอ้รู้ที่ลูกมีอยู่ที่ยาจ้าไหมยี่ปีเนาะไอ้ใจหนามีมาตัวสิมาเลยแล้วมาขันรัวมาเก่าแล้วขันรัวแล้วมาเก่าทีนี้ทีนี้รอตัวปีเนี่ยมามาท้าเพี้ยนเนี่ยดีปีดีเอฟดีอารมณ์โอ้แม่สาวปูเรนี่เนี่ยดีปกุยมาปกุยมามาตัวใหญ่ดีจำหาตัวชีดีแล้วว่าล่ะจำหาโตละไอ้ดีก่อนลงปูไม่สุดเลยขาจ้ารอเสร็จแต่ก็เลยปูวิจิตรเก่าตอนนี้ปูเนี่ยมีผิดไหมว่าอันนี้ตัวจีป้าเจ้าเลยสับปกุยมาสุดยาสุดวิจิตรปกุยมามากุมยืนเนี่ยโอ้หนูบอกความว่าสุดโต้คู่เลยคุณยืนนี่สุดยามาในงานอีกคู่นึงโต้งน้องลงไหนในคุณยืนนี่ก้าโต้คู่เราเบลคู่แล้วสุดจะกูยูมามาคู่กูยูมามาคู่เราคุยที่ตัวป้าจ้าเลยกูยูมาก้าเราว่าตู้กูเฉลี่ยเฉลี่ยลุยอะไรเนี่ยใช่ไหมเฉลี่ยเฉลี่ยลุยเนี่ยเราสู้ไปเราคุณยืนนี่กูสวยสายอยู่ไหมทำไมงั้นเราเส้นอะไรกันเราถ่ายตายอยู่ไหมใช่ไหมไอ้เราเกี่ยวยุ่ยด่าตะกี้นี่มีประโยชน์หรือไม่ดีปีดีเอฟดีกูเกี่ยนอยู่ว่าตัวลูกสิมาเลยมันแล้วมันแข็งเนี่ยเหรอปกูยูมาปูไหมจะมาหาดาวมูรุเนาะดีกันยูเป็นรูปแบบเช่นอ่ะปกูแบบการวันเนาะปกูจะมาโตมั้งไอ้แบบเช่นมาชิมเช่นนั้นละจะมาอ่ะเช่าอะไรแบบเช่นมาเนาะไอ้ที่แบบเช่าปูไหมให้สุดที่เนาะปีดีเอฟก็ติดเอาท้องขนาดบัวยาวนั่นแหละเช่นนี้ใช่เออกินอะไรเลวมีเช่นนั้นเนาะเอาไปเอาไปที่นี่ตัดเดียวก็ยามมาแล้วกูสวยทับอีกกูก็ยามมาแล้วตรู้กูเล่าจริงๆแล้วเราไม่ยาวก็ยาวเราสวยสิไลบีก็ยามมาเสียแต่ยานี่เลยอะไรมา KDF รูปาร์ยาโรสุเรกเอาเลยกูยิงนี่บีกูมาเชื่อเลยโอ้ก็เชื่อเลยอัติจุลัยมาเชื่อมาแล้วเพียงยาโรสุบงนั่นจีตัดเจลัยเดียกูก็บาลเลสุยูก้าเวลกูอารมณ์สิ่งพี่บีอันนั้นตัวมังอ่ะมาเจ้าจิ้วเนาะยี่บีมังอ่ะปูนี่ดัดเต็มใจเลยเนี่ยมีเรื่องเนี่ยจูบะจูบะเลยไม่ได้ละมิโน่ไหนนี่พี่เจ้าเนี่ยนะพี่มาเลยมิโน่ขนาดที่อาบอยู่ชิดชิดเนี่ยมันจูบุลูชิดชิดที่นี่ลามเจ้าเนี่ยชิดชิดก็คู่สาลุยอะไรกว่าไอ้ที่คิดจีมาเลี้ยงนุยอะไรตีละพอพี่ตัวไอ้ที่ว่าอินเทอร์เน็ตคิมฮาวบูอากูว่าชูเชียมีเดียคีมิโน่เลี้ยงสาลุไม่ยาเราไม่มาบีดูดีกูเลี้ยงสาลุไม่ยาเราบูเจ้าเนี่ยมิโน่ท่านเองอะมาจีกูชิ้นชั้นในจาระเว้ยมิโน่จีโร่ถ้าชูเชียมีเดียคีลูกโคเร่นั่นแหละไปนี่เนาะแต่เนี่ยกูตั้งหัวเล็บไปเลยกูอะไรไปเบี้ยวเบี้ยวสาวเนี่ยใจก่อนยี่เดียวอ่านอะไรติดจังฮะล่ะกูน่าดูเบี้ยวเลยอะไรพัดเวสเลยล้านสิเนี่ยพัดเดียวล่ะตุรุรียาปฐมาดิฉันก็ร่าตุรุปะก็ล้านสิเนี่ยโอ้เวตุรุอ่ะลู่ลู่เบี้ยวเนี่ยแต่แกเราดีพัดเวสบีรังดูสนิสระเราดูสาเรมาพัดหาตะลูกเปลี่ยนเบี้ยว